ဒါလေးကဒီနေ့စိတ်နဲ့အာယုံခွဲပုံရဲ့ဒီအာယုံပြောင်းထားတာမဟုတ်ပဲစိတ်ကိုတတိပြောင်းထားတယ်ဆိုတဲ့သဘောတရားလေးရေကိုရှင်းပြပေးပါမယ်ပထမဦးဆုံးဒီတရားစပြီးအထုတ်ပြီးဆိုရင်အဓိကစိတ်ကိုစောင့်ကြည့်မယ်ပေါ့နော်စိတ်ကိုစောင့်ကြည့်မယ်ဆိုရင်အရင်ဦးဆုံးစိတ်နဲ့အာယုံကိုညံနဲ့အရင်ပိုင်းခြားထားဖို့အရေးကြီးပါတယ်ဘလို့ပိုင်းချမလဲဆိုတော့အခြေခံအကြဆုံးကတော့ဒီ38ပါယူတော်ကစိတ်နဲ့အာယုံကိုညံနဲ့ပိုင်းချနိုင်ဖို့အတွက်အခြေခံအကြဆုံးလို့ပြောလို့ရတယ်လို့အလွယ်ဆုံးလို့လည်းပြောလို့ရတာပါနော်အဲဒီများသောအဖြစ်ယောဂီတွေကစိတ်နဲ့အာယုံကိုညံနဲ့အရင်မပိုင်းချဘဲနဲ့စိတ်ကိုစောင့်ကြည့်နေကြတာများတယ်အဲ့ဒီအတွက်ကြောင့်လေစိတ်ကိုစောင့်ကြည့်နေပြီမဲ့စိတ်ကိုမတွေးကြဘူးပေါ့နော်စိတ်ကိုစောင့်ကြည့်ပေမဲ့စိတ်ကိုမတွေးကြဘူးအာယုံတွေနောက်ပဲလိုင်းမိနေတယ်ဆိုတာဘာကြောင့်လဲဆိုရင်အာယုံနဲ့စိတ်ကိုညံနေအပိုင်းချထားသေးလို့အတိနဲ့အရင်ပေါ့နော်အတိနဲ့အရင်မပိုင်းချထားသေးတဲ့အတွက်ကြောင့်စိတ်ကိုစောင့်မကြည့်တတ်ကြသေးတာပါပထမဦးဆုံးအာယုံဆိုတာဘာလဲစိတ်ဆိုတာဘာလဲဆိုတာ38ပါးယူတော်ဘက်ကနေညံနဲ့ပိုင်းချလိုက်မယ်ဆိုရင်နောက်ဆုံးဒီတလောကလုံးကိုခြုံကြည့်လိုက်ရင်အာယုံနဲ့စိတ်ပဲရှိတယ်ဆိုတဲ့အထီးကိုအမြင်ကကြုံသွားပါတယ်။အဲဆိုရင်ပထမဦးဆုံးဒီအခန္ဓာ6ပါးပေါ့နော်။အခန္ဓာ6ပါးအနည်းနဲ့ပြောမယ်ဆိုရင်အခန္ဓာ6ပါးဆိုတာမျက်ကြည့်မျက်စိကြည့်နားကြည့်နှာခေါင်းကြည့်ရှာကြည့်ကိုယ်ကြည့်မနှောကြည့်ပါ။ဒီအကြည့်တဲ့ကလေးတွေကမယုံအနည်းနဲ့ဖြစ်ပေါ်နေတာမဟုတ်ဘူးပုံတတန်တွေလည်းမရှိဘူး။သူကဒီတရဆက်ဖောက်ပြင်ဖြစ်စီနေတဲ့သဘောတသက်ပဲပေါ့နော်။တရဆက်အစာတို့ကြီးချုပ်ဖြောင်းနေတယ်အကြည့်တက်လေးတသက်ပါပဲသူကအတိတ်ကပြုလုပ်ခဲ့တဲ့အဝိဇ္ဇာတနာကံသမုဒယအကြောင်းအတိတ်ပံ့ပိုးလိုက်တဲ့အတွက်ကြောင့်သာမရှိရာရှိလာပြီးချုပ်ဖြောင်းနေတယ်မဖြစ်ရာဖြစ်လာပြီးပြတ်နေတယ်သဘောဖြစ်သဘောပြတ်ကလေးတသက်ပါပဲမျက်စိအကြည့်ဆိုတာမြင်နေရတဲ့မျက်လုံးကြီးမဟုတ်ဘူးဒါအတွင်းထဲမှာဒီအစင်းနဲ့တွေ့ဆုံနိုင်တဲ့အစင်းပုံရိပ်ထင်နိုင်တဲ့အကြည့်တက်သဘောလေးပေါ့နော်ပုံတတန်ကြီးမဟုတ်ဘူးပုံတတန်ကြီးမပါဘူးငါတွေသူတွေမပါဘူးသူကမျက်စိတမိတ်သူ့ရဲ့တတန်ကမျက်စိတမိတ်ကာလာရဲ့ကလေး9000ကျော် 6000 ပုံတပုံလောက်ကလေးပဲကြာပါတယ်ဒီမှာနေဖြစ်ပြီးဒီမှာနေပြတ်နေတဲ့သဘောဖြစ်သဘောပြတ်လေးတသက်ပေါ့နော်ပြီးတော့ဒီနားကြည့်ဆိုရင်လည်းမြင်နေရတဲ့နေရွက်ကြီးမဟုတ်ဘူးအတွင်းထဲမှာအတန်အာယုံနဲ့တွေ့ဆုံနိုင်တဲ့အကြည့်တက်သဘောလေးပဲအကြည့်တဲ့သဘောလေးပဲပုံတတန်အနေနဲ့မဟုတ်ပဲတရစက်ဖြစ်ပြီးပြန်နေတယ်သူရဲ့လှုပ်ဆောင်ဒီအကြည့်တဲ့သဘောလေးတွေရဲ့လှုပ်ဆောင်ချက်ကသက်ဆိုင်ရာအာယုံနဲ့တွေ့ဆုံနိုင်တယ်သက်ဆိုင်ရာစိတ်တွေမှီပြီးဖြစ်နိုင်ပါတယ်ဥပမာမျက်စိအကြည့်ဆိုရင်အစင်းအာယုံနဲ့ပဲတွေ့ဆုံတာသူရဲ့တဘာဝလက္ခဏာပေါ့နော်မျက်စိအကြည့်ကအတန်အာယုံနဲ့မတွေ့ဆုံမှုအရာသာအာယုံအနံ့အာယုံတွေနဲ့မတွေ့ဆုံမှုမျက်စိအကြည့်ကအစင်းအာယုံနဲ့ပဲတွေ့ဆုံတယ်မျက်စိအကြည့်မှာမှီပြီးတော့မြင်စိတ်ပဲဖြစ်နိုင်ပါတယ်နာကြည့်ဆိုရင်လေနာကြည့်နဲ့တွေ့ဆုံနိုင်တာအတန်အာယုံနဲ့တွေ့ဆုံနိုင်တယ်နာကြည့်မှပြီးပြီးကြားစိတ်ပဲဖြစ်နိုင်ပါတယ်တကယ်တော့မျက်စိအကြည့်နဲ့တွေ့ဆုံတဲ့မျက်စိအကြည့်နဲ့တွေ့ဆုံနိုင်တာအစင်းအာယုံကိုပဲတွေ့ဆုံနိုင်နေဆိုတဲ့နေရာမှာတိထာမှာကဘဒုဘဝရီနဲ့တွေ့ဆုံတာမဟုတ်ဘူးပေါ့တကယ်တမ်းမျက်စိအကြည့်တက်လေးနဲ့တကယ်တွေ့ဆုံသွားတာအစင်းအာယုံတက်ကလေးပဲတွေ့ဆုံသွားတာပေါ့နော်အဲ့တော့ဒီမျက်စိအကြည့်နဲ့အစင်းအာယုံတက်ကလေးတွေ့ဆုံတဲ့အခါမှာမျက်စိအကြည့်မှာမှီပြီးပေါ်တဲ့မြင်စိတ်လေးရလေဒီမျက်စိအကြည့်နဲ့တွေ့ဆုံတဲ့ဒီအစင်းအာယုံတက်ကလေးကိုပဲသူကတည်တတ်တာပါတကယ်တမ်းသဘာဝကဆက်ဆချင်းမှာစင်ကြယ်တယ်ပေါ့နော်ဖြူစင်နဲ့စင်ကြယ်တယ်ပေါ့မျက်စိအကြည့်တက်မှာလေငကိုကလေးကစဖြစ်ကလေးကငါတွေသူတွေမပါဘူးပုံကိုယ်တွေတတ်တော်တွေမပါဘူးအတ္တဘောမဆောင်ဘူးအကြည့်တက်တဘောလေးတက်တက်ပဲသူရဲ့လှုပ်ဆောင်ချက်ကသူနဲ့တက်ဆိုင်ရာအာယုံနဲ့တွေ့ဆုံနိုင်တယ်တက်ဆိုင်ရာစိတ်မိပြီးဖြစ်နိုင်တယ်။ဘာနဲ့တွေ့ဆုံလဲဆိုရင်မျက်စိအကြည့်တက်ကအစင်းအာယုံနဲ့တွေ့ဆုံတာဘသူဘဝနဲ့တွေ့ဆုံတာမဟုတ်ဘူး။ကောင်းတာဆိုတာတွေနဲ့တွေ့ဆုံတာမဟုတ်ပဲနဲ့သူကအစင်းအာယုံတက်နဲ့ပဲတွေ့ဆုံနိုင်တာအစင်းအာယုံတက်နဲ့ပဲတွေ့ဆုံနိုင်တယ်လို့မျက်စိအကြည့်မှာမှီပြီးပေါ်တဲ့မြင်စိတ်လေးကလည်းဒီမျက်စိအကြည့်နဲ့တွေ့ဆုံတဲ့ဒီအစင်းအာယုံကလေးကိုပဲသူကတည်တတ်တာပါပြောရင်မြင်စိတ်ကလည်းစဖြစ်ကလေးကစင်ကြယ်တယ်လို့ပြောရမှာပါနော်စင်ကြယ်တယ်ဆိုတာဒီငါတွေသူတွေမပါဘူးပုံကိုယ်တွေတတ်သွားတွေမပါဘူးအတ္တသဘောမဆောင်ဘူးသူကဘသူပဲပါအနေနဲ့တည်တာလည်းမဟုတ်ဘူးမျက်စိအကြည့်နဲ့တွေ့ဆုံလာတဲ့အစင်းအာယုံလေးကိုပဲဒီအစင်းအာယုံအတိုင်းလေးပဲတည်တတ်တာပါနော်နည်းနည်းလေးချဲ့ပြောမယ်ဆိုရင်တော့တိတက်တယ်ဆိုတဲ့နေရာမှာနည်းနည်းချဲ့ပြောရင်တော့သ
ติมุเยนักเวมาคันซามุมัตตามุผู้เพียงเสียสมุรีปาเวมาเรคันซามุอันนี้เปียวเย่ญัสสีจีเนี่ยอเส้นเนี่ยတွေ့ဆုံလို့ဖြစ်ပေါ်လာတဲ့မြင်ခံတာလေးပေါ့เนาะမြင်ခံတာလေးမှာပါဝင်တဲ့ခံစားမှုသဘောကအကောင်အဆိုးအနေနဲ့ခံစားတာမဟုတ်ဘူးကြိုက်ချင်ကြိုက်ချင်ကြိုက်ချင်မကြိုက်ချင်မပါဘူးပေါ့เนาะဒီအစင်းအိုင်ကိုဒီအစင်းအိုင်အတိုင်းလေးပဲခံစားတတ်တဲ့သဘောပေါ့တွေ့ကြုံမှုတတ်တတ်လေးပဲပေါ့เนาะပြောရရင်တော့ဒီအကောင်အဆိုးမဟုတ်တဲ့ဥပိ္ပခာဝေဒနာလို့ပြောရမှာပေါ့เนาะအဲ့ဒီသဘောမျိုးလေးပါမှတ်သားမှုအနေနဲ့ပြောရမယ်ဆိုရင်လေအရင်ကမှတ်သားတတ်တဲ့သဘာဝလက္ခဏာရှိတဲ့သဘောလေးတင်ညက်ခန္ဓာသဘောလေးပေါ့နော်ခံစားမှုကဝေဒနာခန္ဓာမှတ်သားမှုကတင်ညက်ခန္ဓာပေါ့တင်ညက်ခန္ဓာသဘောလေးကလည်းငါးရီသူတွေမပါဘူးဝေဒနာခန္ဓာခံစားမှုသဘောလေးကလည်းငါးရီသူတွေမပါဘူးအကောင်းဆုံးခံစားတာမဟုတ်ဘူးတင်ညက်ခန္ဓာသဘောလေးကလည်းငါးရီသူတွေမပါဘူးအတ္တသဘောမဆောင်ဘူးသူကလည်းဒီမျက်စိအခြေအနေတွေ့ဆုံတဲ့အစင်းအာယုံလေးအပေါ်မှာဒီအာယုံအတိုင်းလေးပဲမှတ်သားတာပြောရရင်တော့ဓာတ်ပုံရိုက်တဲ့လိုမျိုးပေါ့ဘယ်သူပဲဝါအနေနဲ့မှတ်လိုက်တာမဟုတ်ဘူးကောင်းတာဆိုတာဒီအနေနဲ့မှတ်သားတာမဟုတ်ဘူးဒီအာယုံကိုဒီအာယုံအတိုင်းလေးပဲ record ယူတဲ့သဘောမျိုးလေးပဲ तू ကမှတ်လိုက်တာပေါ့နော် तू ကလည်းစင်ကြဲတယ်ပေါ့စားဖြစ်တဲ့အချိန်မှာပြီးရင်ပြုပြင်စီစောတတ်တဲ့သဘောသင်္ခါရခန္ဓာပြုပြင်စီစောတတ်တဲ့သဘောလေးကလည်းဒါဒီလိုအစီအကြီးနဲ့တွေ့ဆုံလာတဲ့အစဉ်အာယုံကိုခံစားဖို့မှတ်သားဖို့သိဖို့အတွက်ပြုပြင်စေစောယုံလေးပဲပြုပြင်စေစောတာပါပြုပြင်စေစောတက်တဲ့သဘောလေးတက်တဲ့အနေနဲ့သာဖြစ်ပေါ်လာတာပေါ့နော်အာဒီပြုပြင်စေစောတက်တဲ့သင်္ခါရခန္ဓာသဘောလေးရာလေစပြီးဖြစ်ပေါ်လာတဲ့အချိန်မှာစင်ကြယ်တယ်လို့ပြောရမှာပေါ့ငါတွေသူတွေမပါဘူးပုဂ္ဂိုလ်တွေတ attva တွေမပါဘူးအာဒီငါအနေနဲ့ပြုလို့အထုတ်တာလေမဟုတ်ဘူးပေါ့အဲ့ဒီအာယုံကိုမျက်စိချင်းနဲ့တွေ့ဆုံလာတဲ့အစင်းအာယုံကိုခံစားဖို့မှတ်သားဖို့သိဖို့အတွက်ပြုပြင်စေစောယုံပြုပြင်စေစောပြီးချုပ်သွားတာပေါ့နော်နောက်ဆုံးတစ်ခုကတော့သိမှုသဘောဝိညာဉ်နဲ့ခန္ဓာပါဒီအစင်းအာယုံမျက်စိချင်းနဲ့တွေ့ဆုံလာတဲ့ဒီအစင်းအာယုံအပေါ်မှာဒီအစင်းအာယုံအတိုင်းလေးပဲသူကလည်းသိတတ်တာပါဘယ်သူပဲဝါအနေနဲ့သိတာမဟုတ်ဘူးဟောကောင်းတာဆိုတာတွေအနေနဲ့ဥယင်တိုက်တာတွေအနေနဲ့သိတာမဟုတ်ဘူးပေါ့ဒီအာယုံကိုဒီအာယုံအတိုင်းလေးပဲသိတတ်တဲ့ဝိညာဉ်နဲ့ခန္ဓာသဘောလေးသိမှုသဘောလေးဟာစဖြစ်တဲ့အချိန်မှာငါတို့တွေပုံကိုယ်တွေတတ်တာတွေအနေနဲ့ဖြစ်ပေါ်လာတာမဟုတ်ဘူးဒီအစင်းအာယုံကိုဒီအစင်းအာယုံအတိုင်းလေးပဲသိတတ်တဲ့သဘာဝလက္ခဏာရှိတဲ့သဘောလေးတတ်တဲ့အနေနဲ့ဒါလေးဖြစ်ပေါ်လာတာပေါ့နော်ပြောရရင်သိမှုသဘောလေးစဖြစ်တဲ့အချိန်မှာစင်ကြဲတယ်ဘာတွေသူတွေမပါတယ်လို့ဘာတွေညာတွေတည်တာလည်းမဟုတ်ဘူးမျက်စိအကြည့်နဲ့တွေ့ဆုံတဲ့အစင်းအာယုံလေးကိုဒီအာယုံအတိုင်းလေးပဲတည်တတ်တဲ့သဘာဝလက္ခဏာရှိတဲ့သဘောလေးပေါ်လာတာပေါ့အဲ့တော့မျက်စိအကြည့်နဲ့တွေ့ဆုံမျက်စိအကြည့်နဲ့တွေ့ဆုံနိုင်တာကအစင်းအာယုံနဲ့တွေ့ဆုံနိုင်တယ်မျက်စိအကြည့်နဲ့အစင်းအာယုံဒီနှစ်ခုတွေ့ဆုံလိုက်တဲ့အခါမှာဖြစ်ပေါ်လာတဲ့ဉာဏ်ခန္ဓာလေးကမျက်စိအကြည့်နဲ့တွေ့ဆုံတဲ့အစင်းအာယုံကိုဒီအာယုံအတိုင်းလေးပဲခံစားမှတ်တာပြုပြင်စေစောပြီးတည်တတ်တဲ့သဘာဝလက္ခဏာတွေရှိတဲ့သဘောလေးတက်တက်အနေနဲ့ဒါလည်းမျက်စိအကြည့်မှာပြီးပြီးဖြစ်ပေါ်လာတဲ့အတွက်ကြောင့်ခန္ဓာ၅ပါးသဘောလို့ပြောပါတယ်သဘောခန္ဓာလို့ပြောလဲရတာပေါ့နော်ဘောင်းပေါ်ပေါင်းပြက်ခန္ဓာ၅ပါးသဘောလို့ပြောတာပါအဲ့တော့ဒီခန္ဓာမသဘောလေးဟာတကယ်တမ်းစဖြစ်တဲ့အချိန်မှာစင်ကြဲတယ်ပေါ့နော်စပေါ်တဲ့အချိန်မှာဟိုဖြူစင်နေပဲပြောရမှာပေါ့သူကဒီဘာရင်းညာတွေအနေနဲ့တည်တာမဟုတ်ဘူးကောင်းတာဆိုတာတွေအနေနဲ့ခံစားမှတ်တာပြုရင်စေစုံပြီးတည်နေတာမဟုတ်ပဲစဖြစ်တဲ့အချိန်မှာဒီမျက်စိအခြေနဲ့တွေ့ဆုံတဲ့မျက်စိအခြေနဲ့တွေ့ဆုံနိုင်တာကလည်းအစင်းအာယုံကိုပဲတွေ့ဆုံနိုင်တယ်လို့မြင်စိတ်ကလည်းမျက်စိအခြေမှာမိမိပေါ်တဲ့မျက်စိကလည်းမျက်စိချင်းနဲ့တွေ့ဆုံတဲ့အစင်းအာယုံလေးကိုပဲဒီအာယုံအတိုင်းလေးပဲခံစားမှတ်တာပြုရင်စေစောပြီးတည်တတ်တဲ့သဘာဝလက္ခဏာရှိတဲ့သဘောတသက်အနေနဲ့ဖြစ်ပေါ်လာရတယ်ပေါ့နော်နောက်တစ်ခုခြားစိတ်ကလည်းဒီလိုပဲဓာတ်ကြီးဆိုတာကမြင်ရတဲ့နှစ်ရွက်ကြီးမဟုတ်ဘူးအတွင်းထဲမှာအတန်အာယုံတက်နဲ့တွေ့ဆုံနိုင်တဲ့အကြည့်တက်သဘောလေးပေါ့နော်ပုံတန်တန်လေးမပါဘူးစာဖြစ်ကလေးကငါတွေသူတွေမပါဘူးအတ္တသဘောမဆောင်ဘူးအကြောင်းကြောင့်ဖြစ်ရတဲ့အကျိုးသဘောအနေနဲ့ဒါလည်းမရှိရာရှိလာရတယ်မဖြစ်ရာဖြစ်လာရတယ်ပေါ့နော်ဒီမရှိရာရှိလာတဲ့မဖြစ်ရာဖြစ်လာတဲ့ဒီနာအကြည့်တက်သဘောလေးနဲ့ဒါအတန်အာယုံတွေ့ဆုံတဲ့အခါမှာနာအကြည့်မှာပြီးပြီးကြားစိဖြစ်တယ်ပေါ့နော်ဒီနေရာမှာလည်းတကယ်တမ်းနာအကြည့်နဲ့တွေ့ဆုံနိုင်တယ်ဆိုတာအတန်အာယုံတက်နဲ့ပဲတွေ့ဆုံနိုင်တာပါပါတဲ့ညာတဲ့ရောက်ကြတဲ့မိမတဲ့ဘသူအတန်ပဲပါအတန်တွင်နဲ့
တွေးဆောင်တာမဟုတ်ဘူးနာကြည့်ရဲ့လှုပ်ဆောင်ချက်ကအတန်အာယုံနဲ့တွေးဆောင်နိုင်တယ်နာကြည့်မှမိပြီးကြာစိဖြစ်နိုင်တယ်ဒါပဲပေါ့သူရဲ့တတန်လေးကလည်းမျက်စိတမိကာလာမှာဂရင်9000ကျော်6000လောက်တပုံလောက်ကလေးပဲကြာတယ်အရန်တူတောင်းတယ်ပေါ့နော်ငါတို့သူတွေသဘောလဲဆောင်မနေဘူးအထာသဘောမဆောင်နေတယ်အကြောင်းကြောင့်ဖြစ်ရတဲ့အကျိုးသဘောတသက်ပါပဲအဲ့တော့ဒီနာကြည့်နေတွေ့ဆုံတယ်အတန်အာယုံပါလေဟိုဘာတွေညာတွေကောင်းတာတွေဆိုတာတွေမပါဘူးပေါ့နော်ပုံကိုယ်တွေတတ်တော်တွေမပါဘူးပေါ့အတန်ကအတန်ပဲပေါ့နော်အဲ့ဒီလိုမျိုးဒီနာကြည့်နေအတန်နဲ့တွေ့ဆုံလို့နာကြည့်မှဖြစ်ပြီးဖြစ်ပေါ်လာတဲ့ကြာစိတ်ကလေနာကြည့်နေတွေ့ဆုံတဲ့အတန်အာယုံကိုပဲတည်တတ်တာပါဘာတညာတဲ့အနေနဲ့သိတာမဟုတ်သေးဘူးပေါ့နော်ဘဒုတံပြဝအတန်အနေနဲ့သိတာမဟုတ်သေးဘူး။နာကျင်နဲ့တွေ့ဆုံတဲ့အတန်အာယုံတက်ကိုဒီအတန်အာယုံအတိုင်းလေးပဲခန္ဓာပါအနေနဲ့ပြောရင်ဒီအတန်အာယုံကိုဒီအတန်အာယုံအတိုင်းလေးပဲခံစားတက်မှတ်သားတက်ပြုပြင်စေစောတက်တည်တက်တဲ့သဘာဝလက္ခဏာရှိတဲ့သဘောလေးတသက်အနေနဲ့သာဖြစ်ပေါ်လာတာပါ။နှာခေါင်းကြည့်ဆိုရင်လေဒီနှာခေါင်းအကြည့်ဆိုတာကမြင်နေရတဲ့နှာခေါင်းကြီးမဟုတ်ဘူးအတွင်းထဲမှာအနက်အာယုံနဲ့တွေ့ဆုံနိုင်တဲ့အကြည့်တဲ့သဘောလေးပေါ့နော်အဲဒီအကြည့်တဲ့သဘောလေးကအနက်အာယုံနဲ့တွေ့ဆုံနိုင်တယ်ဘာနဲ့ညာနဲ့အနေနဲ့တွေ့ဆုံတာမဟုတ်ဘူးဘာဟင်းညာဟင်းအနက်အနေနဲ့ဘာနဲ့မစင်နဲ့တွေအနေနဲ့တွေ့ဆုံတာမဟုတ်ဘူးတကယ်လည်းနှာခေါင်းကြီးနဲ့တွေ့ဆုံနိုင်တာအနက်အာယုံတက်အနေနဲ့ပဲတွေ့ဆုံနိုင်တယ်လို့နှာခေါင်းကြီးမှာဖြစ်ပေါ်လာတဲ့နံစေးဟာလေနှာခေါင်းကြီးနဲ့တွေ့ဆုံတဲ့ဒီအနက်အာယုံတက်ကလေးကိုပဲတိတက်တဲ့သဘောလေးတက်တက်အနေနဲ့ဒါလင်စတင်ဖြစ်ပေါ်လာတာဒီနံစိတ်ကလည်းစတင်ဖြစ်ပေါ်လာတဲ့အချိန်မှာစင်ကြယ်တယ်လို့ပြောရမှာပေါ့နော်ဒီနှာခေါင်းကြီးနဲ့တွေ့ဆုံတဲ့အနက်အာယုံတက်ကိုပဲဒီအာယုံအတိုင်းလေးပဲခံစားမှတ်သားပြည့်ပြည့်စုံစုံပြီးတိတက်တဲ့သဘောလေးပေါ့နော်ဒီနေရာမှာခံစားမှုဆိုတာအကောင်းဆုံးမပေါ့မှတ်သားမှုကလည်းဘာနဲ့ညာနဲ့အနေနဲ့မဟုတ်ဘူးပြည့်ပြည့်စုံစုံပြီးတိမှုကလည်းဘာနဲ့ညာနဲ့အနေနဲ့ပြည့်ပြည့်စုံစုံပြီးတိတာမဟုတ်ဘူးပေါ့နော်ဒီအာယုံကိုဒီအာယုံအတိုင်းလေးပဲခံစားမှတ်သားပြည့်ပြည့်စုံစုံပြီးတိတက်တဲ့တဘာဝလက္ခဏာရှိတဲ့သဘောလေးတသက်အနေနဲ့ဖြစ်ပေါ်လာတာပါနောက်တစ်ခုကတော့ရှာအကြည့်ပေါ့နော်ရှာအကြည့်ဆိုတာလည်းမြင်နေရတဲ့ရှာကြီးမဟုတ်ဘူးပုံတံကြီးမဟုတ်ဘူးဒီတက်ကြည့်လေးပါဥရုယုံမှာမိပြီးတော့တရဆက်ပြတ်နေပြီးအစာတို့ချုပ်ပြောင်းနေတဲ့အကြည့်တက်သဘောလေးပေါ့နော်သူရဲ့လှုပ်ဆောင်ချက်ကတော့အရသာအာယုံနဲ့တွေ့ဆုံနိုင်တယ်အဲဒီရှာကြီးမှာဖြီးပြီးစားစိတ်ဖြစ်နိုင်နေပေါ့နော်သူနဲ့တွေ့ဆုံတဲ့အရာသာအာယုံပါလေဘာဟင်းညာဟင်းနေမပါဘူးကောင်းတာဆိုတာတွေမပါဘူးအရာသာအာယုံတက်တက်အနေနဲ့ဒါရှာကြီးနဲ့တွေ့ဆုံတာပေါ့ရှာကြီးနဲ့တွေ့ဆုံနိုင်တာအရာသာအာယုံတက်တက်တက်အနေနဲ့ဒါတွေ့ဆုံနိုင်ပြီးရောဒီရှာကြီးမှာမိဖြစ်ပေါ်လာတဲ့စားစိတ်ကလည်းဒီရှာကြီးနဲ့တွေ့ဆုံတဲ့အရာသာအာယုံတက်ကိုပဲတိတက်တဲ့သဘောလေးတက်တက်ပါပဲခန္ဓာပါအနေနဲ့ပြောရင်ဒီအာယုံကိုဒီအာယုံတိုင်းလေးပဲအကောင်းဆုံးမပါတဲ့ခံစားမှတ်တာပြည့်ပြည့်စုံစုံတည်တက်တဲ့တဘာဝလက္ခဏာရှိတဲ့သဘောလေးတသက်အနေနဲ့ဒါဖြစ်ပေါ်လာတာပေါ့တကယ်တမ်းစားစိတ်ကစားဖြစ်တဲ့အချိန်မှာစင်ကြယ်တယ်ပေါ့နော်ကောင်းတာဆိုတာအောင်မခံစားသေးဘူးဘာပဲညာပဲမသိသေးဘူးပေါ့နော်ဒီအရာသာရှာခြင်းနဲ့တွေ့ဆုံတဲ့အရာသာအာယုံတက်ကိုဒီအာယုံအတိုင်းလေးပဲခံစားမှတ်တာပြည့်ပြည့်စုံစုံပြီးတည်တက်တဲ့သဘောလေးတသက်အနေနဲ့ဒါလည်းဖြစ်ပေါ်လာပါတယ်အဲ့လိုပဲကိုယ်အကြည့်ဆိုရင်လေဒီမြင်နေရတဲ့ခန္ဓာကိုယ်ကြီးမဟုတ်ဘူးပေါ့နော်အာတက်ကြည့်လေးပါဥရုဖောက်ပြန်ပြည့်စီတယ်တက်ကြည့်လေးပါဥရုရုပ်ပေါ်မှာမှီပြီးတော့သပင်မွှင်းညင်းခြေသေးလက်သေးကလွှဲရင်ကြံနဲ့ထိလို့သိနိုင်တဲ့နေရာမှန်းမများအားလုံးမှာကိုယ်အကြည့်တက်တွေအတွင်းအပြင်အားလုံးမှာကိုယ်အကြည့်တက်တွေတရက်ဆက်ပြတ်နှက်ပြီးအစာတို့ချုပ်ပြောင်းနေပါတယ်သူကလည်းဒီအကြည့်တက်တွေကလည်းအတိတ်အကြောင်းကံအတိတ်ကြောင့်ဖြစ်ရတဲ့အကျိုးအတိတ်တွေပဲပေါ့နော်အဲ့ဒီကိုအကြည့်တက်လေးရဲ့လှုပ်ဆောင်ချက်ကတော့ဒီသူနဲ့သက်ဆိုင်တဲ့ထိတွေ့စရာအာယုံတက်နဲ့တွေ့ဆုံနိုင်တယ်ကိုအကြည့်မှာမိပြီးထိစေဖြစ်နိုင်တယ်ကိုအကြည့်နဲ့တွေ့ဆုံနိုင်တာဘယ်သူပဲဝါးရီမဟုတ်ဘူးယောက်ျားတွေမိန်းမတွေမဟုတ်ဘူးကောင်းတာတွေဆိုတာတွေမပါဘူးကိုအကြည့်နဲ့တွေ့ဆုံနိုင်တာထိတွေ့စရာအာယုံတက်နဲ့ပဲတွေ့ဆုံနိုင်တယ်လို့ကိုအကြည့်မှာမိပြီးဖြစ်ပေါ်လာတဲ့ထိစေလေးဟာလေဒီကိုအကြည့်နဲ့တွေ့ဆုံတဲ့ထိတွေ့စရာအာယုံတက်ကလေးကိုဒီအတိုင်းလေးပဲတည်တက်တာပေါ့နော်ခန္ဓာပါအနေနဲ့ချက်ပြောရင်တော့ဒီအာယုံကိုထိထိစရာအာယုံတက်လေးကိုဒီအာယုံအတိုင်းလေးပဲခံစားမှတ်သားပြည့်ပြည့်စုံစုံပြီးသိတတ်တဲ့သဘာဝလက္ခဏာရှိတဲ့သဘောလေးတသက်အနေနဲ့သာဖြစ်ပေါ်လာတာပါနောက်ဆုံးတစ်ခုကတော့မနောအကြည့်ပေါ့နော်မနောအကြည့်ဆိုတာကလေဒါအကြောင်းအတိတ်ကြောင့်ဖြစ်ရတဲ့အကျိုးအတိတ်အနေနဲ့သာလေဒီဟာရယဝတ္ထုမှာမိပြီးရောဖြစ်ပေါ်လာတယ်ဒီ
မနောအခြေတက်ကလေးရဲ့လှုပ်ဆောင်ချက်ကသူနဲ့တက်ဆိုင်ရာအာယုံဖြစ်တဲ့တွေးတော့ချက်စီစရာတိစရာအာယုံဓမ္မယုံနဲ့တွေးဆုံပြီးတော့တွေးတော့ချက်စီစိတ်တိစိတ်တွေဖြစ်ပေါ်နိုင်ပါတယ်။အာဒီတွေးတော့ချက်စီစိတ်ဒီစိတ်တွေဖြစ်ပေါ်လာတဲ့ဒီဖြစ်စဉ်မှာကြတော့နားလည်ရတာနည်းနည်းလေးပို့ပြီးတော့နက်နေကြရဲပေါ့နော်ခက်ခဲကြရဲဒီမနောအကြည်ဓာတ်ကလေးရဲ့လှုပ်ဆောင်ချက်ကသူနဲ့တက်ဆိုင်ရာအာယုံဓမ္မယုံနဲ့တွေ့ဆုံနေဆိုတဲ့နေရာမှာသူနဲ့တွေ့ဆုံတဲ့အာယုံဖြစ်တဲ့ဓမ္မယုံမှာပုဂ္ဂိုလ်ရဲ့တတ္တဝါတွေအဝိနေတိုက်တာတွေကောင်းတာတွေဆိုတာတွေဘာမှမပါပါဘူးဒီမနောကြည်နဲ့တွေ့ဆုံတဲ့ဓမ္မယုံမှာပုဂ္ဂိုလ်တွေတ attva တွေဘယ်သူတွေပဲပါတွေကောင်းတာတွေဆိုတာတွေဘာမှမပါပဲသူနဲ့တွေ့ဆုံတာဓမ္မအာယုံဆိုတဲ့ဓမ္မယုံဓာတ်လေးနဲ့ပဲတွေ့ဆုံနိုင်ပြီးတော့မနောကြည်မှာမဖြစ်ပေါ်လာတဲ့တွေးတွန်းချင်စီစီသိစိတ်လေးဟာလေဒီမနောအကြည်နဲ့တွေ့ဆုံတဲ့ဓမ္မအာယုံဖြစ်တဲ့ဓမ္မယုံဓာတ်ကိုပဲတိတက်တဲ့သဘောလေးအနေနဲ့သာဖြစ်ပေါ်လာတာပါအဲ့တော့ဒီမနောကြည်နဲ့ဓမ္မယုံတွေးဆုံပြီးတော့ဖြစ်ပေါ်လာတဲ့တွေးတော့ချက်စီစိတ်သိစိတ်ကလေးကခဏမှအနေနဲ့ပြောမယ်ဆိုရင်တော့မနောအခြေနဲ့တွေးဆုံတဲ့ဓမ္မအာယုံဆိုတဲ့ဓမ္မယုံတစ်ကလေးကိုခံစားမှတ်တာပြုပြင်စီစောပြီးတိတက်တဲ့သဘာဝလက္ခဏာရှိတဲ့သဘောလေးအနေနဲ့ဖြစ်ပေါ်လာတာပေါ့နော်ဒါပေမဲ့ဒီမနောချင်းမှာမနောဓာတာမှာဖြစ်ပေါ်လာတဲ့ဒီတွေးတော့ချက်စီစိတ်တွေသိစိတ်တွေမှာကြတော့ဉာဏ်နဲ့စိတ်တွေနဲ့မတူပဲအဲတမို့ကွဲပြားသွားတာရှိတယ်အဲ့ဒါဘာလဲဆိုရင်နှလုံးသွင်းမှားမှုနဲ့နှလုံးသွင်းမှန်မှုပေါ့နော်ဒီအပေါ်မှာနှလုံးသွင်းမှားမှုနဲ့ပေါင်လာနှလုံးသွင်းမှန်မှုနဲ့ပေါင်လာဆိုတာကွဲသွားပါတယ်ဉာဏ်နဲ့စိတ်တွေကတော့စဖြစ်တဲ့အချိန်မှာစင်ကြယ်တယ်ပေါ့နော်ဒါပေမဲ့မနောဒရမှာမေးဖြစ်တဲ့တွေးတော့ဉာဏ်စီစိတ်တိစိတ်တွေအပေါ်မှာတိစိတ်တွေမှာကြာတော့ဒီမနောဒရနဲ့တွေ့ဆုံတဲ့ဓမ္မယုံဓမ္မအာယုံဆိုတဲ့ဓမ္မယုံအပေါ်မှာနှလုံးသွင်းမှားမှုနဲ့တိမယ်ဆိုရင်အတိမာတွေဖြစ်တယ်နှလုံးသွင်းမှန်မှုနဲ့တိမာတာလည်းအတိမှန်တွေဖြစ်မှာဒီနေရာမှာတခုတတိတာမှာကနှလုံးသွင်းမှားမှုနဲ့မှန်မှုဆိုတာရှိတယ်ပေါ့နော်တချို့တွေကကြတော့နှလုံးသွင်းမှားတာနှလုံးသွင်းမှားတာကိုဟိုစွန့်လိုက်တာနဲ့မှန်သွားမယ်လို့ထင်တတ်တယ်တကယ်တမ်းကျတော့ဉာဏ်အစားမထိုးဘဲနဲ့မမှန်ဘူးပေါ့ဥပမာပြောမယ်ဆိုရင်ပုံမှန်အဖြစ်ကကြာလေးတို့အားလုံးဟာဒါတသက်နေရာလုံးမှာပေါ့နော်ဒါနှလုံးသွင်းမှားမှုနေပဲအပေါင်းပြီးအတိမာတွေပဲဖြစ်ခဲ့ကြတာပေါ့အဲ့ဒီအတွက်ကြောင့်ဒီမနောဓာတာမှာဖြစ်တဲ့အတိတွေမှာကြာတော့အမြဲတမ်းကဒီအမှန်မသိမှုအဝိဇ္ဇာကပဲအမြဲတမ်းဖုံးလွှမ်းနေတယ်အမှန်မသိမှုအဝိဇ္ဇာကပဲအမြဲတမ်းရှေ့ရောက်ပြီးတော့တရားအားထုတ်ရင်တောင်မှတတိပညာကအမြဲတမ်းနောက်ကျနေတတ်တယ်ပေါ့နော်မညံ့ဖွညံ့မပေါ်မချင်းအဝိဇ္ဇာရှေ့ရောက်ပြီးတတိပညာကနောက်ကျနေတတ်တယ်ပေါ့နော်အဲ့တော့တရားထုတ်တဲ့အခါမှာဒီအမြဲတမ်းပြည့်စုံပံမှာလက်ဦးနေကြဒီအမှန်ပတိမှုအဝိဇ္ဇာတနည်းအားဖြင့်နှလုံးသွင်းမှားမှုကိုနှလုံးသွင်းမှန်တဲ့အမှန်တည်းတဲ့ဝိဇ္ဇာဉာဏ်လက်ဦးနိုင်အောင်ကြိုးစားရမယ်အဲ့ဒါကကြတော့ဘယ်အပိုင်းမှာလဲဆိုရင်ဒီမနောဓာတာမှာမိမိဖြစ်ပေါ်လာတဲ့တွေးတောချင်စီစိတ်ဒီသိစိတ်အပိုင်းမှာအဓိကပေါ့နော်တကယ်တမ်းသဘာဝဖြစ်စဉ်အနေနဲ့ပြောမယ်ဆိုရင်တော့တကယ်တမ်းမနောအကြည်နဲ့တွေ့ဆုံနိုင်တာဟာဓမ္မအာယုံနဲ့ပဲတွေးဆောင်နိုင်တာမနောအကြည်နဲ့တွေးဆောင်တဲ့ဓမ္မအာယုံဖြစ်တဲ့ဓမ္မယုံမှာလေပုဂ္ဂိုလ်ရဲ့တ attva တွေကောင်းတာတွေဆိုတာတွေအိုးအိမ်နေတိုက်တာတွေဘာမှမပါဘူးဘာမှမပါပါဘဲနဲ့ဒီလိုတွေးဆောင်လိုက်တဲ့အခါမှာဖြစ်ပေါ်လာတဲ့တွေးစိတ်သိစိတ်တွေဟာနှလုံးသွင်းမှားမှုနဲ့ပေါင်းဆက်ပြီးတိလိုက်တဲ့အခါမှာကြာတော့ဒါဘသူပဲဒါပဲအချင်းရှိပြီပဲဒါကောင်းတာပဲဆိုတာပဲလူကောင်းပဲလူဆိုးပဲချစ်စရာပဲမုန်းစရာပဲဆိုတဲ့အမားတီတွေကမနောဓာတာမှာမိပြီးတော့ဖြစ်ပေါ်လာကြရတယ်ပေါ့နော်အဲ့တော့ဥပမာလေးတစ်ခုပြောရမယ်ဆိုရင်ဥပမာတယောက်ယောက်အကြောင်းကိုတွေးတဲ့အတွေ့ပေါ်လာတယ်ပေါ့ဥပမာမနေ့တုန်းကတွေးခဲ့တဲ့တယောက်ယောက်အကြောင်းကိုတွေးခဲ့တဲ့အတွေ့ပေါ်လာမယ်ပေါ့အဲ့ဒါဘာကြောင့်ဘလို့ပေါ်လာရလဲဆိုရင်တကယ်တော့မနေ့တုန်းကအဲ့ဒီတယောက်ယောက်ကိုတွေးတုန်းကလည်းတကယ်တမ်းမျက်စိချင်းနှာချင်းနှာချင်းရှာချင်းကိုချင်းမနှောအချင်းနဲ့တကယ်တွေးဆုံခဲ့တာတွေကအစင်းအသက်အနဲ့ရတာထိတွေ့စရာနဲ့သိစရာအာယုံတက်တက်ပဲအာယုံအနည်းနဲ့ပြောမယ်ဆိုရင်ဒီမြင်နေရတဲ့အစင်းကြားနေရတဲ့အတန်တိနေနဲ့နေစားနေထိနေတိနေရတဲ့အနံ့အရာသာအထီးတွေနဲ့တွေးတော့ချင်စီတိစရာအာယုံတွေမှာအပြင်ဘက်ကတကယ့်အာယုံအစစ်တွေမှာပါပုံကိုယ်တွေတတ်သွားတွေမပါဘူးကောင်းတာတွေဆိုတာတွေမပါဘူးအာယုံကအာယုံပဲ
ဥမာလေးတစ်ခုပြောမယ်ဆိုရင်ကိုကဒါတယောက်ယောက်ကိုဒါမောင်ဖြူဆိုမောင်ဖြူပေါ့နော်အဲ့လိုမျိုးအနေနဲ့တိလိုက်တယ်ဆိုရင်တကယ်တမ်းကျတော့အပြင်ဘက်မှာတကယ်မောင်ဖြူအစ်စ်ရှိနေလားဆိုရင်မရှိနေဘူးရုပ်ဓမ္မနဲ့ဓမ္မတသက်အနေနဲ့ဒါလည်းတကယ်ဖြစ်ပြီးပြန်နေတာကိုမောင်ဖြူလို့အထင်မှားနေတာပေါ့အဲ့ဒီအပိုင်းလေးအာယုံနဲ့ပတ်သက်ပြီးတော့အာယုံအပိုင်းလေးကိုနည်းနည်းထပ်ပြီးရှင်းပြပေးမယ်ဆိုရင်ဆရာလေးစပြီးတော့တရားအထုတ်တဲ့အချိန်မှာပေါ့နော်ဘယ်လိုအမြင်မျိုးလေးနဲ့ကြည်တာကိုအမြင်ရှင်းဖူးလဲဆိုရင်ဒီ38ပါးယူတာဘက်ကနေပေါ့ဘယ်လိုအမြင်နဲ့ကြည်လဲဆိုရင်ဥမာတယောက်ယောက်ကိုတွေ့တယ်ပေါ့နော်တယောက်ကိုတွေ့တယ်ဆိုရင်ကိုယ်စိတ်ကဒါဒါဘယ်သူလို့အထင်မှားနေလားတကယ်တမ်းအခန်းထက်6ပါးယူတာဘက်ကနေကြည်ကြည်လိုက်မျက်စိအကြည့်နဲ့တွေ့ဆုံနိုင်တာလေဘယ်သူပဲပါနဲ့မဟုတ်ဘူးအစဉ်အာယုံကိုပဲတွေ့ဆုံနိုင်တာနာအကျင့်နဲ့တွေ့ဆုံနိုင်တာကလေဘသူအတန်ပဲဝအတန်မဟုတ်ဘူးသူ့ရဲ့အတန်မဟုတ်ဘူးအတန်အာယုံတက်နေပဲတွေ့ဆုံနိုင်တာနှာခေါင်းကြီးနဲ့တွေ့ဆုံနိုင်တာကလေသူ့အနံမဟုတ်ဘူးအနက်အာယုံတက်နေပဲတွေ့ဆုံနိုင်တာဘသူအနံပဲဝအနံမဟုတ်ဘူးပေါ့ရှားကြီးနဲ့တွေ့ဆုံနိုင်တာကလေအရသာအာယုံတက်နေပဲတွေ့ဆုံနိုင်တာဘသူပဲဝမပါဘူးကောင်းတာဆိုတာမပါဘူးပေါ့ကိုအကြည့်တက်နဲ့ထိလို့သိနိုင်တာကလည်းကိုအကြည့်တက်နဲ့ထိနိုင်တာကလည်းဘယ်သူပဲပါဘူးထိနိုင်တာမဟုတ်ပဲထိတွေ့စရာအာယုံတက်ကိုပဲထိသိနိုင်တာပေါ့ထိတွေ့စရာအာယုံဟိုတက်ကိုပဲသိတတ်တာပေါ့နော်မနှောချင်းနဲ့တွေ့ဆုံတဲ့ရှူတာဘက်ကကြည့်ပြောရင်လေဒါမနှောချင်းနဲ့တွေ့ဆုံနိုင်တာကလည်းဘယ်သူပဲပါဘူးမဟုတ်ပဲနဲ့ဓမ္မအာယုံဆိုတဲ့ဓမ္မအာယုံတက်နဲ့ပဲတွေ့ဆုံနိုင်တာဆိုတဲ့အခါမှာဒီအာယုံတက်6ပါလို့မှဘယ်သူပဲပါဆိုတာပြောက်သွားတာပေါ့အာယုံတက်6ပါလို့မှဘယ်သူပဲပါဆိုတာပြောက်သွားတဲ့အခါကျတော့ဘယ်သူပဲပါဆိုတာဘယ်မှာပါနေလဲဆိုရင်ဒီနှလုံးသွင်းမှမှုနဲ့သိနေတဲ့အတိမာပဲပါနေတယ်တကယ်ကြီးဘယ်သူပဲပါရှိနေတာမဟုတ်ဘူးဒီဟိုမြင်နေရတဲ့အစဉ်ကြားနေရတဲ့အတန်းနံနေရတဲ့အနက်အရာသာအထီအတွေ့နဲ့သိနေရတဲ့အာယုံအပေါ်မှာဘယ်သူပဲပါအနေနဲ့နှလုံးသွင်းမှားပြီးသိနေတဲ့စိတ်ထဲမှာဒါဘယ်သူပဲပါရှိတယ်လို့ထင်နေရတာတကယ်တမ်းအာယုံအစစ်မှားကဘယ်သူပဲပါဆိုတာဘယ်မှမှမရှိရအခန်းတက်6ပါရှုအောင်ပကကြည့်မယ်ဆိုရင်အခန်းတက်6ပါနဲ့တွေ့ဆုံနိုင်တာအတိုက်တက်အာယုံတက်6ပါနဲ့ပဲတွေ့ဆုံနိုင်တာအဲ့တော့ဒီအခန်းတက်6ပါးနဲ့တွေ့ဆုံနိုင်တဲ့အတိုက်တက်အာယုံတက်6ပါးမှာဘသူတွေပဲပါနေမှာပါ ው ပေါ့အဲ့လိုပဲဥမာမောင်ဖြူတရားကိုမြင်လိုက်လို့ဒါမောင်ဖြူလို့သိလိုက်တယ်ပေါ့မောင်ဖြူလို့သိလိုက်တယ်ဆိုရင်တကယ်နဲ့ဘယ်အရာအောင်မောင်ဖြူလို့ပြောတာလဲမျက်စိနဲ့မြင်လို့ရတာလေအစင်းကိုပဲမြင်ရတာမြင်လို့ရတာနားနဲ့ကြားလို့ရတာလေအတန်အာယုံပဲနှာခေါင်းနဲ့နမ်းလို့ရတာလေအနက်အာယုံကိုပဲအဲဒီရှားနဲ့စားလို့ရတာကလည်းထိတွေ့လို့ရတာကလည်းအရာသာအာယုံပဲကိုအကြီးနဲ့ထိတွေ့လို့ရတာကလည်းအထိတွေ့အာယုံပဲမနှောကြီးနဲ့တွေ့ဆုံနိုင်တာလည်းဓမ္မအာယုံဖြစ်တဲ့ဓမ္မအာယုံပဲဆိုတော့ဘယ်အရာကိုမှဖြူလို့ပြောတာလဲဆိုရင်အာယုံမှာတကယ်မှဖြူမရှိနေဘူးဆိုတာကိုတွေ့သွားတာပေါ့နော်တကယ်အပြင်ဘက်ကမှဖြူလို့ကိုအထင်မှားနေတဲ့သူကလည်းတကယ်တမ်းကျတော့ရုပ်ဓမ္မနဲ့ဓမ္မတသက်အနေနဲ့ဒါလည်းတကယ်ဖြစ်ပြီးပြန်နေတာဆိုတဲ့အမြင်မျိုးနဲ့အာယုံအပေါ်မှာအယူမစင်ကြယ်မှုတွေကိုအကုန်လုံးဆွန့်လွတ်လိုက်တာပေါ့နော်အဲ့ဒါက38ပါအနေနဲ့ပြောရင်ဒီအခန်းတက်6ပါနဲ့တွေ့ဆုံနိုင်တဲ့အတိုက်တက်အာယုံ6ပါဆိုရင်အမြင်နဲ့ကြည့်လိုက်ပြီးဆိုရင်အဲဒါဘလို့မှဒီအာယုံတွေမှာသိနေရတဲ့အာယုံတွေမှာပုံကိုယ်ရည်သတ္တဝါတွေမပါဘူးကောင်းတာတွေဆိုတာတွေမရှိဘူးအိုးရင်တိုက်တာတွေမဟုတ်ဘူးဆိုတာကိုကောင်းကောင်းဉာဏ်ရှင်းသွားတယ်ပေါ့နော်အဲ့လိုရှင်းသွားရဲဆိုရင်ဒီအကန့်တက်နဲ့အတိုက်တက်တွေ့ဆုံလို့ဖြစ်ပေါ်လာတဲ့အပွင့်တက်6ပါးဖြစ်တဲ့မြင်ကြားနှံစားထိသိစိတ်တွေအပေါ်မှာလေအာဒီအကန့်တက်6ပါးနဲ့တွေ့ဆုံနိုင်တဲ့အတိုက်တက်အာယုံ6ပါးကိုပဲတိတက်တဲ့သဘောအနေနဲ့စိတ်ကစဖြစ်တဲ့အချိန်မှာစင်ကြယ်တယ်ဆိုတဲ့အမြင်လေးနဲ့ကြည့်တတ်သွားတယ်ပေါ့နော်ပထမပြောပြတယ်လို့ပဲတကယ်တော့မြင်စိတ်ဆိုတာကမျက်စိအကြည့်နဲ့တွေ့ဆုံတဲ့အစဉ်အာယုံကိုပဲတိတက်တာကြားစိတ်ဆိုရင်နားကြည့်နဲ့တွေ့ဆုံတဲ့အသံအာယုံတက်ကိုပဲတိတက်တာနံစိတ်စားစိတ်ထိစိတ်သိစိတ်တွေကလည်းသူတို့သက်ဆိုင်ရာအာယုံအနံ့အရာသာအထီတွေနဲ့ဓမ္မအာယုံပေါ့နော်အဲဒီအာယုံတွေနဲ့တွေ့ဆုံပြီးတော့ဖြစ်ပေါ်လာတဲ့နံစိတ်စားစိတ်ထိစိတ်သိစိတ်တွေကလည်းဒီနှာခေါင်းကြီးရှားကြီးကိုကြီးမနှောကြီးနဲ့တွေ့ဆုံတဲ့အနံ့အရာသာအထီတွေနဲ့ဓမ္မအာယုံတက်လေးတွေကိုပဲတိတက်တာဆိုတဲ့အမြင်မျိုးလေးနဲ့ကြည့်တတ်သွားတယ်အဲ့တော့ဒါနကိုအခန့်တက်မှာရောအတိုက်တက်မှာရောပုံကိုယ်တွေတက်တော်ရီမပါမယ်အကောင်းတာတွေဆိုတာတွေမရှိမယ်သဘောဆိုင်တဲ့အနေနဲ့ကြည့်တတ်သွားရင်ဒီနှစ်ခုတွေ့ဆုံလို့ဖြစ်ပေါ်လာတဲ့ခံစားမှတ်တာဖြစ်ဖြစ်ဆိုပြီးတည်တတ်တဲ့နံခန္ဓာလေးပါသဘောလေးဟာလေ
သူနဲ့တွေ့ဆုံတဲ့အန်ဒီအခန်းတက်6ပါးနဲ့တွေ့ဆုံတဲ့အာယုန်တက်6ပါးအပေါ်မှာပဲအခန်းစားမှတ်သားပြင်းစေဆိုပြီးတည်တက်တဲ့တဘာဝလက္ခဏာရှိတဲ့သဘောလေးတသက်အနေနဲ့ဒီသဘောခန္ဓာလေးဟာဒီစိတ်လေးဟာစဖြစ်တဲ့အချိန်မှာစင်ကြယ်တယ်ဆိုတဲ့အမြင်မျိုးလေးနဲ့ကြည့်တတ်သွားတယ်ပေါ့နော်ရသွားပြေယောဂီတွေကစိတ်ကိုစောင့်ကြည့်တဲ့အခါမှာစပြီးစောင့်ကြည့်ကြတဲ့ကဘာတိုင်ကိုကြားတဲ့စိတ်ဘယ်သူလို့တည်တဲ့စိတ်ဘာအကြောင်းတွေးတဲ့စိတ်ဆိုတဲ့အမြင်မျိုးနဲ့ပေါ့နော်မစင်ကြယ်တဲ့နှလုံးသွင်းမှမှုနဲ့ဖြစ်ပေါ်လာတဲ့အတိမာတွေကမှစပြီးကြည့်တတ်တယ်အဲ့တော့ဘာဖြစ်လဲဆိုရင်နှလုံးသွင်းမှမှုနှလုံးသွင်းမှမှုအဝိဇ္ဇာပေါ့နော်နှလုံးသွင်းမှမှုကအရင်ဟိုလက်ဦးသွားတာပေါ့ပေးဆိုရမယ့်အဝိဇ္ဇာကိုဟိုပြန်ပြီးလက်ကင်ထားလိုက်တဲ့လိုမျိုးဖြစ်သွားတာပေါ့နော်။ဟိုပေးတဲ့ရမယ့်ယံသူကိုဟိုအရင်ပေါင်းလိုက်တဲ့လိုမျိုးဖြစ်သွားတာပေါ့နော်။အဲ့လိုဖြစ်သွားတဲ့အတွက်ကြောင့်ဒီလူရင်းရောက်တဲ့ညံဖြစ်ဖို့ခက်ခဲသွားပါတယ်။အဲ့ဒါကြောင့်မလို့စိတ်ဆိုတာစဖြစ်တဲ့အချိန်မှာစင်ကြယ်တယ်။သဘောခန္ဓာဆိုတာစပေါ်တဲ့အခါမှာဖြူစင်နေဆိုတာဟောသဘောပေါက်ဖို့ဆိုတာကပထမပြောပြတဲ့ကံတက်6ပါးနဲ့အတိုက်တက်6ပါးနှစ်ခုတွဲဆုံလို့ဖြစ်ပေါ်လာတယ်အပွင့်တက်6ပါးအနေနဲ့ကြည့်တတ်မယ်ဆိုရင်အကံတက်6ပါးနဲ့တွဲဆုံနိုင်တဲ့အတိုက်တက်အာယုံချက်6ပါးမှာဝဂုရိတ္တဝါရီကောင်းတာတွေဆိုတာတွေဘာမှမပါဘူးဆိုတဲ့အမြင်မျိုးနဲ့အာယုံပေါ်မှာအယူမစင်ကြဲမှုတွေကိုဆွတ်လွတ်နိုင်မယ်ဆိုရင်ဒီအာယုံတွေကိုခံစားမှတ်သားပြည့်စုံဆိုပြီးတည်တက်တဲ့သဘောအပေါ်မှာလေစဖြစ်တဲ့အချိန်မှာစင်ကြဲတယ်ဆိုတဲ့အမြင်မျိုးလေးနဲ့ဒီဘာပဲကြာမယ့်အတ္တိတွေဖြစ်မလာခင်စိတ်စားဖြစ်ကြတဲ့ကသဘောဆိုင်တဲ့အမြင်နဲ့မရှိတော့မှပြတ်မှန်းတည်တဲ့ဉာဏ်ဖြစ်ဖို့လွယ်ကူလာမှာပါအဲ့တော့ခုနကဆက်ပြီးရှင်းပြမယ်ဆိုရင်ဒီမနောဒွါရအပိုင်းပေါ့နော်ဥမာမဏိတုံးကဓမ္မယုံအပိုင်းကိုရှင်းပြမယ်ဆိုရင်မဏိတုံးကတယောက်ယောက်နဲ့တွေ့ခဲ့တယ်ပေါ့အဲ့တယောက်မဏိတုံးကတယောက်နဲ့တွေ့ခဲ့တဲ့အချိန်တုန်းကတကယ်ဖြစ်ခဲ့တာတွေကလည်းအခုလိုမျိုးဖြစ်စဉ်တွေကြီးပဲအခက်တက်နဲ့အတိုက်တက်တွေ့ဆုံပြီးအပွင့်တက်တွေဖြစ်ပျက်ခဲ့ကြတာကြီးပဲပေါ့နော်အဲ့လိုမျိုးဖြစ်ပျက်ခဲ့ကြပြီးမင်းမဏိတုံးကအဲ့တရားနဲ့တွေ့တုံးကဥပမာဒါကတော့ဘယ်သူပဲပါပဲကောင်းတာပဲဆိုတာပဲဆိုရင်နှလုံးသွင်းမှမှုတွေနဲ့တိကျမယ်ပဲထားပါတော့နော်အဲ့ဒါဆိုရင်တကယ်တမ်းအဲ့ဒီသဘောခံတာတွေကအခုလက်ရှိမှာမရှိတော့ဘူးချုပ်ပြောင်းသွားပြီချုပ်ပြောင်းသွားပြီမဲအခုပြန်တွေးရင်သိနိုင်တယ်ဘာကြောင့်လဲဆိုတော့အဲ့ဒီမဏိတုံးကဖြစ်ခဲ့တဲ့သဘောခံတာတွေဟာဘယ်တော့မှပြန်မဖြစ်တော့မဲ့ပြည့်ချင်မျိုးနဲ့အပြီးပြတ်သွားတယ်ဘယ်တော့မှပြန်မပေါ်တော့မဲ့ပြောက်ချင်မျိုးနဲ့အပြီးပြောက်သွားတယ်ဆိုပြီးမရှိတော့မှုချုပ်ပြောင်းမှုအာယုံအနေနဲ့ပေါ့နော်ဓမ္မယုံအနေနဲ့မနောအကြည်မနောဒွါရအတ္တကိုလာပြီးတွေးဆုံပြီးတော့တွေးအဲ့အကြောင်းကိုပြန်ပြီးတော့တွေးတဲ့သိတဲ့စိတ်အတ္တတွေထပ်ပြီးဖြစ်ပေါ်လာပါတယ်အဲ့တော့ဒီမနေ့ကတရားနဲ့အကြောင်းတရားရောက်နဲ့တွေးခဲ့တဲ့အကြောင်းကိုတွေးတဲ့စိတ်ရဲ့အာယုံကဘာဖြစ်မလဲဆိုရင်မနေ့တုန်းကဖြစ်ခဲ့တဲ့သဘောခံတာရဲ့ချုပ်ပြောက်သွားတဲ့အာယုံမှာမနေ့တုန်းကအဲ့ဒီတရားရောက်ကိုဟိုတွေးခဲ့တုန်းကဖြစ်ခဲ့တဲ့သဘောခံတာတွေကအခုလက်ရှိမှာလုံးဝမရှိတော့ဘူးဆိုရင်အဲ့ဒီသဘောခံတာတွေကချုပ်ပြောက်မှုချုပ်ပြောက်သွားတဲ့အာယုံအနေနဲ့ပေါ့နော်ဓမ္မယုံအနေနဲ့မနောဒါရမှာလာတွေးဆုံပြီးတော့တွေးတော့ချင်စီစိတ်အဲ့ဒီအကြောင်းပြန်ပြီးတွေးတယ်ပြန်ပြီးသိတဲ့စိတ်တွေစိတ်အသစ်တွေထပ်ပြီးဖြစ်တယ်ပေါ့အဲ့ခါကျတော့ဒီမနောဒါရနဲ့တကယ်တွေးဆုံနိုင်တာဟာတယောက်ယောက်နဲ့တွေးဆုံတာမဟုတ်ဘူးဆိုတာကိုပြောချင်တာဥပမာမနေ့ကမောင်ဖြူနဲ့တွေးခဲ့တယ်ဆိုရင်အဲ့ဒီမောင်ဖြူနဲ့မနေ့တော့ကတကယ်တွေးခဲ့တာလားဆိုရင်သူနဲ့တွေ့တော့ကလည်းဒါအကန့်တန်းနဲ့အတိုက်တက်တွေးဆုံပြီးအပွင့်တက်တွေဖြစ်ပျက်ခဲ့ကြတာပဲပေါ့နော်သဘောခံတာတွေအနေနဲ့ဖြစ်ပျက်ခဲ့ကြတာပဲအခုအဲ့ဒီအကြောင်းကိုပြန်တွေးတယ်ဆိုရင်လည်းပြန်တွေးတဲ့အတွေ့ပေါ်ခဲ့ပေါ်ရဆိုရင်လည်းအဲ့တော့ကဖြစ်ပျက်ခဲ့တဲ့သဘောခံတာတွေမှာဒါတော့မောင်ဖြူပဲကောင်းတာပဲဆိုတာပဲဘာဒီဘာအကြောင်းညာအကြောင်းမျိုးပဲဆိုတဲ့သဘောမျိုးနဲ့ခံစားမှတ်သားပြည့်စုံဆိုပြီးသိခဲ့တဲ့သဘောခံတာတွေဖြစ်ခဲ့မယ်ပေါ့နော်အဲ့ဒီသဘောခံတာတွေကအခုလက်ရှိမှာလုံးဝမရှိတော့ဘူးဆိုပေမဲ့အဲ့ဒီသဘောခံတာတွေဟာမရှိတော့မှုချုပ်ပြောင်းမှုအာယုံအနေနဲ့ဓမ္မယုံအနေနဲ့ပေါ့နော်မနောဒါရမှာလာတွေးဆုံပြီးတော့အဲ့ဒီအကြောင်းကိုပြန်တွေးတဲ့အဲ့ဒီအကြောင်းကိုပြန်တည်တဲ့စိတ်အသစ်တွေမနောဒါရမှာမှီပြီးတော့ထမံဖြစ်ပေါ်လာတယ်ပေါ့အဲ့တော့ဒီမနောအကြည်နဲ့တွေ့ဆုံနိုင်တဲ့ဓမ္မယုံကအဲ့ဒီအချိန်မှာဘာဖြစ်မလဲဆိုရင်မနေ့တုန်းကဒီ
မနေ့တော့ငါဖြစ်ခဲ့တဲ့သဘောခန္ဓာတွေရဲ့ချုပ်ပြောင်းသွားတဲ့အာယုံပေါ့နော်။ဒါပေမဲ့ဒီမနောဒွါရမှာမိဖြစ်ပေါ်လာတဲ့တွေးစိတ်သိစိတ်ကလည်းသိနိုင်တာကလည်းဒီမနောဒွါရနဲ့မနောအကြည့်နဲ့တွေးဆုံနိုင်တဲ့တွေးတော့ချက်စီသိစရာအာယုံဖြစ်တဲ့အရှောရဲ့ချုပ်ပြောင်းသွားတဲ့သဘောခန္ဓာရဲ့ချုပ်ပြောင်းမှုအာယုံကိုပဲဒီတွေးစိတ်ကသိတာပေါ့နော်။ဒါပေမဲ့ဒီနေရာမှာဘာကပြဿနာဖြစ်သွားတာလဲဆိုသိနေရတဲ့ဒီအာယုံအပေါ်မှာတမာယုံအပေါ်မှာမနေ့ကချုပ်ပြောင်းသွားတယ်သဘောခန္ဓာတွေရဲ့ချုပ်မရှိတော့ချုပ်ပြောင်းမှုအာယုံအပေါ်မှာဒီခန္ဓာတွေကမှတ်သားခဲ့တဲ့ဘယ်သူပဲပါပဲနှလုံးသွင်းမှမှုနဲ့မှတ်သားခဲ့တဲ့ဘယ်သူပဲပါပဲပေါင်ဖြူပဲပေါ့နော်ဘာအကြောင်းညာအကြောင်းတွေပြောခဲ့တာပဲဆိုတဲ့သဘောမျိုးတွေကိုပြန်ပြီးတော့နှလုံးသွင်းမှတဲ့နှလုံးသွင်းမှမှုနဲ့သိမယ်ဆိုရင်တကယ့်ကိုပေါင်ဖြူနဲ့တွေ့နေတာအခုတကယ်ကိုအဲ့မောင်ဖြူနဲ့တွေ့ခဲ့တဲ့အကြောင်းကိုတွေ့တဲ့အချိန်မှတင်ကိုပဲတကယ်ကြီးမောင်ဖြူနဲ့တွေ့နေရတဲ့လိုမျိုးခံစားနေရတယ်။တကယ်ကြီးမောင်ဖြူအစ်စ်နဲ့တွေ့နေရတဲ့လိုမျိုးမှတ်သားမှုပြည့်စုံစုံမှုနဲ့သိမှုတွေဖြစ်ပေါ်နေတယ်။ဒါပေမဲ့သိနေရတဲ့အာယုံမှာတကယ်မောင်ဖြူပါလားဆိုရင်လုံးဝမပါဘူး။သိနေရတဲ့အာယုံမှာမောင်ဖြူပါလားဆိုလုံးဝမပါဘူး။ဒီလိုတွေးနေတဲ့သိနေတဲ့စိတ်ထဲကိုမောင်ဖြူကြီးတကယ်ရောက်လာတာလားဆိုလဲလုံးဝမဟုတ်ဘူး။အဓိကကမနောဒွါရနဲ့တွေ့ဆုံတဲ့မရှိတဲ့မဖြူနဲ့တွေ့ခဲ့တော့ငါဖြစ်ခဲ့တဲ့သဘောခန္ဓာတွေရဲ့ချုပ်ပြောင်းမှုအာယုံကိုရာလျင်သိနိုင်တဲ့တွေးစိတ်ကလေးဟာသိနေတဲ့အာယုံအပေါ်မှာဘယ်သူပဲပါအနေနဲ့ဗာရိညာတွေအနေနဲ့နှလုံးသွင်းမှားပြီးတော့အထင်မှားပြီးတော့သိနေတာတကယ်တော့နှလုံးသွင်းမှားနေတဲ့နှလုံးသွင်းမှားပြီးသိနေတဲ့မောင်ဖြူအစစ်ကဒီဓမ္မယုံမှာပါလားဆိုရင်လုံးဝမပါဘူးပေါ့နော်ဥပမာလေးတစ်ခုပြောရမယ်ဆိုရင်ဒါပါတော့ဒါကိုတီးတဲ့မိတ်ဆွေတယောက်ရန်ကုန်မှာအခုအချိန်ဆိုရင်သူကဒါဒီချိန်ဆိုရင်တရားထိုင်နေကြလို့ကိုကတီးထားမယ်ထားပါတော့နော်အဲဆိုရင်ကိုကသူ့အကြောင်းကိုစဉ်းစားကြည့်လိုက်မယ်ဩဒီချိန်ဆိုသူတရားထိုင်နေလောက်တယ်သူရဲ့တရားထိုင်နေတဲ့ကိုငါကိုမှတ်သားထားတဲ့ပုံရိပ်လေးနေပေါ့နော်ဒီချိန်ဆိုရင်သူဒီလိုတရားထိုင်နေလောက်တယ်လို့ကိုကတွေးမိထားပါတော့ဒါပေမဲ့အဲ့ဒီလူဟာအပြင်းမှာတကယ်ကြီးအဲ့ဒီလိုတရားထိုင်နေရဟုတ်ချင်မှာဟုတ်မယ်။ဥမာထမင်းစားနေရလည်းဖြစ်မယ်။ကားမောင်းနေရလည်းဖြစ်မယ်။ဒါပေမဲ့ကိုယ့်ရဲ့စိတ်ထဲမှာတော့ကိုနကိုမှတ်သားခဲ့တဲ့သူတရားထိုင်နေဒီအချိန်ဆိုတရားထိုင်နေလောက်တယ်ဆိုတဲ့အာယုံလေးကိုပဲဟိုပြန်ပုံဖော်ပြီးတော့ပြန်အာယုံယူပြီးတော့ဗောနော်။တကယ်ကြီးတရားထိုင်နေနေမယ်ဆိုတဲ့နှလုံးသွင်းမှမှုနဲ့အတိမာတွေဖြစ်နေတာဗော။ဒါပေမဲ့ဒီအာယုံထဲမှာတကယ်ကြီးသူပါလာလားလားဆိုရင်မဟုတ်ဘူး။အပြင်ဘက်ကအဲ့ဒီဒီတယောက်ကတကယ်ကြီးတရားထိုင်နေတာလားဆိုရင်လေဟုတ်ချင်မှာဟုတ်မယ်ပေါ့နော်။ဟိုကားပေါင်းနေရာလည်းဖြစ်မယ်၊ထမင်းစားနေရာလည်းဖြစ်မယ်ပေါ့။ပြောချင်တာကအာယုံရဲ့သဘောတရားလေးကိုပြောချင်တာပေါ့နော်။ကိုကငကောကဒီလူဟာဒီအချိန်ဆိုရင်တရားထိုင်တဲ့ဒီလူဟာဘယ်လိုပုံတည်တယ်၊ဘယ်လိုပုံလေးနဲ့ဘယ်လိုအဝတ်အစားမျိုးလေးနဲ့ထိုင်တာများတယ်ဆိုတာကိုကငကောမှတ်သားခဲ့တဲ့သဘောခန္ဓာတွေရှိလိမ့်မယ်။အဲ့ဒီသဘောခန္ဓာတွေဟာအခုလက်ရှိမှာတော့ချုပ်ပြောင်းသွားပြီဆိုပေမဲ့မရှိတော့မှုချုပ်ပြောင်းမှုအာယုံအနေနဲ့မနောဒွါရအတ္တကိုလာတွေးဆုံတဲ့အခါမှာဒီစိတ်တွေရမှတ်သားခဲ့တဲ့ဘလို့ပုံတံတန်လေးပဲဘလို့ဟိုပုံရိပ်လေးပဲဆိုတာမျိုးကိုနှလုံးသွင်းမှာပြီးတော့တကယ်ကိုဒီလူပဲဒီအချိန်ဆိုရင်ဒီလူဟာတကယ်တရားထိုင်နေမှာပဲဆိုပြီးတော့နှလုံးသွင်းမှာတဲ့အတိမာတွေဖြစ်ပေါ်လာတယ်ပေါ့နော်ဒါပေမဲ့တကယ်တမ်းသိနေရတဲ့အာယုံအစစ်မှာအဲ့ဒီလူကြီးပါလာလားဆိုရင်မပါလာဘူးတကယ်တမ်းသိနေရတဲ့အာယုံအစစ်မှာဘသူပဲပါလေကောင်းတာဆိုတာလေဘာမှမပါဘူးပေါ့အာယုံကအာယုံပဲအာယုံကိုဘသူပဲပါအနေနဲ့အထင်မှားနေတာမနှောကြည့်နေတွေ့ဆုံနေဓမ္မအာယုံဖြစ်တယ်အာယုံတက်လေးအပေါ်မှာအဝိဇ္ဇာကဘသူပဲပါအနေနဲ့အထင်မှားနေတာအဝိဇ္ဇာကကောင်းတာဆိုတာလေအနေနဲ့အထင်မှားနေတာပေါ့ဒါပေမဲ့ तू တကယ်အထင်မှားနေတဲ့အာယုံအစစ်မှာ तू အထင်မှားနေတယ်ဘသူပဲပါလေတကယ်မပါနေဘူးမရှိနေဘူးပေါ့နော်ပြီးတော့လေလို့အထင်မှားပြီးသိနေတဲ့စိတ်ရဲ့အမှန်တရားရှုထောင့်ပကကြည့်မယ်ဆိုရင်လေဥမာမောင်ဖြူအချောင်းကိုတွေးတဲ့စိတ်တွေဖြစ်နေတဲ့ထားပါတော့ဒီဟိုဓမ္မယုံအပေါ်မှာမောင်ဖြူအနေနဲ့နှလုံးသွင်းမှားပြီးသိတဲ့စိတ်တွေဖြစ်နေမယ်ထားပါတော့နော်ဒီသိတဲ့စိတ်တွေရဲ့အာယုံကလေဒီသိတဲ့စိတ်တွေကသိနိုင်နေတာကလေမောင်ဖြူအစ်စ်ကိုသိနိုင်နေတာလားဆိုရင်မဟုတ်ဘူးဒီသိတဲ့စိတ်မောင်ဖြူလို့နှလုံးသွင်းမှားပြီးသိတဲ့စိတ်တွေကတကယ်သိနေတာကလေဒီမနောအခြေအနေတွေးဆနိုင်တဲ့ဓမ္မအာယုံဖြစ်တဲ့ဓမ္မယုံတက်ကလေးကိုပဲတည်တတ်နေတာဒါပေမဲ့သူကမောင်ဖြူကိုတည်နေတယ်လို့အထင်မှားနေတာပေါ့ဒီ
ခင်ဗျာတွေးတော့ကြံစီစီတီးစိတ်ကတကယ်သိနိုင်တဲ့အာယုံဟာမနှောအကြည့်နဲ့တွေးဆုံတဲ့ဓမ္မအာယုံဆိုတဲ့ဓမ္မယုံတက်ကိုပဲတည်တတ်တာဒါပေမဲ့အတူသိနေတဲ့အာယုံအပေါ်မှာဘယ်သူပဲပါအနေနဲ့အဲဒီကောင်းတာဆိုတာဒီအနေနဲ့အမျိုးသောလောရက်တွေဖြစ်ရတွေ့အနေနဲ့နှလုံးသွင်းမှားပြီးအထင်မှားမှုတွေနဲ့တည်တဲ့စိတ်တွေဖြစ်နေတာပေါ့နော်အဲ့တော့ဘယ်သူပဲပါဆိုတာတည်နေရတဲ့အာယုံမှလည်းမပါဘူးဒီတကယ်တမ်းကျတော့အာယုံကိုတည်တဲ့စိတ်မှလည်းဘယ်သူပဲပါပါလာတာမဟုတ်ဘူးပေါ့အာယုံကိုတည်တဲ့စိတ်ကလည်းဒီမနှောအချင်းနဲ့တွေ့ဆုံတဲ့ဓမ္မအာယုံဆိုတဲ့ဓမ္မယုံတက်လေးကိုပဲခန်းစားတတ်မှတ်တာတပြည့်ပြည့်စုံစုံတက်တက်တဲ့သဘောတသက်အနေနဲ့ဒါလည်းဖြစ်ပေါ်လာတာဒီနေရာမှာနှလုံးသွင်းမှမူကကြတော့ဘယ်ခန္ဓာထဲမှာပါလဲဆိုရင်သင်္ခါရခန္ဓာထဲမှာပါတယ်ပေါ့နော်အဒီနှလုံးသွင်းမှမှုအဝိဇ္ဇာနဲ့ညှိတွေ့တဲ့တဏှာကသင်္ခါရခန္ဓာထဲမှာအကျုံးဝင်နေဒီပြုပြင်စိစုံမှုဟာနှလုံးသွင်းမှမှုနဲ့ပြုပြင်စိစုံလိုက်တဲ့အခါကျတော့ခံစားမှုတွေမှတ်သားမှုတွေသိမှုတွေရာလေအကုန်မှားကုန်တာပေါ့နော်အကုန်မှားကုန်နေဆိုပေမဲ့တစ်ဖက်ကပြန်ကြည့်ရင်ကျတော့လေခံစားမှုမှတ်သားမှုပြုပြင်စိစုံမှုသိမှုတွေဟာဘလောက်ပဲမှားမှားသူတို့ကိုယ်နိုင်ကတော့ဖောက်ပြန်နေဒီအခြေအမှမိပြီးဖြစ်ပေါ်လာတယ်ခန်းစားတတ်မှတ်တာတပြည့်ပြည့်စေစောတတိတတဲ့သဘောလေးတသက်အနေနဲ့ဒါနဲ့တကယ်ဖြစ်ပြီးပြန်နေတာပဲပေါ့နော်ဒါကတော့ရှူတော့တစ်မျိုးပေါ့အဲ့တော့ဒီမောင်ဖြူလို့နှလုံးသွင်းမှားပြီးတိတဲ့စိတ်မှာရောမောင်ဖြူပါလားဆိုရင်မပါဘူးမောင်ဖြူလို့ဟိုနှလုံးသွင်းမှားတဲ့ပြည့်ပြည့်စေစောမှုသဘောရဲ့ဒါမှဖြူကလူကမဲ့လူဆိုးပဲဆိုပြီးတော့အကောင်းဆုံးခံစားတတ်တဲ့သဘောရဲ့ဒီမောင်ဖြူဒါကတော့မောင်ဖြူပဲအဲဆိုပြီးတော့မှတ်သားတတ်တဲ့သဘောရဲ့ဒါကတော့ဟိုကောင်းနေဆိုးတဲ့မောင်ဖြူပဲဆိုပြီးတိတက်တဲ့သဘောရဲ့ပေါ့နော်ဒီသဘောလေးတွေပဲတကယ်ဖြစ်ပြီးပြတ်သွားတာနှလုံးသွင်းမှပြီးတည်နေတဲ့ခံစားမှတ်သားပြည့်စုံဆိုပြီးနှလုံးသွင်းမှပြီးတည်နေတဲ့ပေါင်းဖြူဆိုတာတကယ်တမ်းခံစားတတ်မှတ်တာတဲ့ပြည့်ပြည့်စုံစုံတဲ့တိတက်တဲ့သဘောလေးမှလည်းတကယ်ပါဝင်နေတာမဟုတ်ပြန်ဘူးနှလုံးသွင်းမှတဲ့စိတ်မာကိုကနှလုံးသွင်းမှနေတဲ့အရာပါဝင်မနေဘူးပေါ့အဲ့ဒါကိုပြောပြချင်တာပါပေါင်းဖြူအကြောင်းကိုဘယ်လောက်ပဲတွေးတဲ့စိတ်မာကိုကပေါင်းဖြူရှိမနေဘူးဒီပေါင်းဖြူဆိုတဲ့အာယံကိုခံစားတတ်မှတ်တာတဲ့ပြည့်ပြည့်စုံစုံတဲ့တိတက်တဲ့သဘောလေးမှပေါင်းဖြူဆိုတာပါမနေဘူးပေါ့အဲ့ဒီသဘောမျိုးနဲ့ဒါကတော့စိတ်ဘက်ကလှည့်ပြီးကြည်တာပေါ့နော်အဲ့တော့ဒီမနှောကြီးနဲ့တွေ့ဆုံတဲ့ဓမ္မအာယုံဆိုတဲ့ဓမ္မယုံထပ်မှလည်းမာဖြူမပါတယ်လို့ဒီမာဖြူလို့နှလုံးသွင်းမှားပြီးသိနေတဲ့စိတ်မှလည်းဒီသိနေရတဲ့မာဖြူဆိုတဲ့အာယုံကြီးပါမလာဘူးပေါ့နော်ဒီအာယုံကိုခံစားမှတ်တာပြင်းစစ်စော်ပြီးတိတက်တဲ့ဘောင်းပေါ်ပန်းပြက်သဘောလေးတသက်အနေနဲ့ဒါလည်းတကယ်ဖြစ်ပြီးပြတ်သွားတာပါအဲ့တော့ဒီအကြည့်တက်6ပါဖြစ်တဲ့အခက်တက်6ပါအပေါ်မှာဒီငါးပိုင်းကဆိုင်အဖြစ်နဲ့စုပ်ပိုင်းမှုတွေကိုဆွတ်လွတ်ပြီးသဘောဖြစ်သဘောပြတ်တသက်အနေနဲ့သဘောဆိုင်အောင်ကြည့်တရတယ်လို့ဒီအခန်းတက်6ပါးနဲ့တွေ့ဆုံတဲ့အတိုင်းတက်6ပါးဖြစ်တဲ့အာယုံတွေအပေါ်မှာလည်းဒီပုံကိုယ်တွေတတ်တော်တွေအနေနဲ့အယူမာတွေကိုဆွတ်လွတ်ရမယ်ဒီနေရာမှာဓမ္မယုံဆိုတဲ့နေရာမှာဒီမြတ်စွာဘုရားရှင်ကပညာရဲ့ ပရမတ်ရဲ့ နိဗ္ဗာန်ရဲ့ဆိုပြီး၃မျိုးထည့်သွင်းပြီးဟောတော်မူတယ်ပေါ့နော်ဒီမှာပညာကိုဘာကြောင့်ထည့်သွင်းပြီးဟောတော်မူရတာလဲဆိုရင်ပညာကတကယ်ရှိနေလို့မဟုတ်ဘူးဒီမနှောချင်းနဲ့တွေ့ဆုံတဲ့ဓမ္မယောပေါ်မှာနှလုံးသွင်းမှမှုနဲ့ဘယ်သူပဲပါအနေနဲ့သိမယ်ဆိုရင်ဒါကိုပညာအာယုံလို့ပြောတာပေါ့နော်တကယ်ကြီးဒီအာယုံမှာပြည့်ညက်ကြီးပါတယ်လို့ဆိုလို့ချင်တာမဟုတ်ဘူးတောင်းသဘောပေါက်ထားမယ်ပေါ့နော်ပရမတ်အာယုံအနေနဲ့ပြောရင်လေဒါတကယ်တော့ဒီပရမတ်သဘောအနေနဲ့ကြည့်တဲ့ရင်ဒါပရမတ်အာယုံပေါ့နော်တကယ်တမ်းဒီပြည့်ညက်အနေနဲ့နှလုံးသွင်းမှာပြီးတည်တော့ဒါပြည့်ညက်အာယုံပရမတ်အနေနဲ့နှလုံးသွင်းမှန်ပြီးကြည့်မယ်ဆိုရင်ဒါပရမတ်အာယုံပေါ့အဲ့လိုမဟုတ်ဘဲနဲ့နိဗ္ဗာန်ကိုလည်းအာယုံအနေနဲ့ဓမ္မယုံမှာထည့်သွင်းထားထည့်သွင်းပြီးမြတ်စွာဘုရားရှင်ကဟောတော်မူခဲ့တယ်ပေါ့နော်ဒါပေမဲ့ဒီနိဗ္ဗာန်ဆိုတဲ့ဒီအာယုံကကြတော့ဒီလိုမျိုးသင်္ခတအာယုံမဟုတ်ဘူးပေါ့နော်သင်္ခတအာယုံမဟုတ်ဘူးနိဗ္ဗာန်ကိုဘာကြောင့်ဘုရားရှင်ကအာယုံအနေနဲ့ဓမ္မယုံမှာထည့်ပြီးဟောတော်မူခဲ့တာလဲဆိုရင်ဒီကနေ့ကျတော့နိဗ္ဗာန်ဆိုတာတဘော
ိဗံဆိုတာသဘောဘယ်လိုသဘောလဲဆိုရင်မြဲတယ်ချမ်းသာတယ်ဒါပေမဲ့ငါးပိုင်းကဆိုင်တော့မဟုတ်ဘူးပေါ့နော်အကြောင်းကျိုးကင်းတဲ့အသင်္ကတာနယ်မှာရှိတဲ့သဘောသူကဒီနိဗ္ဗာန်သဘောပတ်ကိုလှည့်တယ်မညံ့ဖူညံ့ဖြစ်ဖို့အတွက်ကကြတော့ဒီသင်္ကတနယ်မှာရှိတဲ့ရုပ်နဲ့နာမ်သဘောတွေအပေါ်မှာမမြင်ချင်းစည်းရဲချင်းအဆုမရချင်းအပြစ်တွေကိုမြင်အောင်ကြည့်တော့မှဒါဒီသဘောတွေကိုညံကတန်ရုံစင်ဖြတ်နိုင်သွားတဲ့အခါမှာဆွတ်နိုင်သွားတဲ့အခါကျတော့မှဖြစ်ပြီးဖြစ်တဲ့စိတ်စိတ်တည်းသဘောကိုဆွန့်ခွာတယ်မဖြစ်မဖြစ်တဲ့နိဗ္ဗာန်သဘောပတ်ကိုလှည့်တဲ့မညံ့ဖူညံ့ဖြစ်သွားတာပါမညံ့ဖူညံ့ဆိုတာမညံ့ဖူညံ့ဆိုတာဖြစ်ဖြစ်တဲ့စိတ်စိတ်တည်းတည်းသဘောတွေကိုစွန့်ခွာတဲ့မဖြစ်မဖြစ်တဲ့နိဗ္ဗာန်သဘောဘက်ကိုလှည့်သွားတဲ့ဉာဏ်ကိုပြောတာပေါ့နော်နိဗ္ဗာန်ကတော့တကယ်တော့ငကိုယ်ရေကတော့ရှိနေတဲ့သဘောပဲဒါပေမဲ့ဒီမညံ့ဖူညံ့အတွက်ကကြာတော့နိဗ္ဗာန်ကအာယုဖြစ်သွားရတယ်ပေါ့နော်။ဘာကြောင့်လဲဆိုရင်မညံ့ဖူညံ့ဆိုတာဒီဟိုသဘောခန္ဓာပဲမညံ့ဖူညံ့ကိုလိုက်ကတိကတနေတဲ့ကသဘောခန္ဓာပဲပြောရမှာပေါ့နော်ဒါပေမဲ့သူကသူတိတဲ့အဲဒီဖြစ်ဖြစ်ပြတဲ့တိက္ကဋ္ဌနေကိုစွန့်ခွာတယ်မဖြစ်မဖြစ်တဲ့နိဗ္ဗာန်ဘက်ကိုလှည့်တယ်လှည့်သွားတဲ့အခါမှာဒီမညံ့ဖူညံ့ရဲ့နိဗ္ဗာန်ဆိုတာမညံ့ဖူညံ့ရဲ့အာယုံဖြစ်သွားတယ်အဲ့ဒါကြောင့်မို့လို့အဲ့ကြောင့်မို့လို့နိဗ္ဗာန်ကိုမြတ်စွာဘုရားရှင်ကဒီဓမ္မယုံထဲမှာဟောတော်မူတာပါဓမ္မယုံထဲမှာထည့်သွင်းပြီးတော့ဟောတော်မူတာပါတခြားဒီယုံနဲ့အာယုံတွေနဲ့ဓာတ်တူသဘောထားလို့မရဘူးယုံနဲ့အာယုံတွေပြည့်ညက်အာယုံတွေနဲ့ဓာတ်တူသဘောထားလို့မရဘူးဆိုတာကိုပြောချင်တာပါเนาะတကယ်ရင်ယုံနဲ့နံတော်မှာဒါစဖြစ်တဲ့အချိန်မှာသဘောအနေနဲ့ဖြစ်တာနောက်စိတ်အတွက်ကြာတော့ရှေးစိတ်ကအာယုံဖြစ်သွားလို့ဒါဘရမတ်ကိုလည်းအာယုံအနေနဲ့ဖရာရှင်ကထည့်ပြီးထည့်သွင်းပြီးဟောတော်မူခဲ့တာပေါ့နော်ဒါပေမဲ့ပရမတ်သဘောကလည်းစပြစ်တဲ့အချိန်မှာသဘောအနေနဲ့စတင်ဖြစ်ပေါ်လာတာပါပဲနိဗ္ဗာန်ကလည်းတကယ်တော့ငကိုယ်ရေရှိနေတဲ့သဘောပဲအဲဒါပေမဲ့ဇမယုံထဲမှာဘာကြောင့်ထည့်သွင်းပြီးဟောတော်မူရတာလဲဆိုရင်ပရမတ်ပြောတယ်လို့ဒီစိတ်စိတ်တည်းတည်းသဘောရဲ့ဖြစ်ပြီးပြတဲ့အမှန်ကိုသိခြင်းအပြင်ဒီသဘောကိုစွန့်ခွာတဲ့မဖြစ်ပြတဲ့နိဗ္ဗာန်သဘောဘက်ကိုလှည့်တယ်မညံ့ဖူညံ့အနည်းနဲ့ပြန်ပြောရင်ကြတော့နိဗ္ဗာန်ဆိုတာမညံ့ဖူညံ့ရဲ့အာယုံပြန်ဖြစ်နေတဲ့အတွက်ကြောင့်ဒါဓမ္မယုံထဲမှာနိဗ္ဗာန်အာယုံကိုပါထည့်သွင်းပြီးဟောတော်မူခဲ့တာပါအဲဆိုရင်ဆရာလေးကအခုလောလောဆယ်တော့ဒီသင်္ကတနေတွေကအာယုံနဲ့စိတ်အကြောင်းဆက်ပြီးတော့ရှင်းပြပေးပါမယ်အဲ့တော့ဒီသဘောခန္ဓာဒီအကုန်လုံးကိုခြုံကြည့်လိုက်မယ်ဆိုရင်အခန်းတစ်၆ပါးဖြစ်တဲ့ဒီအကြည့်တဲ့၆ပါးမှာလည်းစဖြစ်ကြရာဆင်ခြေတယ်ပုဂ္ဂိုလ်တ္တဝါငါးရီသူတွေမပါဘူးသဘောဖြစ်သဘောဖြစ်တတ်တတ်ပဲဒီအခန်းတစ်၆ပါးနဲ့တွေ့ဆုံနိုင်တယ်အတိုက်တဲ့အာယုံ၆ပါးမှာလည်းအစင်းတဲ့အနေအထားထူးထူးခြားခြားနဲ့တည်စီအာယုံတွေအပေါ်မှာတည်စီအာယုံတွေမှာလည်းတကယ်ကြီးပုဂ္ဂိုလ်တ္တဝါတွေဘုရင်နေတိုက်တာတွေကောင်းတာတွေဆိုတာတွေဘာမှမပါဘူးပေါ့အာယုံတတ်တတ်အနေနဲ့ဒါလည်းတကယ်ဖြစ်ပြီးပြန်နေကြတာကြီးပဲပေါ့နော်ဒီအမြင်မျိုးနဲ့အယူမစင်ကြဲမှုတွေကိုအာယံပေါ်မှာအယူမစင်ကြဲမှုတွေကိုဆွလွန်နိုင်မယ်ဆိုရင်ဒီနှစ်ခုတွေ့ဆုံလို့ဖြစ်ပေါ်လာတဲ့ညီချာနဲ့စာတိတိစိတ်တွေအပေါ်မှာလည်းစိတ်ကစဖြစ်တဲ့အချိန်မှာစင်ကြဲတယ်ဆိုတဲ့အမြင်နဲ့ကြည့်တတ်သွားမှာညာသောဘုရားယောဂီတွေကစိတ်ကိုစောင့်ကြည့်တဲ့အခါမှာစဖြစ်တဲ့အချိန်မှာစင်ကြဲတယ်ဆိုတဲ့အမြင်နဲ့မကြည့်တတ်ကြတဲ့အတွက်ကြောင့်အမြဲတမ်းပြစ္ဆုတ်ပံမှာအဝိဇ္ဇာရှေ့ရောက်ပြီးဉာဏ်ကနောက်ကျနေတာပါနော်။ဘာပဲညာပဲအတိတွေအနေနဲ့ပဲစပြီးကြည့်တယ်။တိလိုက်ကြရေကဘာပဲညာပဲလို့တိပြီးသားပဲလို့ပဲ
ထင်နေကြတယ်ဒီကိစ္စကြတော့ဘာကြောင့်လဲဆိုရင်ဒီအခန္ဓာ6ပါးနဲ့တွေ့ဆုံတဲ့အတိုက်တဲ6ပါးဖြစ်တဲ့အာယုံ6ပါးပေါ်မှာအယုံမစင်ကြဲမှုတွေမစွန့်လွတ်ထားတဲ့အတွက်ကြောင့်ပေါ့နော်အယုံမစင်ကြဲမှုတွေမစွန့်လွတ်ထားတဲ့အတွက်ကြောင့်မနောကြည်ဒီမျက်စိကြည်နားကြည်နှာခေါင်းကြည်ရှာကြည်ကိုယ်ကြည်မနောကြည်နဲ့တွေ့ဆုံနိုင်တာကအစင်းတဲ့အနေရတာထိတွေ့စရာအာယုံတက်ကိုပဲတွေ့ဆုံနိုင်ပြီးတော့ဒီအကြည့်တက်တွေမှာမှီပြီးဖြစ်တဲ့ဉာဏ်ဈာန်စာထိသိစိတ်တွေဟာလေဒီအကြည့်တက်တွေနဲ့တွေ့ဆုံတဲ့အာယုံတက်လေးတွေကိုပဲတိတက်တဲ့သဘောအနေနဲ့စတင်ဖြစ်ပေါ်လာကြတာဆိုတော့အမြင်နဲ့ကြည့်မယ်ဆိုရင်စိတ်ကစဖြစ်တဲ့အချိန်မှာစင်ကြယ်တယ်ဆိုတော့အမြင်မျိုးနဲ့စိတ်စဖြစ်ကတည်းကသဘောအမြင်မှာရက်ပြီးမရှိတော့မှပြတ်မဲ့တည်တဲ့ပရိစ္ဆာသမုပ္ပါဒ်ကိုအစကနေဖြတ်နိုင်တဲ့ဉာဏ်ဖြစ်ဖို့စတင်ခြေချနိုင်မှာပေါ့နော်အဲ့လိုမဟုတ်ဘူးဆိုရင်တော့ဒီအခန္ဓာ6ပါးနဲ့တွေ့ဆုံတဲ့အတိုက်တဲ့6ပါးဖြစ်တဲ့အာယုံတွေအပေါ်မှာအယုံမစင်ကြဲမှုတွေကိုမစွန့်လွတ်ထားဘူးဆိုရင်တော့မြင်လိုက်တာနဲ့ဘယ်သူပဲကြားလိုက်တာနဲ့ဘာတမ်းပဲနားလိုက်စားလိုက်ထိလိုက်သိလိုက်တာနဲ့ဘာပဲညာပဲဆိုတာတမ်းပြီးသိသွားတယ်လို့ပဲယူထားကြလိမ့်မယ်ပေါ့နော်အဲ့လိုယူထားပြီးတော့ဘလောက်ပဲစိတ်ရဲ့အပြက်ကိုရှူရှူအဝိဇ္ဇာပဲရှေ့ရောက်ပြီးညာအမြင်နောက်ကျနေမှာလူရင်းရောက်မှာမဟုတ်တော့ဘူးပေါ့အဲ့ခါကျတော့ဒီအခန်းတက်6ပါးနဲ့တွေ့ဆုံလာတဲ့အာယုံတက်6ပါးပေါ်မှာအယုံမစင်ကြဲမှုတွေအမျိုးတော်ပုံကိုယ်တွေတတ်သွားပြီးဆိုရဲကောင်းတာတွေဆိုတာတွေအနေနဲ့အယုံမစင်ကြဲမှုတွေကိုဆွန့်လွတ်ထားမယ်ဆိုရင်အယုံမစင်ကြဲမှုတွေကိုဆွန့်လွတ်ထားမယ်ဆိုရင်ဒီဖြစ်ပေါ်လာတဲ့အပွင့်တက်6ပါးအပေါ်မှာလေဒီအခန်းတက်6ပါးနဲ့တွေ့ဆုံတဲ့အတိုက်တက်6ပါးဖြစ်တဲ့အာယုံတွေကိုပဲဒီတိတက်တဲ့သဘောလေးတွေအနေနဲ့ကြည်တက်သွားနိုင်မယ်ပေါ့နော်အဲ့ဒါဆိုရင်အကတ်တက်ရောအတိုက်တက်ရောအပွင့်တက်ရောဒီအာလုံးအပေါ်မှာစဖြစ်တဲ့အချိန်မှာစင်ကြယ်တယ်ဆိုရင်အမြင်မျိုးနဲ့ကြည်တက်သွားမယ်တကယ်တော့မစင်ကြယ်မှုတွေကလည်းအဓိကပမာဖြစ်တာလေဆိုဒီနှလုံးသွင်းမှားမှုနဲ့ပေါင်းစပ်လိုက်တဲ့အတိမာတွေမှာပဲဖြစ်တာမစင်ကြယ်တဲ့သဘောခန္ဓာတွေကိုလိုက်ကလည်းဖောက်ပြန်ခံစားမတတ်ဖြစ်ဖြစ်တိတက်တဲ့သဘောအနေနဲ့ဒါလေးဖြစ်ပြီးပြတ်တယ်ဆိုတဲ့အမှန်ကိုသိပေးမယ်ဆိုရင်မစင်ကြဲတဲ့သဘောခန္ဓာတွေကလည်းစင်ကြဲလာနိုင်မယ်ပေါ့နော်အဲ့တော့ဒီနေရာမှာတခုတတိထားမှာကအဲ့ဒီမစင်ကြဲတဲ့နှလုံးသွင်းမှားမှုနဲ့ပေါင်းစပ်လိုက်လို့ဖြစ်လာတဲ့အတိမာတွေအပေါ်မှာဒီတိုင်းတိုင်းထားမယ်ဆိုရင်တော့ဘယ်တော့မှစင်ကြဲလာမှာမဟုတ်ဘူးအမားအနေနဲ့သိနေတာကိုအမားအတိုင်းပဲထားရင်တော့ဘယ်တော့မှမှန်လာမှာမဟုတ်ဘူးပေါ့အဲ့ဒါကိုပြောချင်တာတချို့တွေကဒီနေရာမှာနားလည်မှုလွဲတာတခုရှိတယ်နှလုံးသွင်းမှန်နဲ့တတိပညာကိုမလိုအပ်ဘူးလို့ထင်တာပေါ့နော်နှလုံးသွင်းမှန်တဲ့တတိပညာဆိုတာအခုပြောတဲ့လိုမျိုးဒီအယုံမစင်ကြဲမှုတွေကိုဆွတ်လွတ်ပြီးတော့သဘောဆိုင်တဲ့အမြင်နဲ့မရှိတော့မှပြတ်မဲ့သိပြီးရတဲ့မကင်လန်ကိုမလိုအပ်ဘူးလို့ယူပြီးတော့နှလုံးသွင်းမှမတော့ရင်မှန်သွားမှာပဲလို့ထင်နေတတ်တယ်အလုပ်တွေမှမှုတွေကိုဆွန့်လွတ်ပြီးတော့ဒီတိုင်းတိုင်းထားလိုက်ရင်သူ့ဘာသူတဘာဝကြာနေမယ်မှန်သွားလိမ့်မယ်လို့အယူမှားသွားတတ်တယ်။ဒါကြောင့်နှလုံးသွင်းမှမှုနဲ့တည်လာတယ်။အဲ့ဒီအတိမာတွေဟာဒီတိုင်းတိုင်းထားရုံနဲ့သူ့ဟာသူတော့မှန်လာမှာမဟုတ်ဘူးပေါ့နော်။ဒီအပေါ်မှာသတိပညာနဲ့ဒီမှန်ကန်တဲ့သတိပညာနဲ့စင်ကြယ်အောင်ကြိုးစားရတယ်။ဥပမာဒီနှလုံးသွင်းမှမှုနဲ့ဖြစ်လာတဲ့အတိမာတွေပဲဖြစ်ဖြစ်ဒီအတိမာတွေကြောင့်ထက်စင်ပြီးဖြစ်ပေါ်လာတဲ့ကိလေသာတွေပဲဖြစ်ဖြစ်ပေါ့နော်လောဘဒေါသတွေဖြစ်လာခဲ့ရင်လည်းလောဘဒေါသတွေကိုဒီလောဘဒေါသအတိုင်းထားလိုက်ရင်တော့လောဘဒေါသအတိုင်းပဲဖြစ်ပြနေမှာပဲပြောချင်တာကမှားနေတာကိုမှားတဲ့အတိုင်းထားလိုက်လို့မှားနေတာကိုမှားမှန်သိလိုက်ရုံနဲ့တော့မှန်လာမှာမဟုတ်ဘူးတချို့တွေကမှားနေတာကိုမှားမှန်သိတာကိုကအမှန်ကိုသိတာပဲဆိုပြီးတော့ယူတယ်အဲ့ဒါကလိုရင်းမဟုတ်သေးဘူးပေါ့နော်မှားနေတာကိုမှားမှန်တော့သိတာပဲဒါပေမဲ့အမှန်တရားကဘာမှမသိသေးရင်တကယ်မှန်မှာမဟုတ်သေးဘူးပေါ့နော်အဲ့တော့တချို့ယောဂီတွေကမှားနေတာကိုမှားနေတယ်ကိလေသာကိုကိလေသာမှားနေတာကိုမှားမှန်သိတယ်ဆိုယုံနဲ့ဒါမှန်သွားပြီလို့ထင်နေတတ်တယ်ပေါ့နော်ဒါတော့မှားနေတာကိုမှားမသိယုံနဲ့မမှန်သေးဘူးမှန်ကန်တဲ့အသိပြောင်းနိုင်မှာဒါတကယ်တိမံဖြစ်မှာပေါ့နော်အဲ့တော့ဒီအပေါ်မှာနှလုံးသွင်းမှားမှုနဲ့ပေါင်းစပ်တဲ့အတိမာတွေကြတော့ကြာလေးတော့တသက်နဲ့အလုံးအလိကျင်တာအကျင့်ပါတာအယံများနေပြီဆိုတဲ့အခါကြတော့နှလုံးသွင်းမှန်မှုနဲ့အတိမှန်တွေဖြစ်ဖို့အတွက်အလိအကျင့်ပြောင်းပေးရမယ်စိတ်ရဲ့အလိအကျင့်ကိုပြောင်းပေးရတယ်ပေါ့နော်ဘယ်လိုအလိအကျင့်ပြောင်းရမလဲဆိုရင်ခုနပြောတယ်လို့ပဲစိတ်ဆဖြစ်ကတည်းကသဘောအနေနဲ့မရှိမပြတ်မဲ့တည်ညံ့ဦးနိုင်ဖို့အလိအကျင့်များလုပ်ပေးရတယ်ပေါ့အဲ့တော့ဒီလိုစိတ်ဆဖြစ်ကြတဲ့ကသ
ဘောအနေနဲ့ဖြစ်ဖြစ်ပြတ်မတည်တဲ့ညံ့ဥနိုင်ဖို့အတွက်ဆိုတာစိတ်တွေကတကယ်တော့စဖြစ်တဲ့အချိန်မှာစင်ကြယ်တယ်ဆိုတဲ့အမြင်မျိုးနဲ့စပြီးဆောင်ကြည့်ထရတယ်စင်ကြယ်တယ်ဆိုတာဘာကိုပြောရလဲဆိုအမသည်တွေဖြစ်လာရင်တော့မစင်ကြယ်တော့ကိလေသာတွေပေါ်လာပြီဆိုရင်တော့မစင်ကြယ်တော့ဒါမှမဟုတ်စိတ်ကစဖြစ်တဲ့အချိန်မှာအမသည်တွေအနေနဲ့ဖြစ်လာတာမဟုတ်ဘူးကိလေသာတွေအနေနဲ့ပေါ်လာတာမဟုတ်ဘူးပထမပြောသလိုအခန်းတစ်၆ပါးနဲ့တွေ့ဆုံနိုင်တာအာယုန်တက်အတိုက်တက်၆ပါးပဲတွေ့ဆုံနိုင်တယ်လို့အပွင့်တက်၆ပါးကလည်းဒီအခန်းတက်၆ပါးနဲ့တွေ့ဆုံတဲ့အတိုက်တက်အာယုံတွေကိုပဲတိတက်တဲ့သဘောလေးအနေနဲ့သာလေးဖြစ်ပေါ်လာတာစိတ်ကစဖြစ်တဲ့အချိန်မှာစင်ကြယ်တယ်သဘောခန္ဓာကစပေါ်တဲ့အချိန်မှာဖြူစင်တယ်ဆိုတဲ့အမြင်မျိုးနဲ့စပြီးကြည့်တတ်မယ်ဆိုရင်ခုနပြောတယ်လို့စိတ်စဖြစ်တဲ့အချိန်မှာသဘောအနေနဲ့မရှိမပြတ်မှန်းတည်တဲ့ဉာဏ်ဥပုလွှဲသွားပါလိမ့်မယ်အဲ့လိုမျိုးများသောအဖြစ်ယောဂီတွေကပရိစ္ဆာသုံးဘက်ကိုဒီလိုအဝိဇ္ဇာခေါင်းကနေအစားကနေမဖြတ်နိုင်ကြဘူးဆိုတာဘာကြောင့်လဲဆိုရင်အခုပြောတဲ့သဘောမျိုးဒီအခန်းတက်6ပါးနဲ့တွဲဆုံနိုင်တာဟာဘယ်သူပဲပါနေမဟုတ်ဘူးဘာတန်ညာတန်နေမဟုတ်ဘူးကောင်းတာဆိုတာကြီးမပါဘူးအာယုန်တက်6ပါးနဲ့ပဲတွဲဆုံနိုင်တယ်ဆိုတဲ့အမြင်မျိုးနဲ့အခန်းတက်6ပါးနဲ့တွဲဆုံတဲ့အာယုန်တွေအပေါ်မှာအယူမစင်ကျင်မှုတွေကိုသာဆွန့်လွတ်ပြီးကြည့်တတ်မယ်ဆိုရင်ဒီအပေါ်မှာအခန်းတက်6ပါးအပေါ်မှာမိမိဖြစ်ပေါ်လာတဲ့အပွင့်တက်6ပါးဟာလေဒီအခန်းတက်6ပါးနဲ့တွဲဆုံတဲ့အာယုံတွေကိုပဲတိတက်တဲ့သဘောအနေနဲ့ကြည့်တတ်သွားမယ်တိတက်တဲ့သဘောကိုချဲ့ပြောရင်တော့ခံစားမတာဖြစ်ဖြစ်စီဆုံးပြီးတိတက်တဲ့သဘောပေါ့နော်ဒီနေရာမှာကြားဖြတ်ပြီးတော့တခုပြောပြမယ်ဆိုရင်တချို့တွေကဒါတိတက်တဲ့သဘောကိုပဲယူတယ်ခံစားမမှတ်တာမှုဖြစ်ဖြစ်စီဆုံးမှုစိတ္တတရားတွေကိုပယ်ရမယ်လို့ထင်တာလည်းရှိတယ်တကယ်တမ်းကျတော့မဟုတ်ဘူးစိတ္တတဘောတွေကစဖြစ်တဲ့အချိန်မှာစင်ကြယ်တယ်စဖြစ်တဲ့အချိန်မှာဖြူစင်နေပဲပြောရမှာပေါ့ခံစားမမှတ်တာမှုဖြစ်ဖြစ်စီဆုံးမှုတွေဟာမှားယွင်းတဲ့ခံစားမမှတ်တာမှုဖြစ်ဖြစ်စီဆုံးမှုတွေနဲ့မဟုတ်အနေနဲ့ဖြစ်ပေါ်လာတာမဟုတ်ဘူးသူကဒီအာယုံကိုဒီအာယုံအတိုင်းလေးပဲဟိုမကောင်းတာမှစိတ္တသိမ့်မဟုတ်ဘူးပေါ့နော်တကယ်တမ်းကျတော့တတိပညာကိုနိုင်ကလည်းစိတ္တသိမ့်ပဲအမှန်တရားအရှိတမ်းသိဖို့အတွက်စောင့်ကြည့်တဲ့တတိနဲ့မရှိမပြတ်မသိတဲ့အတိကိုနိုင်ကလည်းစိတ္တသိမ့်ပဲအဲ့တော့စိတ္တသိမ့်ကပယ်ရမှာမဟုတ်ဘူးမာယွင်းတဲ့စိတ္တသိမ့်တွေကိုမှန်ကန်တဲ့စိတ္တသိမ့်နဲ့ရှင်နဲ့အဲပညာနဲ့ရှင်နဲ့စိတ်ဖြစ်ဖို့ကြိုးစားတာတရားအားထုတ်တာပေါ့နော်ဒီစိတ္တသိမ့်တရားအနေနဲ့ပြောရင်လည်းစဖြစ်တဲ့အချိန်မှာစင်ကြယ်တယ်ပေါ့စင်ကြယ်တယ်လို့ပြောရမှာပေါ့နော်။ဘာကြောင့်လဲဆိုသူကဒီမာယွင်းနဲ့ခံစားမှုမတားမှုပြုပြင်စိစုံမှုတွေအနေနဲ့ဖြစ်ပေါ်လာတာမဟုတ်ဘူး။စိတ်တသိအပေါ်မှာဟိုအပြစ်မြင်နေတာဟာမမှန်ဘူးလို့ပြောရမှာပေါ့။ဟိုဒီဟိုစိတ်တသိတိုင်းကိုအပြစ်မြင်နေတာမမှန်ဘူးလို့ဆိုလို့ခြင်းလား။အဲစိတ်တသိကိုလည်းတကယ်တော့ပယ်လို့မရဘူး။စိတ်တသိတရားဆိုတာစိတ်မှာအမြဲတမ်းရှင်ပြီးဖြစ်တာ။တကယ်တော့ပယ်လို့မရဘဲနဲ့မကောင်းတဲ့ဒီလောဘဒေါသမောဟစိတ်တသိတွေနဲ့ရှင်တဲ့စိတ်ကနေဒီအမှန်သိတဲ့တတိပညာနဲ့ရှင်တဲ့တတိပညာစိတ်တသိနဲ့ရှင်တဲ့စိတ်ဖြစ်ဖို့ကြိုးစားတာဟာတရားအားထုတ်တာပေါ့နော်။ဒါကတော့ဘௌဒ္ဓတာအရာပြောပြတာပါ။အဲ့တော့ဒီနံခန္ဓာလေးပါစဖြစ်တဲ့အချိန်မှာဖြူစင်နေအာယံကိုဒီတိုင်းတိုင်းလေးပဲခံစားတတ်မှတ်တာတပြည့်ပြည့်စုံစုံတတိတက်တဲ့သဘောတသက်အနေနဲ့ဖြစ်ပေါ်လာတယ်ဆိုရင်အမြင်နဲ့ကြည့်တတ်မယ်ဆိုရင်စိတ်စားဖြစ်ကြတဲ့သဘောအမြင်မှာရက်ပြီးမရှိမပြတ်မသေးတဲ့ဉာဏ်ဦးနိုင်ဖို့လွယ်သွားလိမ့်မယ်ဒီစိတ်ပေါ်မှာစဖြစ်တဲ့အချိန်မှာစင်ကြယ်တယ်ဆိုတာသိဖို့ကလည်းထပ်ပြီးပြောရရင်တော့အခန်းတက်6ပါးနဲ့တွေ့ဆုံနိုင်တဲ့အတိုက်တက်6ပါးမှာပုံကိုယ်ရည်တတ္တဝါတွေကောင်းတာတွေဆိုတာတွေအိုးအိမ်တိုက်တာတွေမပါဘူးဆိုတဲ့အမြင်မျိုးနဲ့အာယုန်တွေအပေါ်မှာအယူမစင်ကြယ်မှုတွေကိုဆွန့်လွတ်နိုင်မယ်ဆိုရင်ဒီနှစ်ခုတွေ့ဆုံလို့ဖြစ်ပေါ်လာတဲ့အပွင့်တက်6ပါးဟာလေဒီအခန်းတက်နဲ့တွေ့ဆုံတဲ့အာယုန်တက်6ပါးကိုတိတက်တဲ့သဘောလေးတသက်အနေနဲ့သာလေခံစားမတာပြည့်စုံဆုံးပြီးတိတက်တဲ့ပေါပေါပန်းပြတဲ့သဘောလေးတသက်အနေနဲ့သာလေစတင်ဖြစ်ပေါ်လာတယ်ဆိုတော့ဖြူစင်နဲ့စင်ကြယ်တဲ့အမြင်ကနေစပြီးကြည့်တတ်လာလိမ့်မယ်။အဲကြတော့မှဒါစိတ်စားဖြစ်ကတည်းကသဘောအမြင်နဲ့မရှိမပြတ်မှန်တည်တဲ့ဉာဏ်ဦးနိုင်လာမှာပေါ့နော်။အဲ့လိုညံမအူဘူးဆိုရင်တော့ဒီနေရာမှာနှလုံးသွင်းမှမှုနဲ့ပေါင်းဆက်တဲ့အတိမာတွေဖြစ်ပေါ်လာမယ်။နှလုံးသွင်းမှမှုနဲ့ပေါင်းဆက်တဲ့အတိမာတွေဖြစ်ပေါ်လာခဲ့ရင်လေအဲ့ဒီနှလုံးသွင်းမှမှုနဲ့ဖြစ်ပေါ်လာတဲ့အမားအတိတွေအပေါ်မှာအဲ့ဒီအတိတွေကိုနိုင်ကဖောက်ပြန်ခံစားမတာဖြစ်ရင်တိတက်တဲ့သဘောခန္ဓာအနေနဲ့ဒါလေးဖြစ်ပြီးပြတ်တယ်လို့သိပေမယ့်ဆိုရင်ဒါပရိစ္ဆာသမုပ္ပါဒ်ကိုအလေအားဖြတ်တာပါ။ဘာကြောင့်လဲဆိုဥမာထားပါတော့နှလုံးသွင်းမှမှုနဲ့ပေါင်းဆက်ပြီးအတိမာတွေဖြစ်တဲ့အခြေအနေကိုရောက်သွားပြီပေါ့နော်ဟို
အဲ့ဒီအခြေအနေကိုရောက်သွားပြီဆိုရင်လေတကယ်တမ်းကအဲ့ဒီစိတ်ရဲ့အမှန်တရားကလေမနှောတာရနဲ့သိစရာအာယုဓမ္မယုံနဲ့တွေ့ဆုံပြီးဖြစ်ပေါ်လာတယ်။အာယုကိုခံစားမတာဖြစ်ဖြစ်စေဆိုပြီးတိတက်တဲ့သဘောခန္ဓာလေးပဲ။ဒီနေရာမှာနှလုံးသွင်းမှမှုဆိုတာဖြစ်ဖြစ်စေဆိုတတ်တဲ့အသင်္ခါရခန္ဓာထဲမှာအကျုံးဝင်တာပေါ့နော်။ဒါပေမဲ့နှလုံးသွင်းမှပြီးတော့သိရတာပြောတာပထမရှင်းပြတယ်လို့ပဲ။ဘောင်ဖြူလို့နှလုံးသွင်းမှပြီးတာခံစားမတာဖြစ်ဖြစ်စေဆိုပြီးသိမှုသဘောတွေဖြစ်လာပြီမယ်။သိနေရတဲ့အာယုံမှလည်းဘောင်ဖြူမပါတယ်လို့ဒီလိုခံစားမတာဖြစ်ဖြစ်စေဆိုပြီးနှလုံးသွင်းမှပြီးဘောင်ဖြူအနေနဲ့နှလုံးသွင်းမှပြီးသိနေတဲ့သဘောခန္ဓာမှလည်းဘောင်ဖြူဆိုတဲ့အာယုံကြီးမပါဝင်ဘူး။ဖောက်ပြန်တဲ့အကြည့်တက်မှပြီးပြီးတော့အာယုံကိုခံစားမတာဖြစ်ဖြစ်စေဆိုပြီးတက်တဲ့သဘောအနေနဲ့ဒါလည်းဖြစ်ပြီးပြတ်တယ်ဆိုတဲ့အမြင်မျိုးနဲ့အဲ့ဒီအမားအတိပုံမှာပါသဘောဆိုင်တဲ့အမြင်နဲ့မရှိမပြတ်မသိမယ်ဆိုရင်အမှန်တည်းတဲ့ဉာဏ်အစားပြောင်းထူသွားပါလိမ့်မယ်။အဲ့လိုမျိုးဒီအမားတိမှာမရက်နိုင်မယ်နဲ့ထက်ဆင့်ပြီးတော့ဒီအမားတိရဲ့ပံ့ပိုးမှုကြောင့်အာဒါဒီအမတိအချုပ်ပြောက်သွားပြီးတော့မတော်တာလားအတင်းနဲ့တွေ့ဆုံပြီးတော့အာဒီလောဘဒေါသတွေဖြစ်လာမယ်ဒါမှမောင်ဖြူဆိုတာမကောင်းတဲ့လူပဲဒါမှတော့အဲ့လိုမျိုးနှလုံးသွင်းမတဲ့အတိကြောင့်အာမကျေနပ်တဲ့ဒေါသစိတ်တွေဖြစ်မယ်ပေါ့နော်မကျေနပ်တဲ့ဒေါသစိတ်တွေဖြစ်ခဲ့ဒီတိုင်အောင်တကယ်တမ်းမကျေနပ်တဲ့ဒေါသစိတ်တွေရဲ့အာယုံဟာမရှိရခုနာမောင်ဖြူကမကောင်းမှုဆိုပြီးနှလုံးသွင်းမပြီးချုပ်ပြောက်သွားတဲ့သဘောခန္ဓာမရှိတဲ့သဘောခန္ဓာရဲ့ချုပ်ပြောင်းမှုအာယုံနဲ့မနှောတာတာနဲ့တွေ့ဆုံပြီးတော့မောင်ဖြူအပေါ်မှာမချိန်မနှက်ဖြစ်တဲ့ဒေါသတွေထပ်မံဖြစ်ပေါ်လာမယ်ပေါ့ဖြစ်ပေါ်လာတဲ့အဲ့ဒီဒေါသစိတ်ကိုကြည့်မယ်ဆိုရင်လေမချိန်မနှက်တဲ့ဒေါသဆိုတာပြုပြင်စီစွန်တက်တဲ့သင်္ခါရခန္ဓာထဲမှာအကျုံးဝင်နေပေါ့နော်အဲ့တော့မောင်ဖြူကမကောင်းမှုလို့ခံစားမယ်မောင်ဖြူကမကောင်းမှုလို့မှတ်သားမယ်မချိန်နှက်တဲ့ပြုပြင်စီစွန်မှုတွေနဲ့တိမှုတွေဖြစ်ပေါ်လာမယ်ပေါ့ဒါပေမဲ့အဲ့ဒီဒေါသစိတ်ကိုတဘာဝအမှန်ယူတာပကပြန်ကြည့်ပြန်တော့လေဒီနေ့ဒီဒေါသစိတ်ဟာမနှောထွာတာနဲ့ခုနကဒီမဖြူဟာမကောင်းမှုဆိုပြီးတိခဲတဲ့တွေးခဲတဲ့သဘောခန္ဓာရဲ့ချုပ်ပြောင်းမှုအာယုံနဲ့တွေးဆပြီးတော့ဒါဒေါသစိတ်ဖြစ်ပေါ်တယ်ပေါ့တကယ်တမ်းသူနဲ့တကယ်တမ်းမနှောထွာတာနဲ့တကယ်တွေးဆုံနိုင်တာကဒေါသဖြစ်စရာအာယုံအစ်စ်နဲ့တွေးဆုံတာမဟုတ်ပဲမရှိတဲ့ချုပ်ပြောက်သွားတဲ့သဘောခန္ဓာရဲ့ချုပ်ပြောင်းမှုအာယုံနဲ့ပဲတွေးဆုံဓမ္မယုံနဲ့ပဲတွေးဆုံနိုင်တာဖြစ်တယ်လို့မဖြစ်ပေါ်မှာမကျေမနှက်ဖြစ်နေတဲ့ဒီဒေါသစိတ်ကိုနိုင်ကလည်းအဲ့ဒေါသမဖြစ်ကမကောင်းမှုဆိုပြီးမကျေမနှက်ဖြစ်နေတဲ့ဒေါသစိတ်မှလည်းမကျေမနှက်ဖြစ်နေရတဲ့မဖြစ်ကြီးပါမလာဘူးပေါ့နော်တကယ်တော့ဒီသူကဒီဒေါသစိတ်ကတည်နိုင်တဲ့အာယုံကလည်းမရှိတဲ့ချုပ်ပြောက်သွားတဲ့မဖြူကမကောင်းမှုဆိုပြီးတွေးခဲတဲ့သဘောခန္ဓာရဲ့ချုပ်ပြောက်မှုအာယုံကိုပဲတည်နိုင်တာဖြစ်တယ်လို့ဒီမချိန်မနှက်ဖြစ်နေတဲ့မဖြူမချိန်မနှက်ဖြစ်နေတဲ့ဒေါသစိတ်ရဲ့အမှန်တရားကလည်းဒါအာယုံကိုခံစားမတာဖြစ်ဖြစ်စေဆိုပြီးတည်တက်တဲ့သဘောတသက်အနေနဲ့ဒါလည်းဖြစ်ပြီးပြန်နေတာပဲဒီအပေါ်မှာဒီနှလုံးသွင်းမပြီးရောဟိုဒေါသဖြစ်နေတဲ့မောင်ဖြူဆိုတာလေပါမလာဘူးတကယ်ကြီးဟိုကောင်းတာဆိုတာတွေလေဒီသဘောခန္ဓာမှာတကယ်ရှိမနေဘူးပေါ့နော်ကောင်းတာဆိုတာတွေလည်းပါမလာဘူးပေါ့နော်တကယ်တော့ဒီအာယံကိုခံစားမတာပြည့်စည်ဆိုပြီးတိတက်တဲ့သဘောတသက်အနေနဲ့ဒါလေသူကိုယ်၌ကလည်းဖြစ်ပြီးပြတ်သွားတာပဲဒါပေမဲ့ဒီဒေါသကသင်္ခါရခန္ဓာအကျုံးအဲမှာအကျုံးဝင်နေအတွက်ကြောင့်တိခါရခန္ဓာဥဆောင်တဲ့သဘောခန္ဓာအနေနဲ့ဖြစ်ပြီးပြတ်သွားတာပေါ့ဒါပေမဲ့ဒေါသဖြစ်ပေမဲ့လေဒီဒေါသဖြစ်ပေါ်လာတဲ့ဒေါသစိတ်ပေါ်မှာအခုပြောတယ်လို့သိနေရတဲ့အာယုံမှာလေတကယ်ကြီးဒေါသဖြစ်เสียအနေနဲ့ရှိနေတာမဟုတ်တယ်လို့ဒေါသဖြစ်နေတဲ့စိတ်ကိုနိုင်ကလေအာယုံကိုခံစားမတာပြည့်ဝစီဆိုပြီးတိတက်တဲ့သဘောတသက်အနေနဲ့ဒါလေဖြစ်ပြီးပြတ်နေတယ်ဆိုတဲ့အမြင်နဲ့ကြည့်တတ်သွားရင်ကြတော့နှလုံးသွင်းမှမကြောင့်ဖြစ်ရတဲ့ဒေါသစိတ်တွေကကိုဟိုစွန့်နိုင်တဲ့အမှန်တည်တဲ့ဉာဏ်အစာထိုးနိုင်သွားပါတယ်ဒီနေရာမှာနှလုံးသွင်းမှန်နေဒီအမှန်တည်တဲ့ဉာဏ်အစာထိုးသွားတယ်ပေါ့နော်အမှန်တည်တဲ့ဉာဏ်အစာထိုးသွားခေရင်တောင်မှဒီအမှန်တည်တဲ့ဉာဏ်ကိုနိုင်ကအာယံကိုခံစားမတာဖြစ်စီဆိုပြီးတည်တက်တဲ့သဘာဝလက္ခဏာရှိတဲ့သဘောစိုက်တဲ့အမြင်နဲ့ပဲဒီအသည့်အပေါ်မှာတော့မရှိမပြတ်မဲ့ထပ်တည်ပေးဖို့လိုပါတယ်။အဲဒါဆိုရင်ဒါအမှန်တည်းတဲ့ဉာဏ်အသည့်နောက်ထပ်အစာထိုးမယ်ပေါ့နော်။အဲ့လိုပဲထပ်တည်ရဲ့ထပ်တည်ရဲ့ဆိုတဲ့အသည့်
ติอติอติเจเนี่ยเจ็บบาดเจ็บทัศน์มีอ๋องามดีตัวอันนี้เนี่ยพิบิจเจเมอแม่ตีเรตติปัญญาโกนัยกาพิบิจเจสิจอดเจติงขารัยขนาเรมาจงวินเนสุเรมีมิวเนที่แม่ตีเรตัวอปอมากูพับยังแกสามารถพิบิจเจตติตัวไซเตอเมียนเนมาชิมาพิบิจเจอติอติเจเนี่ยเจแต่เจ็บทัศน์มีอชีรันติปิยาเรบဒီနေရာမှာကိလေသာလေသင်္ခါရခန္ဓာတွေမှာအကျုံးဝင်တယ်လို့တတိပညာလေသင်္ခါရခန္ဓာတွေမှာအကျုံးဝင်နေဆိုပေမဲ့မတူညီတဲ့အကွာခြားချက်ကတော့ကိလေသာကပရိစ္ဆသမုပ္ပါဒ်ကိုလေစီပြီးတော့တတိပညာကကြတော့ပရိစ္ဆသမုပ္ပါဒ်ကိုပြတ်စေပါတယ်အဲဒါကြောင့်ဒီအမာတိတွေကိုဆွန့်လွတ်တဲ့အမတ်တိဖြစ်ဖို့ကြိုးစားရမယ်ပေါ့နော်လည်းလို့သူမှားမှုနဲ့တည်နေတဲ့အမာတိတွေကိုဆွန့်လွတ်ပြီးတော့အမတ်တိရဲ့ဉာဏ်အစာထိုးနိုင်ဖို့ကြိုးစားရမယ်ပေါ့ဒါကတော့ဆရာလေးကဒီအဘာမညာပဲအတိဖြစ်တော်မှာသဘောအနေနဲ့ဖြည့်ပြတ်မှန်သိရင်ပြိဿလုံးပဲအလေးဖြတ်ပေါ့နော်အဒါကိလေသာတွေဖြစ်ပြီးမှသဘောအနေနဲ့ဖြည့်ပြတ်မှန်သိရင်ပြိဿလုံးပဲအဆုံးကနေဖြတ်တာပါစိတ်စားဖြစ်ကြတဲ့သဘောအနေနဲ့မရှိမှပြတ်မှန်သိတဲ့ဉာဏ်ဦးနိုင်တော့ပြိဿသမုပ္ပါဒ်ကိုအစာဖြတ်မှာပါဆိုရင်ဆရာတဲ့အခုထိရှင်းပြပြီးတာကအခက်တဲ့6ပါးနဲ့တွေ့ဆုံတဲ့အထိုက်တဲ့6ပါးပေါ်မှာအရှင်မစင်ကျဲမှုတွေကိုစွန့်တိုင်းရင်ဒီပေါ်မှာမိမိဖြစ်ပေါ်လာတဲ့အပွင့်တဲ့6ပါးအပေါ်မှာအစာဖြစ်ကလေးကအားရသူတွေမပါဘူးစပုံကလေးကစင်ကျဲတယ်ဆိုတဲ့သဘောအမြင်နဲ့မရှိမှပြတ်မှန်သိတဲ့ဉာဏ်ဦးနိုင်ဖို့ရှင်းပြတာပေါ့နော်ချက်ပြီးတော့ရှင်းပြပြီးမယ်ဆိုရင်ဒီဖြစ်တဲ့စိတ်အပေါ်မှာသဘောဆိုင်တဲ့အမြင်နဲ့ကြည့်တက်သွားပြီးဆိုရင်ယုံနဲ့နံဟာပေါင်းပေါ်ပေါင်းပြဖြစ်သွားတယ်ပေါင်းပေါ်ပေါင်းပြဆိုတာကဒီဟိုခန္ဓာ၅ပါးအစိတ်လို့ပြောလိုက်တဲ့အချိန်မှာစိတ်ဆိုတာအကြီးဆုံးမှာမိပြီးဖြစ်တဲ့အတွက်ကြောင့်ပေါင်းပေါ်ပေါင်းပြခန္ဓာ၅ပါးပေါ့နော်အဲ့တော့နောက်စိတ်ဖြစ်တဲ့အချိန်မှာရှိစိတ်မရှိတော့ဘူးလို့သိတဲ့အခါမှာရှိစိတ်ကမိပြီးဖြစ်ခဲ့တဲ့အကြီးဆုံးပါတွဲပြီးမရှိတာတွဲပြီးဖြစ်သွားတာဆိုရင်အမြင်မျိုးနဲ့ကြည့်တက်ရမယ်အဲ့ဒါဆိုရင်ပေါင်းပေါ်ပေါင်းပြသဘောခန္ဓာအတိတ်နဲ့ตีနိုင်သွားတာပေါ့เนาะတနည်းအားဖြင့်ပြောမယ်ဆိုရင်ဒါသဘောခန္ဓာဆိုတာစိတ်ကိုပြောတာစိတ်လို့ပြောလိုက်တာ ਨੇ ရုပ်ပါပါပြီးသားဆိုတာကိုသဘောပေါက်ထားရမယ်ပေါ့เนาะအဲ့တော့စိတ်လို့စိတ်ပေါ်စိတ်ကိုသဘောဆိုင်တဲ့အမြင်နဲ့ခန္ဓာပါပေါင်းပေါက်ပေါက်ပြက်အမြင်နဲ့ကြည့်တတ်သွားပြီးဆိုရင်တလောကလုံးမှာစိတ်ကတည်နေရတဲ့အာယုံရယ်ဒီအာယုံကိုခံစားမတာဖြစ်ဖြစ်စေဆိုပြီးတည်နေတဲ့သဘောခန္ဓာစိတ်ရယ်ပေါ့เนาะဒါပဲရှိတယ်ဆိုပြီးဒီတိခဋ္ဌနေတစ်ခုလုံးကိုခြုံသွားနိုင်မှာကခြုံသွားနိုင်ပြီဆိုရင်တိစရာနဲ့တိတာလွဲရင်ဘာမှမရှိတော့ဘူးဖြစ်သွားတယ်အခုချိန်မှာကျတော့တရားဆအာထုတဲ့ယောဂီတွေအနေနဲ့ဆိုရင်အများကြီးရှိတယ်လို့ယူထားမှာပဲအများကြီးရှိတယ်ဘယ်သူပဲပါတယ်ရှိတယ်ဒီကောင်းတာဆိုတာတွေရှိတယ်အရာရာရှိတယ်လို့ယူတာကနေပြီးတော့မှတကယ်တမ်းဒီအခန့်တစ်ချက်ပါနဲ့တွေ့ဆုံနိုင်တဲ့အတိုက်တစ်ချက်ပါပေါ်မှာအယူမစင်ကျဲမှုတွေကိုဆွန့်လွတ်နိုင်တယ်လို့ဒီတစ်ခုတွေ့ဆုံပြီးဖြစ်ပေါ်လာတဲ့အပွင့်တစ်ချက်ပါပေါ်မှာလေဖောက်ပြန်ခံစားမတာဖြစ်ဖြစ်တိတက်တဲ့ပေါင်းပေါ်ပေါင်းပြက်သဘောဆိုင်တဲ့အမြင်နဲ့ကြည့်တဲ့တကယ်လက်တွေ့အကျင့်နဲ့ပေါ့နော်တတိထားပြီးကြည့်တတ်သွားရင်ဟိုအတွေးနဲ့ပြောတာမဟုတ်ဘူးအတွေးနဲ့ကြတော့တကယ်မသိဘူးတကယ်လက်တွေ့အကျင့်နဲ့ပေါ်စဲစိတ်ကိုသဘောဆိုင်တဲ့အမြင်နဲ့ကြည့်တတ်သွားပြီးဆိုရင်တလောကလုံးလို့ဘလောက်ပဲချဲ့ပြီးပြောပြောသိစရာနဲ့တည်တာပဲရှိတယ်အာယုံနဲ့စိတ်ပဲရှိတယ်ဆိုပြီးခြုံနဲ့အမြင်ဖြစ်နိုင်သွားတယ်ထပ်ပြီးပြောမယ်ဆိုရင်အဲ့ဒီအမြင်ဖြစ်ဖို့အတွက်ကပထမလိုအပ်တာကအခန့်တ6ပါအနေတွေ့ဆုံနိုင်တာဟာအတိုက်တဲ့အာယုံ6ပါးပဲတွေ့ဆုံနိုင်တယ်လို့ဒီနှစ်ခုတွေ့ဆုံပြီးဖြစ်ပေါ်လာတဲ့အပွင့်တဲ့6ပါးကလည်းဒီအခန့်တဲ့6ပါးနဲ့တွေ့ဆုံတဲ့အတိုက်တဲ့6ပါးကိုပဲတည်တက်တဲ့သဘောအနေနဲ့စတင်ဖြစ်ပေါ်လာတဲ့ဆိုတဲ့အမြင်မျိုးနဲ့ဖောက်ပြန်ခံစားမတာပြုပြင်တည်တက်တဲ့သဘာဝလက္ခဏာရှိတဲ့သဘောပေါင်းပေါ်ပေါင်းပြန်သဘောဆိုင်တဲ့အမြင်နဲ့သာပေါ်စစ်စိတ်ကိုချိတ်တက်သွားပြီဆိုရင်တကယ်လက်တွေ့တတိထားပြီးအကျင့်နဲ့ပေါ့နော်ကြီးတက်သွားပြီဆိုရင်စိတ်ထဲမှာအဘလို့အမြင်ပြောင်းသွားလဲဆိုရင်တလောကလုံးလို့30ဘုံလို့တလောကဘလောက်ပဲချေချေတကယ်တမ်းကျတော့သိစရာကနေ
တိတာကလွှဲရင်ဘာမှမရှိဘူးအာယုံနဲ့စိတ်ကလွှဲရင်ဘာမှမရှိဘူးဆိုပြီးချုပ်နိုင်သွားတယ်တိနေရတဲ့အာယုံမှာလည်းအမျိုးသောအာယုံတွေအနေနဲ့ရှိနေတာမဟုတ်တယ်လို့အာယုံကိုခံစားမသာဖြစ်ရင်းဆိုတော့ပြီးတိနေတဲ့စိတ်တွေမှာလည်းအမျိုးသောစိတ်တွေအနေနဲ့ဖြစ်နေတာမဟုတ်ဘူးဖောက်ပြန်ခံစားမသာဖြစ်ရင်တိတက်တဲ့သဘောခံတာပဲပေါ့ဒီအမြင်မျိုးနဲ့ကြည့်တတ်သွားတယ်တိနေရတဲ့တိစရာနဲ့တိတာကလွှဲရင်ဘာမှမရှိဘူးဆိုတဲ့အမြင်အထိချုပ်နိုင်သွားတယ်အဲ့တော့ရုပ်မရှိဘူးလားဆိုရင်မဟုတ်ဘူးရုပ်ကဘယ်မှာပါလဲဆိုခုနပြောတဲ့စိတ်မိပြီးဖြစ်တဲ့အကြည့်ရုပ်အနေနဲ့အဲဒီစိတ်လို့ပြောတိုင်းရင်စိတ်မိဖြစ်တဲ့အကြည့်ရုပ်ပါပါပြီးသားဆိုတာတော့နားတည်ထားမယ်ပေါ့နော်ပြောချင်တာကတကယ်လက်တွေ့အာယုံပေါ်မှာအယူမစင်ကျဲမှုတွေကိုဆွတ်လွတ်ပြီးပေါ်စေစိတ်ကိုဖောက်ပြန်ခံစားမတာပြင်တိတက်တဲ့သဘောစိုက်အောင်ကြည့်တတ်သွားရင်အမြင်ကစိတ်နဲ့အာယုံကလွှဲရင်တလောကလုံးဘာမှမရှိဘူးဆိုတဲ့အမြင်ဖြစ်သွားတာပေါ့နော်အဲ့ဒါဆိုရင်စိတ်နဲ့အာယုံပဲရှိတော့တယ်ဆိုတာလူရင်းလားဆိုရင်မဟုတ်သေးဘူးစိတ်နဲ့အာယုံပဲရှိတော့တယ်ဆိုတဲ့အမြင်ကနေမှတစ်စက်ဒီအာယုံဆွဲနဲ့စိတ်ဆွဲကိုစွန့်သွားနိုင်မှသာသင်္ကတနေရာနေလွတ်မြောက်တဲ့အတ္တကတဘက်ကိုလှည့်တဲ့မညံဖူညံဖြစ်နိုင်မှာပါနော်အဲ့တော့အာယုံနဲ့စိတ်ဆွဲကိုဘယ်လိုစွန့်မလဲဆိုတဲ့အပိုင်းကိုဆက်ပြီးရှင်းပြပေးမယ်ဆိုရင်ဆရာလေးအခုဒီနေ့အဓိကပြောမှာကပြောချင်တာကအာယုံပြောင်းတာမဟုတ်ပဲစိတ်ကိုတတိပြောင်းထားတယ်ဆိုတဲ့သဘောတရားလေးကဘယ်လိုပုံစံလဲဆိုတာကိုပြောပြချင်တာပါအဲ့တော့ဒီစိတ်ကိုစောင့်ကြည့်ပြီးဆိုရင်များသောအားဖြင့်ယောဂီတွေကစိတ်ကိုအာယုံအနေနဲ့ပဲသဘောထားပြီးစောင့်ကြည့်တယ်တကယ်တမ်းကျတော့စိတ်ကအာယုံမဟုတ်ဘူးစိတ်ကဖောက်ပြန်ခံစားမတာဖြစ်ဖြစ်အာယုံကိုခံစားမတာဖြစ်ဖြစ်စေဆိုပြီးတိတက်တဲ့သဘောလေးအနေနဲ့ဖောက်ပြန်မှုအကြီးရုံမှာမှီပြီးဖြစ်ပေါ်နေတာပါစိတ်ကအာယုံမဟုတ်ဘူးသဘောခံတာပါနော်စိတ်ကတိနေရတဲ့အစဉ်အတန်အနေရတွေနဲ့တိစရာအာယုံတွေကမှသာအာယုံပေါ့ဒါကိုအာယုံနဲ့စိတ်အပေါ်မှာညံနေအရင်ပိုင်းချနိုင်ရမယ်မဟုတ်ရင်စိတ်ကိုလည်းအာယုံလို့ဟိုယူပြီးတော့ဟိုအာယုံကိုစိတ်လို့ထင်နေတတ်တယ်ပေါ့နော်တကယ်တော့မဟုတ်ဘူးဒါစိတ်ဆိုတာအာယံကိုခံစားမတာဖြစ်ဖြစ်စေဆိုပြီးတိတက်တဲ့သဘာဝလက္ခဏာရှိတဲ့သဘောလေးဖောက်ပြန်မဲ့အကြည့်ရောမှာမိဖြစ်တဲ့အတွက်ကြောင့်ဘောက်ပုံဖောက်ပြန်ခန္ဓာ၅ပါးသဘောပေါ့အဲဆိုရင်တကယ်တမ်းစိတ်ကိုစပြီးစောင့်ကြည့်ပြီဆိုရင်အာယံနဲ့စိတ်ဆွဲကိုဘယ်လိုစုံမလဲပေါ့နော်ဘယ်လိုစုံမလဲဆိုရင်ပထမတစ်ဆင့်ကတော့အာယံပေါ်မှာအယူမစင်ကျဲမှုတွေအမျိုးသောပုံကိုယ်တ္တဝါတွေဆိုတာတွေကိုတော့ဆွံ့ရမယ့်အပိုင်းအားရှင်းပြပြီးပြီပေါ့နော်အဲ့လိုဆွံ့ပြီးပြီဆိုရင်ဘာလို့ရလဲဆိုရင်စိတ်ဖက်ကိုတတိပြောင်းထားရတယ်အာယံပြောင်းတာမဟုတ်ပဲစိတ်ဖက်ကိုတတိပြောင်းထားရတယ်စိတ်ကိုအာယံအနေနဲ့သဘောမထားရအောင်ဥပမာလေးတစ်ခုပြောရမယ်ဆိုရင်များသောအဖြစ်ယောဂီတွေကဒါကပညာအာယံဒါကပရမတ်အာယံပေါ့အဲ့ဒါကိုပြဉ္ညာအာယုံကိုမကြည့်နဲ့ပရမတ်အာယုံကိုကြည့်အဲ့ဒီသဘောမျိုးနဲ့အဲဒီဘယ်ဘက်လက်ကိုမကြည့်နဲ့ညာဘက်လက်ကိုကြည့်ဆိုတဲ့သဘောမျိုးပြဉ္ညာလည်းအာယုံပရမတ်လည်းအာယုံဆိုပြီးတန်းတူသဘောထားပြီးတော့မှပြဉ္ညာအာယုံကိုပယ်ပြီးပရမတ်အာယုံကိုပဲစိုက်နိုင်အောင်ကြိုးစားကြရများတယ်တကယ်တမ်းကျတော့အဲ့လိုမျိုးလုံးဝမမဟုတ်ဘူးတကယ်တော့ပြဉ္ညာနဲ့ပရမတ်ဟာအဲနားလည်အောင်ပြောရင်တော့အဆင့်အတန်းချင်းမတူဘူးပြောရမှာပေါ့လေနော်ပြဉ္ညာကအာယုံပရမတ်ကပေါ်ခန္ဓာဥပမာပြောမယ်ဆိုရင်အာယုံကိုပြဉ္ညာအနေနဲ့နှလုံးသွင်းမှားပြီးသိနေတယ်ဆိုရင်တော့အဲ့ဒီအာယုံကိုသိနေတဲ့ပြဉ္ညာအာယုံကိုသိနေတဲ့ပရမတ်သဘောခန္ဓာပေါ်နေတာအဲ့တော့ဆရာလေးကအဲ့ဒါကိုဗာနဲ့ဥပမာပေးပြီးတော့ရှင်းပြလေးရှိလဲဆိုရင်ဥပမာထားပါတော့ဆရာလေးဒီဟိုတရားအာထုတ်ပြီးတော့စာအာထုတ်ပြီးတော့တိတ်မကြခင်မှာပေါ့လीเนาะဘယ်လိုမျိုးတွေးကြုံဘူးလဲဆိုတော့ဝိရဏတွေအရန်ပြင်းပြင်းထန်ထန်ဖိုက်တရားအရန်နာတာပေါ့เนาะအဲ့အချိန်ဤတုန်းကဆရာလေးကဒီတရားထိုင်တဲ့အချိန်မှာဝိရဏမဖြစ်တော့ဘူးမဖြစ်ဘူးဆိုတာကနာယီရှိထိုင်လေဝိရဏကမပေါ်ဘူးပေါ်လာလေမြင်းမြင်းလေးပဲပေါ်တယ်ပေါ်လာလေချက်ချင်းစွန်နိုင်နေဆိုတဲ့အနေထားမှာပေါ့เนาะအဲ့ဒီအနေအထားမှာဒီရုပ်ပိုင်းဆိုင်ရာဝေဒနာပေါ့ဘိုက်ကအယံနာလာဘိုက်ကအယံနာလာတဲ့အခါကျတော့ဟိုပြောရမယ်ဆိုရင်ဒီနာကျင်နေဆိုတဲ့ဒီအာယုံကိုဟိုအတွင်းထဲမှာဟိုငကိုတွေကအစွဲကြည့်ခဲ့တာပေါ့လေနော်အဲ့ခါကျတော့ဟိုဒီလိုအယံနာကျင်နေဝေဒနာတအားကိုမခံမရနိုင်အောင်ဘလို့မှခေါင်းတော့မထောင်နိုင်တော့မထောင်နိုင်တော့တဲ့အထီကိုအယံကိုပြင်းထန်နေနာကျင်မှုနဲ့တွေ့တဲ့အခါမှာ
အစရာလေးကအဲ့အချိန်မှာနည်းနည်းရှုခွက်ကိုအသုံးချကြည့်တာလည်းပါတယ်အဲ့တမင်အဲ့လိုမျိုးဟိုရှုခွက်နှစ်ခုကိုရှင်းကြည့်တာလည်းပါတယ်ပေါ့နော်ဘယ်လိုမျိုးရှင်းကြည့်လဲဆိုရင်ပထမတစ်ခုကကြတော့နာကျင်နေဆိုတဲ့အာယုံကိုမကြည့်ပဲနဲ့စိတ်ရဲ့ချုပ်ပြောက်တဲ့အာယုံကိုပဲကြည့်တာနာကျင်နေဆိုတဲ့အာယုံကိုမကြည့်ပဲစိတ်ရဲ့ချုပ်ပြောက်တဲ့အာယုံကိုပဲကြည့်တာအတွင်းထဲမှာလည်းဘယ်လိုဖြစ်လဲဆိုဒီနာကျင်မှုအာယုံအပေါ်မှာရှောင်ကျင်တာလည်းပါတယ်ဒီနာကျင်တဲ့အာယုံကြီးနဲ့ထိတ်တိုက်မတွေးကျင်တာပေါ့နော်ထိတ်တိုက်ရင်မဆိုင်ကျင်တာပေါ့ဒါကြီးနဲ့ထိတ်တိုက်ရင်မဆိုင်ကျင်တော့အာယုံလွဲကျင်တဲ့သဘောမျိုးပေါ့နော်အာယုံလွဲကျင်တဲ့သဘောမျိုးနဲ့နာကျင်တဲ့အာယုံကိုဟိုခံစားနေရတဲ့ဒီနာကျင်မှုအာယုံကိုမကြည့်ပဲနဲ့စိတ်ရဲ့ချုပ်ပြောင်းမှုအာယုံကိုပြောင်းပြီးကြည့်တာအဓိကကတော့ဒီမှာကဒီအနေအထားမှာကဒီသဘောတရားမှာကပြောမယ်ဆိုရင်ဒီနာကျင်တဲ့အာယုံကိုကိုကထိတ်တန့်ရင်မဆိုင်ချင်တာဥမာကိုမကောင်းတဲ့ဥမာကာတိုင်မှုတွေပါရင်တိုင်မှုတွေဖြစ်တဲ့ဒါပါတော့လမ်းမှာအဲ့လိုမျိုးဆိုရင်အဲ့အာယုံမကြည့်ချင်ဘူးအဲကိုမကြိုက်တဲ့အာယုံကိုမကြည့်ချင်ဘူးပေါ့မျက်နာလွှဲလိုက်တယ်အဲ့လိုကိုမကြိုက်တဲ့ယွန်စရာအာယုံတွေနဲ့တွေ့လာရင်ဒီအာယုံတွေကိုမတွေ့ချင်ဘူးပေါ့အာယုံပြောင်းလိုက်တယ်ဒီသဘောပုံစံမျိုးပေါ့ပြောရင်ကိုမကြိုက်တဲ့ဒီအာယုံကိုရင်မဆိုင်ချင်တာပေါ့လေနော်အဲ့ဒီအဲ့ဒါကောကလည်းအာယုံပေါ်မှာအယုံမစင်ချေမှုကြောင့်ပဲဒါပါတော့အဲ့တော့အဓိကကတော့ဒီအာယုံပေါ်မှာအယုံမစင်ချေမှုကြောင့်ဒီအာယုံနဲ့ရင်မဆိုင်ချင်တော့အာယုံလွှဲတဲ့သဘောမျိုးလုပ်တာပေါ့အဲ့ဒီအချိန်မှာလေတကယ်တမ်းဒီနာကျင်မှုကအရင်ပြင်းထန်လို့နဲ့အခါကျဒီအာယုံနဲ့ထိတ်တိုက်မတွေ့ချင်မှုဒီအာယုံကိုရင်မဆိုင်ချင်တော့အာယုံလွှဲလိုက်တာပေါ့ဘယ်ဟာဘယ်အာယုံကိုလွှဲလိုက်လဲဆိုရင်စိတ်ရဲ့ချုပ်ပြောင်းမှုအာယုံကိုလွှဲလိုက်တယ်ဒီနေရာမှာပညာတစ်ခုရှာရစေနိုင်တာကဘာလဲဆိုရင်တွေးကြုံနေရတဲ့အာယုံပေါ်မှာအယုမစင်ကြယ်မှုကိုမစွန့်ဘဲနဲ့စိတ်ရဲ့ချုပ်ပြောင်းမှုအာယုံကိုပြောင်းပေးမယ်ဆိုရင်ဒါဟာစိတ်မှန်နေဝိပဿနာဉာဏ်ဖြစ်မှာမဟုတ်ဘူးတွေးကြုံနေရတဲ့ဥမာဒါပါကိုမကြိုက်တဲ့ယွန်ရှာတဲ့အာယုံနဲ့အာယုံကိုနဲ့တွေးမယ်ပေါ့တွေးတဲ့ဟာကိုဒီတဲ့အာယုံမှာတကယ်တော့မကောင်းတာကောင်းတာမပါဘူးပြောရမယ်ဆိုရင်ဟိုမှာကိုယွန်နဲ့မစင်ပုံကြီးကိုတွေးမိတာပါအဲအဲဆိုမကြည့်ချင်ဘူးဆိုစိတ်အပြက်ကိုပြောင်းရှုစိတ်အပြက်အာယုံကိုပဲပြောင်းပြောင်းပါအာယုံပဲပြောင်းပြောင်းပါလीအဓိကအခုလက်ရှိတွေးကြုံနေတဲ့အာယုံပေါ်မှာဒါမစင်မုံကြီးပဲဆိုရထားပါတော့လीဒီလိုမျိုးအယူကိုမစွန့်ပဲနဲ့တခြားအာယုံပြောင်းဘလောက်ပဲပြောင်းပြောင်းစိတ်မှန်နဲ့ဝိပဿနာဉာဏ်ဖြစ်မှာမဟုတ်ဘူးအာယုံပြောင်းတာဟာစိတ်မှန်နဲ့တရားအလုပ်မဟုတ်ဘူးဆိုတာပြောချင်တာတမထရဲ့သဘောတရားကတော့အာယုံပြောင်းတဲ့သဘောမျိုးရှိတယ်။မပြောင်းလဲနဲ့မတွေးနဲ့ဝင်လေထွက်လေပဲရှုဆိုတဲ့သဘောမျိုးပေါ့နော်။ဒါပေမဲ့ဝိပဿနာမှာကျတော့အဲ့လိုအာယုံမပြောင်းရအောင်။အဲ့လိုအာယုံပြောင်းမယ်ဆိုရင်စိတ်မှန်နဲ့ဝိပဿနာဉာဏ်မဖြစ်ဘူး။ဘာကြောင့်လဲဆိုဘာကြောင့်မဖြစ်တာလဲဆိုတဘာဝကြကြစဉ်းစားကြည့်ရင်တော့ဒီအာယုံပေါ်မှာအယူမစင်ကျင်မှုကိုမစွန့်ပဲနဲ့ဘယ်အာယုံပဲပြောင်းပြောင်းစိတ်ကတော့စင်ကြယ်သွားမှာမဟုတ်ဘူး။အဲ့ဒီသဘောမျိုးပေါ့။အဲ့တော့တွေးကြုံနေရတဲ့အခုလက်ရှိတွေးကြုံနေရတဲ့အာယုံပေါ်မှာအယူမစင်ခြင်းမှုမစွန်ပဲတခြားအာယုံကိုဘလောက်ပဲပြောင်းပြောင်းပြောင်းလို့ပဲတော့မဆုံးမှာမဟုတ်ဘူးစိတ်ကတော့တကယ်စင်ကြယ်သွားမှာမဟုတ်ဘူးပေါ့နော်အဲ့တော့ကိုတွေးကြုံနေရတဲ့အခုအာယုံကနေအယူမစင်ခြင်းမှုမစွန်မဲနဲ့တခြားအာယုံကိုပြောင်းနေမယ်ဆိုရင်ဒါစိတ်မှန်နဲ့တရားအထုံးမှုမဖြစ်ဘူးဆရာလေးကိုယ်တိုင်လည်းအဲ့ဒီအခြေအနေတော့ကဘယ်လိုဖြစ်ဘူးလဲဆိုတော့ဒါတမင်အဲ့လိုမျိုးပေါ့စမ်းကြည့်တာလည်းတစ်ဖက်ကပါတယ်လို့စိတ်ကလည်းအဲ့လိုလှုပ်ချင်တာလည်းပါတယ်အဲ့ခါကျတော့ဒီအရန်ပြင်းထန်တဲ့အာယုံပေါ်မှာစိတ်ကအဲ့လိုမျိုးပေါ့အယူအစွဲရအတွင်းတည်းရအစွဲပေါ်လာတဲ့သဘောမျိုးပေါ့နော်အတွင်းတည်းရအစွဲရဒါမစွန့်နိုင်ဘူးမစွန့်နိုင်ဘူးဆိုတာစွန့်ဖို့လေအဲ့ဒီအချိန်မှာမစင်စားဘူးမစင်စားဘူးဆိုတာရှောင်မှုပဲထွက်ပြေးဖို့ပဲကြံစီနေတယ်လို့မျိုးပေါ့နော်ဒီအာယုံနဲ့ရင်မဆိုင်ခြင်းပဲပုံရှောင်လိုက်ဖို့ပဲကြံစီနေတာအကျင့်ပါနေတာပေါ့အဲ့တော့အဲ့ဒီအချိန်မှာဒီပြင်းထန်တဲ့အာယုံနဲ့ရင်မဆိုင်ခြင်းပဲနဲ့စိတ်ရချုပ်ပြောင်းမှုအာယုံကိုပြောင်းလိုက်တာစိတ်ရချုပ်ပြောင်းမှုအာယုံကိုပြောင်းတဲ့အခါကျတော့ဘလို့မှပြောင်းလို့မရဘူးဘလို့မှပြောင်းလို့မရဘူးဆိုတာစိတ်ရချုပ်ပြောင်းမှုကလည်းကိုကဒီအာယုံကိုမကြည့်ဘဲဟိုအာယုံကိုကြည့်တယ်ဆိုမှတော့စိတ်ရချုပ်ပြောင်းမှုကလည်းကိုအတွက်ကတော့အာယုံဖြစ်နေတာပဲအဲ့ခါကျတော့အာယုံချင်းရှင်လိုက်တဲ့အခါမှာဒီနာကျင်တဲ့အာယုံကိုယူထားတဲ့အစွဲကအရန်ကြီးလွန်တော့တခြားအာယုံကိုပြောင်းလို့မရဘူးဒီနေရာမှာပညာနောက်တစ်ခုရစီမှာကဘာလဲဆိုရင်အခုလက်ရှိမှာကျတော့ဥမာခုနပြောတယ်လို့ကိုမကြိုက်တဲ့အလိုမျိုးဟိုအနိဋာယုံတွေတွေ့တယ်ဆိုရင်ကိုလက်ရှိမှာကျတော့အာယုံကပြောင်းလို့ရနေလေ။အဲဒါကိုမကြည့်တော့ဘူးတခြားဘက်ကိုပဲပြောင်းအမြင်မျက်စိ
lười lại mấy nhà lười lại mấy sự giao nuôi già này đi à u bơ mà cô mà chạy để anh làm nhiều mà cao này anh làm nhiều chúng xa xe ai dùng để truy lô rồi nhà tháo mà chịu rồi bị nhà nào lười lại lười già này đi anh làm hộp bé u mà tháo vào đó thì hai thằng này chém chết để quên nhà số nhà này tháo mà chạy vừa rồi thì ai dùng mà chịu quên đi thoát đi về xuống mà số nhà này ช่างนี่มาเว้ยป้าเจ้าเลยสูด่างกันตะชู่อายุเรียลุยยาเลยตะชู่อายุเรียจ้าเราตีจีมาสวยเลยตัวจ้าโอ้เจ้าลุยยาเลยอุมาเดียท่านเนี่ยเช่นมาเช็ดเทวีนาสวยยาตัวอับเช่นโอ้ป้าไม่เปลี่ยวเปลี่ยวอายุเจ้าลุยยาเลยวีนาเลยว่าป้าลุยเลยสูดตะเกียบช่วยป้าสัญญาตะเกียบเปลี่ยนแทนเจ้าเปลือมะมะแข็งสาในลาอ่ำเช็ดจามอยู่มะหุบผู้บอลิก เออพี่ว่าไม่สวยเนาะอายุลุยลุยยาเลยเฉยนี่สิลุยได้ลุยลุยยาเนี่ยนะแต่เป็นเมื่อตะเกียบช่วยป้ายสัญญาเป็นลูกมะลุยลุยไม่ยาละอ้าวเปลี่ยนแทนในวันนี้นะเช็ดปีสวยเนาะกูเสียเทียบเป็นลูกมะโอ้เมียนาลุยลายลุยไม่ยาอ้าวสวยจีโร่เนี่ยอายุปอบีสวยเนาะไอ้อายุพี่เนี่ยเราหาลูกมาเช็ดเอาสุดละจุยลาเลยไหมอุบะมาเลยตะกูพี่ว่าไม่สวยแต่ เดี๋ยวอาทุนี่เนี่ยจะช่วยเปลี่ยนได้เด็ดวะเนาะลูกนี่ละเราก็บอกว่าเส้นเดียร์เนี่ยทำไมแต่แม่เส้นยี่สิบอาร์วิสุยเนี่ยส่วนไหนเนี่ยทำไมเป็นลูกมาส่งไม่ยาวส่วนนี่เนี่ยอายุนี่เนี่ยตุ้ยเจ้าหน้าเลยค่ะมาเส้นยี่สิบเจ้าค่ะมาเป็นลูกมาเดียร์อาทุนลูกไม่ยาวส่วนเปลี่ยนได้เด็ดเป็นลูกมาเดียร์นั่นลงตัวลูกไม่ยาวส่วนเปลี่ยนได้เด็ดไอ้ที่ผมมีป้าเจ้าเลยสุกูน่าเปลี่ยนเช่นนั้นอะ คุณอาตัวเดียวมีวะกูเสียที่อาติมาส่วนเรื่องอายุนี่ส่วนเนาะที่อายุมาจิ๋วแต่ชาอายุมีเปล่าไรเดี๋ยวสุดาเลยก้าวเลยเลยไหมแต่แกมาส่วนไหนละอายุส่วนเรื่องเนี่ยอายุมาจาโรเนี่ยเนี่ยแค่ไหนนะมาหูเดียอายุมีมาจาโรถ้าเป็นลูกมาอายุเปล่าลูกยาวมาพับบุปีนตีการีวีเดน่าวะเนาะถ้าพ่อแม่อาเช่นที่ลุงดีเซมาเช่นเดียร์ที่อาทิตย์เซมาเช่นเดียร์วีน่าลากูเบกูว่าส่วนไหนอยู่ในตีการีวีน่าส่วนไหนไม่รู้ไม่เท่เนี่ย จะให้ตีการนี้สิกาชี้จีเดียสกาวกว่าตีจ่าเลยข้าจ่าโรตีการนี้มากูตัวอายุเนี่ยตีเอาเสียเลยอะตีจะสั่งช่วยเลยอะลีเจนเกล้าลีเจนเนี่ยข้าจ่าโรอันนี้นะกูว่ากูตัวกามุดกูสวยเนี่ยเอามาทำเลยตีโนที่อายุเลี้ยวผิววิตีเมื่อทำเมื่อไอ้เราอะกูตัวอายุหมดเลยเนาะไอ้ข้าจ่าโรไอ้ลุงยูปูแม่อาเช่นตามแม่วุ้ยนาเราสุดเส้นพีเลยทำเมื่อกูเข้าในปัตตาบีอายุเจ้าในปัตตาบีวุ้ยนามยูเข้าในมาไอ้ยังกูไอ้เส้นมาพีรามยูวันนั้นลุงยูพ
ไปส่งแต่รู้มากูดูกามูอายงพิวรู้ไม่ยาอายงโอยู่ไล่ตายอากูกูสวยนี่เลยวิรนาวไปด้วยเลยอายงโอยู่ไล่ตายกูดูอายงกูมาด้วยเบ้อากูกูพิจิตรเลยวิรนาอายงไม่ด้วยนี่เลยกูดูอายงกูพิวรู้กูไม่ยาไอ้ข้าจะอายงอายงจริงเชื่อเนี่ยสุดเลยแต่บอกเชื่อพิจารณาวะนะกูถูกกามุสว่าพี่ว่าเนาะอายุสุดหรอน่าจะเนี่ยวันน่ะอายุเนี่ยตัวจูนี่ยาเลยค่ะมากูถูกอายุกามุอายุกูรวยรู้ไม่ยาละตามแม่วันน่ะตามแม่อายุสุดยังน่ะรวยรู้ยาเลยตามแม่ที่เกี่ยวปลุมามาส่วนไหนเอาฟ้ามุขแข็งยาเลยเปลี่ยนแทนเนี่ยอายุมีสุดยังจ้าเนาะปลุมากูรวยรู้ไม่ยาละตัวยาเลยค่ะจ้าอาทิตย์ทันสุดยังเนาะอาทิตย์การนี้เฉยมากกูดูเส้นเนี่ยตีบุษบาไม่เช่นไหนบ่มันรวยดีอยู่ดีได้แต่เราเนี่ยถ้าที่ลูกกูดูการมูลีโอตัวชูชีบาร์เลยอาทิตย์การนี้เป็นเส้นเนี่ยตีมเลยกูเรียบยิ้มได้กูดูการมูลีโอถ้าเรื่องอะไรอยู่ไม่ปีตีมเราที่จะเกิดมันรวยตีการนี้มันเปลี่ยนเนี่ยกูเปลี่ยนแทนเนี่ยวันนับเพียงเราไอ้ยาอายุงูพิจิไลพิลูมันยาวดีโอ้นักกุลเลชิตุจงนี่อะไรวินานาเจเนี่ยอายุงาตาลินสิมาล้วนมูนี่ดาวเนาะป้าจังเลยสุอายุงจินเชียนไล่เด็กขามากูตุกามุกูพิวนี่เลยกูอายุพิวเมกูตุกามุอายุฮะดีวินาอายุเยล้วนมูมูมาจอนวนไหนมูพี่นี่ละดีการอ่ะอายุสุราเทสิทธิ์ยาสวยอูมาจอนไหนดาวเนาะดีอายุสวยนี่เลยสวยอูมาจอนวนไหนนะไอ้ราชอายุจังลุไม่ยาดาวไอ้ข้าเจ้าเราเสียเลยอ่ะ
ဒါဆိုရင်တော့ဒီလိုကုသိုလ်ကောင်းမှုကိုပဲအာရုံပြုနေတဲ့အလိုဟာဘာဖြစ်ဖြစ်တော့ဘာမှမရှိတာထက်ဆိုင်တော့ကောင်းတာပေါ့လေနော်ဒါပေမဲ့ဒါကနောက်ဆုံးလိုရင်းမဟုတ်သေးဘူးဒီအတိုင်းဒါကစိတ်မချရသေးဘူးဆိုပြီးကိုပါကိုတည်တဲ့အခါကျတော့ဟိုဒါတရားအထုတ်မှရမယ်ပေါ့နော်ဒါပေမဲ့တရားအထုတ်မယ်ဆိုတာတရားအထုတ်တယ်ဆိုတာဗာမန်းတော့လေလုံးဝမသိဘူးအဲ့တော့အနည်းဆုံးသောတာပတ္တိမဖြစ်မှာဒါစိတ်ချရမယ်ထင်နေပေါ့သောတာပန်ဖြစ်မှာဒါစိတ်ချရတော့တယ်ပေါ့ဒါပေမဲ့သောတာပန်ဆိုတာဗာမန်းလည်းမသိခဲ့ဘူးဒါပေမဲ့အဲ့တော့ဟိုကိုကကိုတိတာ၄တော့ကိုတိတဲ့ကုသကမှုတွေတော့အစွမ်းကုန်ပြုလုပ်တာပါလေနော်ဒါဥပမာလေးပေးတာပါပြီးတော့တရားအထုတ်တဲ့အခါကျတော့လေခုနပြောလို့တရားစပြီးအထုတ်တဲ့အခါကျတော့ပြောရင်တော့တော်တော်လေးကိုဒီဝေဒနာပြီးနာကျင်တဲ့အာယုန်တွေကိုအများကြီးကြော်လွန်နိုင်ခဲ့တယ်။အများကြီးကြော်လွန်နိုင်ခဲ့ပြီးတော့တော်တော်လေးကိုဒီဆွတ်လွတ်နိုင်တဲ့အခြေအနေထိရောက်တယ်။ရောက်တဲ့အခြေအနေမှာတော့မှဒါအဲ့ဒီအခြေအနေတုန်းကပေါ့နော်အဲ့မှာပြင်းထန်တဲ့ဝေဒနာအရှမ်းကိုဒီဘိုက်ထဲကမခံမရနိုင်အောင်နာလာတဲ့အခါမှာကြတော့တရားထိုင်တဲ့အချိန်မှာစွန့်နေဝေဒနာမျိုးနဲ့မတူဘူးသူကတကတော်ကိုပြင်းထန်တယ်ပြင်းထန်တယ်ဆိုတော့တရားထိုင်တဲ့အချိန်မှာဖြစ်တာကြာစိတ်ကြောင့်ဖြစ်တာများတာဟုတ်အဲ့တော့ဒီရုပ်ဝေဒနာကြတော့စိတ်ကြောင့်ဖြစ်တာမဟုတ်တော့ဟိုပို့ပြီးတော့ဟိုခံစားရတယ်ပေါ့နော်အဲ့ခါကျတော့အဲ့လိုမျိုးတွေ့ကြုံရတဲ့ခါကျတော့ခုနအတိုင်းပဲအာယုတ်တရက်ဒီအာယုံပေါ်မှာအယူမစင်ခြင်းမှုမစွန့်မင်းနဲ့အာဓာကြီးကိုဟိုဒီကနေထွက်ပြေးဖို့ဒီကနေဟိုရှောင်းလိုက်ဖို့ပဲအဓိကထားပြီးတော့အာဒီစိတ်ရဲ့ဒီဝိညာဏနာကျင်တဲ့အာယုံကိုမကြည့်ပဲစိတ်ရဲ့ချုပ်ဖြောင်းမှုအာယုံကိုပြောင်းပြီးကြည့်တယ်ပြောင်းပြီးကြည့်တဲ့အခါခုနကုသိုလ်ကောင်းမှုအာယုံလေးပဲဒါရှင်ပြီးပြောပြမယ်ဆိုရင်စိတ်ရဲ့ချုပ်ဖြောင်းမှုအာစိတ်ရဲ့ချုပ်ဖြောင်းမှုကလေကိုယ့်အတွက်ကဒီအာယုံကိုမကြည့်ဘူးဆိုပြီးတော့ဟိုအာယုံကိုပြောင်းနေဆိုကြရအဲ့ဒါကကိုယ့်အတွက်ကအာယုံပြန်ဖြစ်နေတော့အာယုံချင်းကရှင်လို့လုံးဝမရဘူးအာယုံကိုယူလိုက်တိုင်းအခုလက်ရှိကြုံတွေ့နေရတဲ့ဝိညာဉ်အာယုံကပဲကိုယ်စိတ်ကိုလွှမ်းမိုးနေပြီးတော့ဘလို့မှတရားနှလုံးသွင်းလို့မရဘူးတရားနှလုံးသွင်းလို့မရအောင်ဆိုအာယုံပြောင်းလို့မရတာကိုပြောချင်တာပါအာအာယုံပြောင်းလို့မရတဲ့အချိန်မှာအချိန်မှာကောင်းကောင်းသဘောပါဒါလက်တွေ့အသုံးချကြည့်တာပါနော်စမ်းသပ်ကြည့်ရလဲပါတယ်အချိန်မှာကောင်းကောင်းသဘောပေါက်သွားတာဒီအာယုံအပြက်ကိုရှုနေတဲ့အခြေအနေအပြက်ကိုအာယုံအနေနဲ့အရှိယူနေတဲ့တရားအခြေအနေမျိုးဆိုရင်တကယ်တမ်းကိုမစွန့်နိုင်အောင်စွဲနေတဲ့အာယုံတစ်ခုရဲ့လွှမ်းမိုးမှုကိုခံရပြီဆိုရင်ဘလို့မှညံဖြစ်မှာမဟုတ်ဘူးအဲ့ဒါညာနှုံးပြေးတည်ကြတယ်ဒီခါနီးဝေဒနာဆိုပိုးပြီးဆိုလိမ့်မယ်အဲ့တော့ဒီခါနီးဝေဒနာကိုတကယ်အာစိတ်ကညံနဲ့ကြော်နိုင်ဖို့အတွက်ဆိုတာကအာဒီအာယုံပြောင်းနေတဲ့အခြေအနေမျိုးဟောတရားကိုတရားကအာယုံပြောင်းနေတဲ့အနေအထားမျိုးအာဆိုရင်ဘယ်နည်းနဲ့မှကြော်နိုင်မှာမဟုတ်သေးဘူးဆိုတာသဘောပေါက်သွားတာပြီးတော့ဒါတော့တေဂာနိဝေဒနာမဟုတ်သေးဘူးเนาะအဲ့ဒီအချိန်မှာတွေ့ရတာအာပြီးတော့ဒီကိုအာယုံပြောင်းနေတဲ့အနေအထားဆိုတာဘာလို့ဆိုလိုတာလဲဆိုရင်အဲဒါကိုရှုနေတာကအာယုံအပြက်ဖြစ်နေမယ်ဆိုရင်ဘယ်တော့မှအဲ့အခြေအနေကစိတ်မချရသေးဘူးစိတ်ကိုယ်တော်မှအာယုံအနေနဲ့သဘောထားပြီးအပြက်ရှုနေတာပဲဖြစ်ဖြစ်စိတ်ရဲ့အပြက်ကိုအာယုံအနေနဲ့အရှိပြန်ယူပြီးသိနေတာပဲဖြစ်ဖြစ်အဲ့ဒါဆိုရင်တော့အညွတ်ကိုကအာယုံဘက်ကိုလှည့်လိုက်တာနဲ့နာကျင်နဲ့အာယုံကသာလျင်စိတ်ကိုဟိုလွှမ်းမိုးသွားတာဘလို့မှဒီစိတ်ရဲ့ချုပ်ပြောင်းမှုအာယုံကမင်းမိန်ကုန်တာစိတ်ရဲ့ချုပ်ပြောင်းမှုအာယုံကမင်းမိန်ကုန်ပြီးနာကျင်နဲ့အာယုံကိုပဲညွန့်နေမိတော့တာပေါ့ဒါအာယုံချင်းရှင်လိုက်တဲ့အတွက်ကြောင့်ပေါ့နော်အဲ့ဒီအချိန်မှာတကယ်လက်တွေ့ကိုကောင်းကောင်းသဘောပေါက်သွားတာအားဆိုရင်တော့ဒီလိုအာယုံပြောင်းလို့တော့လုံးဝမရဘူးဘာကြောင့်လဲဆိုရင်အာယုံပေါ်မှာအယူမစင်ခြင်းမှုကိုမှမစွန့်တာအဲ့တော့စိတ်ကလည်းပဲစင်ကြယ်ပါမလဲအဲ့တော့ဒါကိုကအာယုံပေါ်မှာအယူမစင်ခြင်းမှုကိုအရင်မစွန့်မင်းနဲ့ထွက်ပြေးဖို့ရှောင်ပုံးဖို့မျက်နှာလွှဲဖို့ဟိုအာယုံပြောင်းဖို့ပဲရုပ်တရက်မှာဟိုအဓိကထားလိုက်တာပေါ့လေနော်အဲ့ဒီအတွက်ကြောင့်အဆင်မပြေတာပေါ့အဲဒါပေမဲ့တစ်ဖက်ကလည်းဆရာလေးကအာယုံပြောင်းတာမဟုတ်ဘဲနဲ့ခုနကမှန်ကန်တဲ့လမ်းကြောင်းကိုလည်းကောင်းကောင်းသဘောပေါက်တယ်လှုပ်လည်းကောင်းကောင်းလှုပ်တတ်တယ်အဲလှုပ်တတ်တဲ့အခါကျတော့အဲ့ဒါကိုအဲ့ဒီအာကိုတကယ်လက်တွေ့အဲ့ဒီအနေအထားကလုံးဝအဆင်မပြေဘူးဆိုတာသဘောပေါက်သွားတာနဲ့အဲ့ဒါကိုခုနပြောတဲ့အခုလက်ရှိကြုံတွေ့နေရတဲ့နာကျင်မှုအာယုံကိုအရင်ဦးဆုံးထိတိုက်ရင်ဆိုင်လိုက်တယ်အဲ့ဒီလိုမျိုးထိတိုက်ရင်ဆိုင်နေဆိုတဲ့နေရာမှာကိုဟိုမကြိုက်တဲ့အာယုံမဖြစ်ကြိုက်တဲ့အာယုံမဖြစ်ပေါ့နော်အရင်ဦးဆုံးထိတိုက်ရင်ဆိုင်မှုလို့ရတခါလေကြာရင်ကိုမကြိုက်တဲ့အာယုံမှရှောင်တာမဟုတ်ကိုကြိုက်တဲ့အာယုံဆိုလဲရှောင်တတ်တယ်ဥမာထားပါတော့ကိုအရင်ဟိုအရင်တော့ကကြိုက်ခဲ့တဲ့ဟိုအနံ့တစ်ခုပေါ့နော်အဲ့လိုမျိုးဒီရေမွေးနံ့ဆိုလဲရေမွေးနံ့ပေါ့အဲ့
အနံ့တစ်ခုဟိုရတဲ့အခါမှာအဆွဲဖြစ်မှာဆိုလို့ဒီအနံ့နဲ့ရင်ဆိုင်ရမှာကြောက်တယ်ဆိုတာမျိုးလေးဆရာလေးကြုံဘူးတယ်အနံ့နဲ့ရင်ဆိုင်ရမှာကြောက်တဲ့အခါကျဒီနေရာကနေဖြတ်တိုင်းဟိုနှာခေါင်းမဲ့အသက်ရှူပဲအောင်ထားမလို့လို့ဟိုဘာလို့လဲဆိုအဆွဲဖြစ်မှာကိုကြောက်လို့ပေါ့နော်ဒါပေမဲ့အဲ့ဒါမမှန်ဘူးဘာလို့လဲဆိုတော့ဒါအာယုံပြောင်းနေတာပဲဘာကြောင့်လဲဆိုရင်အာယုံအပေါ်မှာအယုံမစင်ကျင်မှုကိုစွန့်ရမယ့်ကိစ္စမှာအာယုံပြောင်းမှုပဲဘာကြောင့်အဓိကထားနေတာလဲဆိုရင်ဒီအာယုံကိုရင်မဆိုင်ရေးတာနေစတာပဲကိုကြိုက်တဲ့အာယုံပဲဖြစ်ကိုမကြိုက်တဲ့အာယုံပဲဖြစ်ဖြစ်ဒီအာယုံကိုလက်မခံနိုင်တာပေါ့အာယုံကိုရင်မဆိုင်ရေးတာထိတိုက်ရင်မဆိုင်ရေးတဲ့အတွက်ကြောင့်ချောင်ပြေးဖို့ဟိုဘယ်အဓိကထားလိုက်တာပေါ့နော်အဲ့ဒါကမကောင်းတဲ့အာယုံမှမဟုတ်ဘူးကောင်းတဲ့အာယုံမှလည်းအဲ့ဒီအတိုင်းပဲဖြစ်တတ်တယ်အဲ့ကကြတော့များသောအားဖြင့်ကတော့မကောင်းတဲ့အာယုံမှဖြစ်တာများတယ်။ကောင်းတဲ့အာယုံမှဖြစ်တယ်ဆိုတာဟိုကိလေသာဝင်မှဆိုလို့ဖြစ်တာပေါ့နော်။တကယ်ကိလေသာဝင်မှဆိုလို့လေမရှောင်ရဘူး။အဲရှောင်နေတာကအဲ့ဒီကိလေသာကိုတကယ်အမြင့်မပြတ်နိုင်ဘူး။အဲ့လိုမျိုးပဲမကောင်းတဲ့အာယုံဆိုလေမရှောင်ရဘူး။ရှောင်နေတာကအဲ့ဒီမကောင်းဆွဲကိုတကယ်အမြင့်ပြတ်အောင်စွန့်နိုင်မှာမဟုတ်ဘူး။အဲ့တော့အာယုံကိုမရှောင်မကောင်းတာဖြစ်မကောင်းတာဖြစ်ဖြစ်အရင်ဦးဆုံးဒီအာယုံကိုအရင်ဦးဆုံးထိတ်တိုက်ရင်ဆိုင်နိုင်ဖို့ဟိုထိတိုက်ရင်ဆိုင်နိုင်ဖို့လိုတယ်ထိတိုက်ရင်ဆိုင်လိုက်တဲ့အခါကျတော့မှပဲဒီအာယုံပေါ်မှာကောင်းခြင်းမကောင်းခြင်းဆိုတဲ့အယုမစင်ခြင်းမှုတွေကိုအရင်စွန့်လွှတ်လိုက်ပြီးတော့မှအဲ့ဒီအာယုံကိုခံစားမှတ်တာပြည့်ပြည့်စုံစုံပြီးတည်တက်တဲ့သဘောခန္ဓာဘက်ကိုတတိပြောင်းထားနိုင်သွားမှာပါအဲ့ဒီအာယုံကိုဟိုဒီအာယုံကနေဟိုအာယုံပြောင်းတာမျိုးမဟုတ်တော့ဘူးပေါ့နော်ဝိရဏအာယုံကနေစိတ်ရချုပ်ပြောင်းမှုအာယုံကိုပြောင်းတာမျိုးမဟုတ်ဘူးဒီဝိရဏနာကျင်နေတဲ့အာယုံကိုသိနေတဲ့စိတ်ဘက်ကိုတတိပြောင်းထားနိုင်ဖို့အတွက်သိနေရတဲ့အာယုံပေါ်မှာငါနာတဲ့ငါကျင်နေဆိုတဲ့အယူကိုဆွလွတ်လိုက်ပြီးတော့ဒီအခြေအနေကိုမပြောင်းမှုဒီအာယုံကိုမပြောင်းမှုဒီအာယုံပေါ်မှာပဲငါနာတဲ့ငါကျင်နေဆိုတဲ့အယူကိုဆွလွတ်လိုက်ပြီးတော့ဒီအာယုံကိုခံစားမှတ်တာပြုပြင်စေဆိုပြီးသိတတ်တဲ့စိတ်ဘက်ကိုတတိပြောင်းထားတာပြောချင်တာကအာယုံပြောင်းတာနဲ့တတိပြောင်းထားတာဟာလုံးဝမတူဘူးဆိုတာကိုပြောချင်တာပါခုနပြောလို့ပဲနာကျင်တဲ့အာယုံကနေဟိုစိတ်ရဲ့ချုပ်ပြောင်းမှုအာယုံကိုပြောင်းထားတယ်ဆိုတာကအာယုံအာယုံချင်းဖြစ်နေတယ်အဲ့လိုမဟုတ်ဘူးဒီနာကျင်နေတဲ့အာယုံကိုသိနေတဲ့စိတ်ဖက်ကိုတတိပြောင်းထားပြီးအပြည့်ရှုပါမှာမတူဘူးပေါ့နော်ဒီနာကျင်တဲ့အာယုံပေါ်မှာအယုံမစင်ကျဲမှုတွေကိုဆွန့်လွှတ်ပြီးဒီအာယုံကိုတိတက်တဲ့သဘောဘက်ကိုတတိပြောင်းထားပြီးတော့မရှိမပြတ်မသိချင်အဖြစ်အရှိယူမှုကိုစွန့်လွှတ်လာရမှာအဲ့ဒါကမှသာအာယုံလွှဲတာမဟုတ်ပေအဲဒါတတိပြောင်းထားတာပေါ့နော်အာယုံပြောင်းတာမဟုတ်ပေတတိပြောင်းထားအဲ့တော့ဒီလိုမျိုးလေးအဲ့ဒီအခြေအနေမှာပဲဆရာလေးကဒီအတိုင်းလေးတကယ်တော့ကျွန်းကျွန်းချင်းချင်းကိုအဲ့ဒီအခြေအနေမှာလှုပ်တက်တယ်လှုပ်တက်ပါလျက်နဲ့စမ်းသက်ချင်တာလည်းပါတယ်တစ်ဖက်ကရုတ်တရက်ဆိုတော့ဟောဒီအရန်ပြင်းထန်တော့တဲ့အာယုံကိုရင်မဆိုင်ချင်တာလည်းပါတယ်အဲ့တော့အာယုံလွှဲလိုက်တာပေါ့လွှဲလိုက်ပြီမဲ့လုံးဝမရဘူးလုံးဝမရတာသိကြတယ်အဲ့အဲ့ခါကျတော့သဘောကောင်းကောင်းပေါက်သွားတာဒါစက္ကန့်ပိုင်းလေးအတွင်းမှာပဲနော်သဘောကောင်းကောင်းပေါက်သွားတာဒီတိုင်းဆိုရင်အဲဒါဒီလိုအာယုံလွှဲတဲ့အာယုံအပြည့်ရှုနေတဲ့အနေအထားစိတ်ကိုအာယုံအနည်းနဲ့သဘောထားပြီးအပြည့်ရှုနေတဲ့အနေအထားဒါမှမဟုတ်စိတ်ရဲ့အပြည့်အာယုံကိုပြန်အရှိယူပြီးသိနေတဲ့အနေအထားမျိုးဆိုရင်တော့ဒါဘယ်လိုမှအာဒီပြင်းထန်တဲ့အာယုံရဲ့လွှမ်းမိုးမှုကိုကြော်နိုင်မှာမဟုတ်ဘူးဆိုတာကိုကောင်းကောင်းသဘောပေါက်သွားအဲ့တော့အခါကျတော့အဲခုနပြောတယ်လို့အဲ့ဒါကိုအဲ့ဒီအာကိုသဘောပေါက်သွားတော့မလုပ်တော့ဘူးပေါ့နော်ချက်ချင်းပဲဒီအရန်ကိုကိုရင်မဆိုင်ခြင်းနဲ့နာကျင်နေတဲ့အာယုံကိုထိတိုက်ရင်ဆိုင်လိုက်ပြီးတော့အဲ့ဒီအာယုံပေါ်မှာငါနာတဲ့ငါကျင်နေဆိုရင်အယူကိုစွန့်ပြီးအဲ့ဒီအာယုံကိုတိတက်တဲ့သဘောဘက်ကိုတတိပြောင်းထားတယ်အဲ့ဒီအာယုံကိုခံစားမှတ်တာပြည့်စုံဆိုပြီးတိတက်တဲ့သဘောဘက်ကိုတတိပြောင်းထားပြီးမရှိမပြတ်မသိပြီးလိုက်တဲ့အချိန်မှာကြတော့လုံးဝခုနာကအမြင်နဲ့မတူတော့ဘဲလမ်းကြောင်းပြောင်းသွားတာကဒီအာယုံပေါ်မှာအယူမစင်ခြင်းမှုကိုစွန့်နိုင်သွားတယ်လို့ဒီအာယုံကိုတိတက်တဲ့စိတ်အပေါ်မှာလည်းသဘောဆိုင်တဲ့အမြင်နဲ့မရှိမပြတ်မသိချင်အဖြစ်အရှိယူမှုကိုစွန့်နိုင်သွားတဲ့အခါမှာဉာဏ်အောက်မှာတည်နေရတဲ့အာယုံကလည်းပြောင်းသွားတယ်အဲ့တော့မှသာအဲ့ဒါကိုဆရာလေးကအဲ့အချိန်လေးမှာဘယ်လိုစကားလုံးသုံးလဲဆိုရင်ဆွတ်လွတ်တဲ့စိတ်နဲ့ပဲပြောင်းပြီးနေလိုက်တယ်လို့သုံးတယ်ဒါကတော့ဟိုတို့ကြောင့်စကလုံးပြည့်ညက်တင်လိုက်တာပေါ့နော်တကယ်တမ်းချဲ့ပြီးတော့ပြောမယ်ဆိုရင်တော့အာယုံပေါ်မှာအယုံမစင်ခြင်းမှုစွန့်တယ်လို့ဒီအာယုံကိုအခုလက်ရှိမှာဒီဝိရဏတိနေရတဲ့ဒီဝိရဏအာယုံကနေတခြားအာယုံကိုမပြောင်းသွားဘူး
စိတ်ရဲ့ချုပ်ပြမှုအာယုံကိုပြောင်းလိုက်တာမဟုတ်ဘူးဒီအာယုံကိုသိနေတဲ့ဒီအခြေအနေကိုမပြုတ်ပြင်မှုမပြောင်းမှုဒီသိနေရတဲ့အာယုံပေါ်မှာပဲအယူမစင်ခြင်းမှုငါနာတဲ့ငါခြင်းနဲ့ဆိုတဲ့အယူဆွန့်လွတ်လိုက်ပြီးဒီအာယုံကိုခံစားမှတ်တာပြည့်ပြည့်စုံစုံပြီးတည်တတ်တဲ့စိတ်ဖက်ကိုတည်ပြောင်းထားပြီးမရှိမှပြတ်မဲ့တည်ခြင်းအဖြစ်အရှိယူမှုကိုဆွန့်လွတ်လိုက်တာအဲ့ဒီအခြေအနေမှာဇာလေးကမရှိမှပြတ်မဲ့တည်ခြင်းအဖြစ်အရှိယူမှုကိုလည်းကောင်းကောင်းကြီးဆွန့်လွတ်နိုင်တဲ့အနေအထားမှာရှိတယ်အဲ့ဒီအတွက်ကြောင့်ဒါရိုက်ပြည့်ညတ်တင်လိုက်တော့ဆွလွတ်တဲ့စိတ်နဲ့ပဲပြောင်းမိနေလိုက်တယ်ပေါ့အဲ့လိုပြောင်းမိနေလိုက်တဲ့ခါကျတော့မှလုံးဝကိုညံကလွတ်မြောက်သွားတာလွတ်မြောက်သွားတာမှဘယ်ကနေလွတ်မြောက်တာလဲဆိုစိတ်ကတည်နေရတဲ့နာကျင်မှုအာယုံရောအိုင်ကိုတည်နေတဲ့အဲဒီနာကျင်တာကိုတည်နေတဲ့စိတ်ကနေရောလွတ်မြောက်သွားတာလွတ်မြောက်တယ်ဆိုတာလေးကိုထပ်ပြီးရှင်းပြမယ်ဆိုရင်ဒါဆရာလေးမကြာခဏလေးရှင်းပြလေးရှိတယ်ပေါ့နော်အာယုံဆွဲကိုစိတ်ဖက်ကနေလှည့်ပြီးဖြုတ်တော့မှတကယ်ပြုတ်မေဆိုတဲ့အပိုင်းပေါ့အဲ့ဒါကဒီပုံမှန်အဖြစ်ဆိုရင်ဒါအာယုံတွေအပေါ်မှာအာယုံတွေအများကြီးပြိုင်ပေါ်နေတယ်လို့ပဲထင်ကြတာပေါ့နော်ဒီကနေ့ကျတော့စိတ်ဘက်ကနေလှည့်ပြီးကြည်လိုက်မယ်ဆိုရင်စိတ်ဆိုတာတစ်ချိန်မှာတစ်စိတ်တည်းဖြစ်တယ်လို့တစ်စိတ်ကလည်းတစ်ချိန်မှာတအာယုံကိုပဲတည်နိုင်တာဆိုတဲ့အမြင်မျိုးနဲ့အတွေးနဲ့တော့မရအောင်တကယ်လက်တွေ့သတိပြောင်းထားပြီးကြည့်တတ်မယ်ဆိုရင်စိတ်ဆိုတာတစ်ချိန်မှာတစ်စိတ်တည်းဖြစ်တယ်လို့တစ်စိတ်ကလည်းတစ်ချိန်မှာတအာယုံကိုပဲတည်နိုင်တယ်ဆိုတဲ့အမြင်နဲ့လက်တွေ့သတိပြောင်းထားပြီးကြည်လိုက်မယ်ဆိုရင်အာယုံတွေအများကြီးပြိုင်ပေါ်နေတယ်ဆိုရင်အယူဆွန့်လွတ်နိုင်သွားတယ်။အဲနောက်ဆုံးဖြစ်ရင်ရှေ့စိတ်မရှိတော့ဘူးလို့ဆွန့်လွတ်နိုင်သွားတဲ့အခါမှာဘလို့ထပ်ပြီးတည်လေဆိုတော့နောက်ဆုံးဖြစ်ရင်ရှေ့စိတ်မရှိတော့မှတည်တဲ့အခါမှာရှေ့စိတ်လေးပဲကွက်ပြီးမလျှော်တာမဟုတ်ဘူးရှေ့စိတ်ကတည်ခဲ့တဲ့အာယုံပါတွဲပြီးပြတ်သွားတာဆိုတဲ့သဘောမျိုးတွဲပြီးတည်လာနိုင်တာဥပမာထားပါတော့အတန်အာယုံတစ်ခုကြားတဲ့စိတ်တစ်ခုဖြစ်မယ်ဆိုရင်ကြားမန်းကိုတည်တဲ့စိတ်ဖြစ်တဲ့ချိန်မှာတည်နေရတဲ့ကြားစိတ်ကလုံးဝမရှိတော့တည်နေရတဲ့ကြားစိတ်တောင်မှမရှိတော့ဘူးဆိုမှတော့ဒီကြားစိတ်ကတည်ခဲ့တဲ့အတန်အာယုံကလည်းပဲနည်းနည်းမှကြံရစ်မနေနိုင်ပေညံအောင်မှစိတ်တုံသွားတယ်ဆိုတဲ့သဘောမျိုးပေါ့နော်အာယုံဆွေးဦးတကယ်ဖြုံနိုင်တာစိတ်ဘက်ကိုလှည့်ဖြုံမှရတယ်အာယုံတွေအများကြီးပြိုင်ပေါ်နေတယ်ဆိုတဲ့အယူဆွတ်နိုင်ဖို့ကလည်းစိတ်ဘက်ကိုလှည့်ပြီးကြည့်လိုက်တော့မှတစ်ချိန်မှာတစ်စိတ်တည်းဖြစ်တယ်လို့တစ်စိတ်ကလည်းတစ်ချိန်မှာတအာယုံကိုပဲတည်နိုင်တယ်ဆိုတဲ့အမြင်နဲ့ကြည့်တတ်တော့မှသာဒါတစ်ချိန်မှာဖြစ်တဲ့တစိတ်ဟာတအာယုံနဲ့ဒါလင်တက်ဆိုင်နေဆိုတော့အမြင်မျိုးနဲ့ကြည့်တတ်သွားတယ်။ဥပမာကိုမမကြီးကအများကြီးဘယ်တော့ပဲပိုင်ပိုင်ပြိုင်ပိုင်နေပြုတ်ပြောကိုအခုလက်ရှိရတည်နေတဲ့မြေတခုဒါနဲ့ကိုနဲ့တကယ်ပတ်သက်တယ်။ကိုအဝတ်အစားတွေဘယ်တော့ပဲများနေပြုတ်ပြောကိုအခုလက်ရှိဝတ်ထားတဲ့အဝတ်အစားတခုတည်းတစုံတည်းဒါလင်ကိုနဲ့တကယ်တက်ဆိုင်နေဆိုတဲ့သဘောလိုမျိုးပေါ့နော်။ဘယ်တော့ပဲအာယုံနဲ့အများကြီးရှိနေတယ်လို့ထင်နေရပါစေ။ဒီကနေ့ကျောင်းတစ်ချိန်မှာတစ်စိတ်တည်းဖြစ်တယ်ဆိုတဲ့ရှုရမကနေကြည့်တတ်မယ်ဆိုရင်တစ်စိတ်ကတစ်ချိန်မှာတအာယုံနဲ့ပဲသက်ဆိုင်တယ်လို့တစ်စိတ်ကတစ်ချိန်မှာတအာယုံကိုပဲသိနိုင်ပါတယ်ဒီအမည်မျိုးနဲ့ကြည့်လိုက်တဲ့အခါကျအာယုံတွေအများကြီးပြိုင်ပြီးပေါ်နေတယ်ဆိုတဲ့အယူဆွန့်နိုင်သွားတယ်ဒီလိုဆွန့်နိုင်သွားတဲ့အခြေအနေရောက်တော့မှသာနောက်တစ်ဆင့်ထပ်ပြောမယ်ဟာကိုတကယ်လက်တွေ့အကျဉ်းနဲ့သဘောပေါက်လိမ့်မယ်ပေါ့နော်အဲ့ဒါပါလဲဆိုတော့ဒါတစ်ချိန်မှာတစ်စိတ်ဖြစ်တယ်လို့တစ်စိတ်ကလည်းတစ်ချိန်မှာတအားယုံကိုပဲသိနိုင်နေဆိုတဲ့အမြင်မျိုးနဲ့အာယုံတွေအများကြီးပြိုင်ပေါ်နေတယ်ဆိုတဲ့အယူဆွန့်နိုင်သွားတဲ့အခါမှာနောက်စိတ်ဖြစ်ရင်ရှိစိတ်မရှိမဲနောက်တော့ပုံရှိတော့ပြတ်မဲ့သိလိုက်တဲ့အချိန်မှာသိနေရတဲ့ရှိစိတ်ပဲချုပ်သွားတာမဟုတ်ပဲရှိစိတ်ကသိခဲ့တဲ့အာယုံပါညံအောင်မှတွဲပြီးစိတ်သွုံသွားတယ်ညံအောင်မှတွဲပြီးပျောက်ဆုံးသွားပါတယ်အဲ့ဒီသဘောမျိုးနဲ့ဥပမာအာယုံရဲ့အပြက်ကိုရှူတယ်ဆိုရင်အဲ့ဒီအာယုံရဲ့အပြက်ကိုအာယုံကြီးပဲတက်တက်အပြက်ရှူနေမယ်ဆိုရင်အဲ့ဒီအာယုံအပြက်ကဘယ်တော့မှမဆုံးဘူးညံအောင်မှချုပ်ဆုံးသွားမှာမဟုတ်ဘူးမကြည့်ရင်ဒါမတည်တော့မှာပဲရှိမယ်အာယုံရဲ့အပြက်ကိုရှူတာဘယ်တော့မှမဆုံးဘူးစိတ်ဖက်ကိုလှည့်ပြီးရှူရင်တော့အဲ့ဒီအာယုံရဲ့အပြက်ဟာညံအောင်မှစိတ်သုံးတဲ့အထိချုပ်ဆုံးစီနိုင်တယ်ပေါ့နော်ဘာကြောင့်လဲဆိုအာယုံကြီးပဲတက်တက်ကြီးအာယုံကတရစက်ဖြစ်ပြန်နေမှာပဲစိတ်ဘက်ကိုလှည့်ပြီးကြည်တော့မှာတာနောက်စိတ်ဖြစ်ရင်ရှေ့စိတ်မရှိမဲနောက်အတိပုံရှေ့အတိမရှိမဲတည်တဲ့အခါမှာရှေ့စိတ်ကတည်ခဲ့တဲ့အာယုံကညံအောင်မှာလုံးဝပျောက်ဆုံးသွားတာရှေ့စိတ်ကတည်ခဲ့တဲ့အာယုံကညံအောင်မှာလုံးဝချုပ်ဆုံးမှုတုံညာဆိုင်သွားတာအဲ့တော့စိတ်နဲ့အာယုံတွဲပြီးရောစိတ်ဆွေနဲ့အာယုံဆွေတွဲပြီးစွန့်နေဆိုတာစိတ်ဘက်ကိုလှည့်ပြီးအာယုံဆွေပါတွဲပြီးဖြုံမှသာလင်အဲ့ဒီအာယုံဆွေရောစိတ်ဆွေရောတကယ်အမြင့်ပြတ်တဲ့အထိပြုံနိုင်မှာပေါ့နော်အ
တော့ဒီနောက်စီပြင်ရှိစိတ်မရှိမဲ့နောက်တော့ပေါ်ရင်ရှိတော့ပြတ်မဲ့တည်တဲ့ခါမှာရှိစိတ်ကတည်ခဲ့တဲ့အာယံပါတွဲပြီးပြတ်သွားမယ်ရှိစိတ်ကဒီရှိတရားတည်ခဲ့တဲ့အာယံပါတွဲပြီးချုပ်သွားမယ်တွဲပြီးတည်နိုင်မယ်ဆိုရင်ဉာဏ်အောက်မှာအာယုံမရှိရရှိစေရောမရှိရရှိစေကတည်ခဲ့တဲ့အာယံကိုတွဲပြီးပျောက်သွားတယ်။တနည်းအားဖြင့်ပြောရင်တော့ရှိနေတည်တဲ့ဆိုတဲ့အယူကိုတွဲပြီးစွန့်နိုင်သွားတယ်ပေါ့နော်။တွဲပြီးစွန့်နိုင်သွားတယ်ညံအောင်မှာတွဲပြီးချုပ်ဆုံးသွားတယ်။တွဲပြီးစိတ်တုံသွားတယ်ပေါ့။ဇာလီကအဲ့ဒီအဲခုနကဝိညာဉ်ဖြစ်တဲ့အခြေအနေတော့ကတကယ်တော့အဲ့ဒီအခြေအနေတွေအားလုံးကိုပြရရင်တော့ဒီအာယုံနဲ့စိတ်ဆွဲကိုတွဲပြီးစွန့်နိုင်တဲ့အခြေအနေလေကျွန်းကျွန်းချင်းချင်းအဲ့ဒီအခြေအနေမှာလှုပ်တက်တဲ့လှုပ်တက်တဲ့အနေအထားရှိရယ်ပေါ့နော်အဲ့ဒါကြောင့်မလို့ခုနပြောတယ်လို့မရင်ဆိုင်ခြင်းနဲ့နာကျင်တဲ့အာယုံပေါ်မှာအယူမစင်ခြင်းမှုစွန့်လွှတ်လိုက်ပြီးတော့ဒီနာကျင်တာကိုခံစားမှတ်တာပြည့်ရင်စိတ်ဆွဲပြီးတည်တက်တဲ့စိတ်ဘက်ကိုသတိပြောင်းထားပြီးမရှိမှပြတ်မဲ့တည်ခြင်းအဖြစ်အရှိယူမှုကိုစွန့်လိုက်တဲ့အခါမှာမရှိမှပြတ်မဲ့တိလိုက်တဲ့အချိန်မှာအရှိယူမှုစွန့်နိုင်လိုက်တဲ့အခါမှာမရှိရရှိစိတ်ကိုတင်မကပဲမရှိရရှိစိတ်ကတည်ခဲ့တဲ့အာယုံကိုပါတွဲပြီးစွန့်နိုင်သွားတယ်ညံအောင်မှာတွဲပြီးချုပ်ဆုံးသွားတဲ့အခါကျတော့အပြင်ဘက်မှာသူကနာတော့နာတယ်ဒါပေမဲ့စိတ်ထဲမှာကျတော့ညံအောင်မှာကျတော့လုံးဝစိတ်တုံးနေတယ်နာကျင်မှုအာယုံကနာကျင်တာကိုတိတဲ့စိတ်ကချုပ်ဆုံးနေတယ်ပဲပြောရမှာပါနော်မရှိမပြတ်မတည်ခြင်းအဖြစ်အရှိယူမှုစွန့်နိုင်နေတယ်အဲ့ချိန်မှာဆရာလေးအတုံတော့စွန့်လွတ်တဲ့စိတ်နေပဲပြောင်းပြီးနေလိုက်တယ်ပေါ့တကယ်တမ်းချက်ပြောရင်တော့စိတ်ဆွဲနေအာယံဆွဲကိုတွဲပြီးအတိချင်းမှမကျန်စွန့်လွတ်နေတာပေါ့အတိကိုအတိနေပါတက်ဆင်းပြီးစွန့်လွတ်နေတဲ့အနေအထားကိုပြောင်းလိုက်တဲ့အချိန်မှာအဲ့အနေအထားကိုနှလုံးသွင်းလိုက်တဲ့အချိန်မှာပဲနာလာတော့နာတော့မယ်ဒါပေမဲ့လုံးဝညံနေမှာတော့ဒါရပျောက်ဆုံးနေတယ်အဲစိတ်တုံးနေတယ်ဘလို့မှစိတ်ထဲမှာမခံစားရတော့ပဲလွတ်မြောက်သွားတယ်ပေါ့နော်အဲ့လိုမျိုးဟိုဆွန့်လွတ်လိုက်ပြီးတော့သိမကြခင်မှာပဲဘိုက်နာလာပါလုံးဝပျောက်သွားတယ်အဲ့ဒါကတော့ဘာဖြစ်လို့လဲမသိဘူးဟိုဆရာလေးစိတ်ထင်တော့ဟိုဥခောက်တာတွေဘာတွေများဖြစ်မလားတော့မပြောတတ်ဘူးပေါ့နော်စိတ်ကလုံးဝဆွန့်လိုက်တိုင်းတော့ဒါလေးပြန်ပြီးသွားတဲ့သဘောလို့တော့ထင်တာပဲဒါပေမဲ့အဲ့ဒါကျုပ်ပိုင်းဆိုင်ရာမှာတော့ဘာဖြစ်တာမှမသိဘူးပေါ့လေအဓိကပြောချင်တာကဒီတရားနှလုံးသွင်းတဲ့ရှုခွက်လေးကိုပြောချင်တာအဲကြတော့မှသာလုံးဝဒီအနေအထားဟာဒီပုံစံအတိုင်းပဲရှုမှသာနေတကယ်ထိရောက်တဲ့စိတ်မှန်နေဉာဏ်အစစ်ဖြစ်တယ်ဆိုတာကိုတော့ဒီအတွေ့အကြုံမှာမူတည်ပြီးတော့ကောင်းကောင်းကြီးသဘောပေါက်သွားပြီးတော့အဲ့အနေစားပြီးတော့လုံးဝဘလောက်ပြင်းထန်တဲ့အာရုံမဖြစ်ဖြစ်လုံးဝမရှောင်မှုဟိုထိတိုက်ရင်ဆိုင်မှုပဲအဓိကထားပြီးဒီအာရုံပေါ်မှာအယူမစင်ခြင်းမှုကိုစွန့်ပြီးတော့ဒီအာရုံပြောင်းမှုမဟုတ်ပဲဒီအာရုံကိုခံစားမှတ်တာပြည့်ရင်စီဆိုပြီးတည်တက်တဲ့သဘောဘက်ကိုတတိပြောင်းထားပြီးမရှိမပြတ်မတည်ခြင်းအဖြစ်အရှိယူမှုကိုအာရုံဆွဲနေစိတ်ဆွဲတရဆက်အတိအတိချင်းမှမကျန်တရဆက်တွဲစွန့်ဖို့အတွက်ပဲအဓိကတော့ရှောက်ထားပြီးတော့အာထုဖြစ်တယ်ပေါ့လေနော်ဒါကတော့အာယုံပြောင်းလာတဲ့နဲ့တတိပြောင်းထားတာဟာမတူဘူးဆိုတဲ့သဘောတရားလေးနဲ့ဒီရဲ့ဟိုပါပေါ့တကယ်လမ်းမှန်နဲ့လမ်းမလို့ပဲပြောရမှာပေါ့နော်အဲ့ဒါနှစ်ခုဒီဥပမာလေးနဲ့ခွဲပြီးတော့ရှင်းပြတာဒီရာလေးကိုနမူနာယူပြီးတော့ကြံနဲ့ဖြစ်ရက်တွေအမျိုးမျိုးမှလည်းထည့်ပြီးထည့်သွင်းပြီးအသုံးချလို့ရတယ်ပေါ့နော်အဲ့တော့ကိုကဒီအချင်းပါနေကြအတိုင်းကိုရင်မဆိုင်ခြင်းနဲ့အာယုန်နေနဲ့တွေးကြုံလာအတိုင်းမှာရှောင်ဖို့အတွက်ပဲအဓိကမှတ်ထားပဲထိတိုက်ရင်ဆိုင်ခြင်းအဖြစ်ဒီအယူပုံမှာဒီအာယုန်ပုံမှာအယူမစင်ခြင်းမှုတွေကိုစွန့်ပြီးတော့ဒီအာယုန်ခံစားမှတ်တာပြင်းစေဆိုပြီးတိတက်တဲ့စိတ်ဖက်ကိုအခြေအနေကိုမပြောင်းဘူးဒီအာယုန်ကိုခံစားမှတ်တာပြင်းစေဆိုပြီးတိတက်တဲ့စိတ်ဖက်ကိုပဲတတိပြောင်းထားမှာဆိုတဲ့အမြင်မျိုးနဲ့မရှိမပြတ်မတည်ခြင်းအဖြစ်အာယုန်ဆွဲစိတ်ဆွဲကိုတရဆက်အတိအတိချင်းညံ့ညံ့ချင်းမှာပါမကျန်တွေးစွန့်နိုင်ဖို့လိုတယ်။ဒီနေရာမှာထပ်ပြီးပြောချင်တာကအတိချင်းညံညံချင်းတတိပြောင်းထားပြီးတော့မရှိမပြတ်မဲ့တိပေးတယ်ဆိုတဲ့နေရာမှာလေ။တရားကအဲ့အပိုင်းမှာကျတော့အရင်တိမ်မွေသွားတဲ့အခါကျတော့များသွားပြီးယောဂီတွေကဘယ်လိုလုပ်တတ်ကြလဲဆိုရင်အတိတိချင်းညံညံချင်းအပေါ်မှာလေခုနပြောတဲ့လိုမျိုးအာယုံပြောင်းတဲ့သဘောမျိုးလေးဖြစ်သွားတတ်တယ်။ရှိစီရမရှိရှိစီပြရေပြတ်တာကိုတည်တာကနေနောက်စီရအပြက်ကိုဟိုပြောင်းပြီးတည်ဖို့ပေါ့နော်အာယုံပြောင်းတဲ့သဘောမျိုးလေးမတိမတားလေးလှုပ်သွားတတ်တယ်အဲ့ဒါမျိုးဆိုရင်သူကအတိတိချင်းထပ်ပြီးမစင်နိုင်တော့ဘူးသူကအတိတိချင်းညံ့ညံ့ချင်းထပ်ဆင်းဖို့ဆိုတာအာယုံပြောင်းတဲ့အနေအထားမှာဘလို့မှမလှုပ်တတ်ဘူးတချို့ကကြတော့ဘလို့ပြောပြောအတိအတိချင်းဘလို့စင်ရမလဲကိုမသိဘူးအဲ့ဒါဘာကြောင့်လဲဆိုအာယုံပြောင်းတဲ့တရားအခြေအနေပဲရှိသေးလို့ပေါ့နော်
ဒီအရင်ကိုတိတိစိတ်ဖက်ကိုတတိပြောင်းမထားတတ်သေးလို့အတိအတိချင်းကိုထက်စင်ပြီးမကြည့်နိုင်သေးတာအဲ့လိုထက်စင်ပြီးကြည့်နိုင်နေဆိုတဲ့အခြေအနေမျိုးရောက်သွားရင်တော့မှမတိမတာလေးတည်နေရတဲ့ရှိစီရဲ့ချုပ်ပြောင်းမှုဟိုတည်တာကနေတည်တဲ့စီရဲ့ချုပ်ပြောင်းမှုပြောင်းတည်တဲ့သဘောမျိုးလေးအာယုံပြောင်းတဲ့သဘောလေးမတိမတာလေးလှုပ်တက်သေးတယ်အဲ့ဒါလေးရတော့တတိထားမယ်အချက်ပေါ့နော်အဲ့လိုမျိုးအာယုံပြောင်းတာမဟုတ်ပဲအတိတ်တည်ရှိဉာဏ်ချင်းထက်စင်ပြီးမရှိမပြတ်မတည်တဲ့ဉာဏ်ဖြစ်ဖို့အတွက်ဆိုတာအာယုံပြောင်းတာမဟုတ်ပဲဒီအာယုံကိုတည်တဲ့စိတ်ဘက်ကိုတတိပြောင်းထားတဲ့သဘောတရားကိုတကယ်ကျွမ်းကျွမ်းရှိခြင်းလှုပ်တက်မှသာလေဒီအတိတ်တည်ရှိဉာဏ်ချင်းထက်စင်ပြီးမရှိမပြတ်မတည်တဲ့သောမျိုးလုတ်တက်မှာဒါတောင်မှဒီလိုလုတ်တက်တယ်ဆိုရင်တောင်မှအတိတ်ချင်းကိုတော့အာယုံပြောင်းတဲ့သဘောမျိုးလေးဖြစ်နေတတ်သေးတယ်အဲ့ဒါကတော့တတိထားမယ်အချက်ပေါ့နော်အာယုံပြောင်းတာမဟုတ်ဘဲအခုမရှိမပြတ်မသေးတဲ့အခုစိတ်အပေါ်မှာတတိပြောင်းတာအဲ့ဒါကိုထပ်သေးတဲ့အခုထပ်ဖြစ်တဲ့အတိတ်ပေါ်မှာထပ်ပြီးတတိပြောင်းတာဆိုတဲ့သဘောမျိုးနဲ့အာယုံပေါ်မှာရှိနေသေးတယ်ဆိုတဲ့အယူစွန့်ရတယ်လို့ဒီအာယုံကိုတိနေတဲ့စိတ်ဘက်ကိုတတိပြောင်းထားပြီးထပ်မရှိမထပ်ပြတ်မထပ်သေးတဲ့သဘောမျိုးနဲ့သွားရမှာအဲ့တော့အတိတ်ကြီးညဉ့်ဉျချင်းထပ်ဆင်းတက်ဖို့အတွက်ဆိုတာအာယုံပြောင်းတဲ့တရားအခြေအနေမှာဆိုလုတ်တက်မှာမဟုတ်ဘူးတတိပြောင်းထားတဲ့သဘောမျိုးနဲ့မှသာလုတ်တက်လိမ့်မယ်နောက်တစ်ချက်ကအတိတ်ချင်းကိုလည်းအာယုံပြောင်းထားတဲ့လိုမျိုးလို့ရမှာမဟုတ်ဘူးတတိပြောင်းထားတဲ့သဘောမျိုးရှိစိတ်ရှိမှရှိစိတ်ဖြစ်မှတည်တဲ့နောက်စိတ်ဖြစ်နေပြီမို့လို့မရှိတဲ့ရှိစိတ်အပေါ်မှာရှိနေသေးတယ်ဆိုရင်အယူကိုစုံပြီးတော့မရှိမှပြတ်မှတည်တဲ့စိတ်ဘက်ကိုတတိပြောင်းထားတာတိမှန်ကိုထပ်တည်ရင်ထပ်တည်တဲ့အတိဘက်ကိုထပ်တည်ပြောင်းထားတာမရှိတဲ့ရှိစိတ်ကိုရှိနေသေးတယ်ဆိုရင်အယူစုံပြီးတော့ထပ်တည်တဲ့စိတ်အတိဘက်ကိုတတိထပ်ပြီးပြောင်းထားတဲ့သဘောမျိုးဖြစ်ရမယ်ပြောချင်တာကအတိအကျဉာဏ်ချင်းစင်ဖို့အတွက်ဆိုတာအာယုံပြောင်းတာမဟုတ်ပဲတတိပြောင်းထားတာဖြစ်ရမယ်ဒါပေမဲ့တချို့တွေကြတော့လေအတိအကျဉာဏ်ကိုတောင်မှအာယုံပြောင်းထားတဲ့သဘောမျိုးလုပ်တတ်တယ်အဲ့ဒါဆိုရင်တော့မမှန်ဘူးပေါ့လူရင်းရောက်မှာမဟုတ်ဘူးပေါ့နော်ဒါသတိထားမယ်ချက်ပါဒီလိုသာအာယုံပြောင်းတာမဟုတ်ပဲတတိဆက်တတိပြောင်းထားပြီးမရှိမပြတ်မဲ့တိချက်ဖြစ်အရှိယူမှုကို10မိနစ်15မိနစ်ဆက်တိုက်တကယ်တတိဆက်စွန့်နိုင်မယ်ဆိုရင်တိချပါကိလေသာချမှုခရင်းညာတိကျပါဖြစ်နိုင်ပြီးတော့ဒီသမုဒယချုပ်လို့ဒုက္ခချုပ်တဲ့နေရတာတုံညာဆိုင်ခြင်းလူရှင်ကိုတကယ်တိကျပါရောက်နိုင်မှာပါအချိန်ပြေပါပြီကုသိုလ်ကံစွစွတည်းအများပေးဝေပါမယ်ကျွန်ုပ်တို့သည်တခုတည်းတော့ချမ်းသာစေဖြစ်သောမိဘချမ်းသာအတွက်ရည်စူး၍ယခုချိန်တည်းပြုလုပ်ခဲ့သမျှဒါနကုသိုလ်စောင့်တည်ခဲ့သမျှသီလကုသိုလ်ပွားများအားထုတ်ခဲ့သမျှမထာဝိပဒနာကုသိုလ်မထာဝိပဒနာကုသိုလ်ဤကုသိုလ်ကမှုအာလုံးတို့နှင့်တကွာဤကုသိုလ်ကမှုအာလုံးတို့နှင့်တကွာယနေ့ပြုလုပ်သမျှယနေ့ပြုလုပ်သမျှကုသိုလ်ကမှုအာလုံးတို့ဤကုသိုလ်ကမှုအာလုံးတို့ဤအဖို့ပါကကိုအဖို့ပါကကိုတနေ့တာဆွန်အလူနှင့်တနေ့တာဆွန်အလူနှင့်တနေ့တာရေမိအလူရှင်ဖြစ်သောတနေ့တာရေမိအလူရှင်ဖြစ်သောမက္ကိခိုင်မိသားစုနှင့်မက္ကိခိုင်မိသားစုနှင့်ပတ္တသမျှအာလုံးပတ္တသမျှအာလုံးထသောအလူရှင်များဖြစ်ကြသောထသောအလူရှင်များဖြစ်ကြသောဥတီဝင်ဥတီဝင်ဒေါ်လက်လက်ထောဒေါ်လက်လက်ထောသာမောင်ပြိဟိန်ကျော်သာမောင်ပြိဟိန်ကျော်တမိမတ်ယွန်းအိန္ဒြိတိတမိမတ်ယွန်းအိန္ဒြိတိမြေထွေလေးပရတိအုံမိသားစုနှင့်မြေထွေလေးပရတိအုံမိသားစုနှင့်ပတ္တသမျှအာလုံးပတ္တသမျှအာလုံးမော
်ပြီးရိတ်သာခွဲအတွက်ဟောပြီးရိတ်သာခွဲအတွက်တဏိတာဆုံးအလူရှင်ဖြစ်တော်တဏိတာဆုံးအလူရှင်ဖြစ်တော်ဥဝင်းမောင်မိသားစုနဲ့ဥဝင်းမောင်မိသားစုနဲ့ပတ္တတမြအာလုံတို့နဲ့တကွာပတ္တတမြအာလုံတို့နဲ့သုံးဆတဘုံသာအာလုံးတို့အားသုံးဆတဘုံသာအာလုံးတို့အားအမြပေးဝေပါကုန်၏အမြပေးဝေပါကုန်၏ကျွန်ုပ်တို့နှင့်ကျွန်ုပ်တို့နှင့်ထတုထမြရရှိ၍ထတုထမြရရှိ၍ဝမ်းမြဝမ်းသာဝမ်းမြဝမ်းသာသာဓုခေါ်ဆိုနိုင်ကြပါစေသာဓုခေါ်ဆိုနိုင်ကြပါစေကုသိုလ်